ပရိသတ်များအားလုံးမင်္ဂလာပါရှင်။ရွှေအဘရာ Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာပရိသတ်များအားလုံးနားဆင်ရမယ့်စိတ်ဝင်စားစရာကံမြဇာလိုင်းကျောင်းအားလေးကစာရေးသူဆရာဒရီဇက်ကရေးသားထားတဲ့ညီမောင်ပါဝင်သောလောဘပင်လယ်နဲ့ပလဲနဲ့ရန်ဆွဲလို့အများရဲဇာလိုင်းကျောင်းအားလေးကိုတင်ဆက်ပြီးတော့မှာဖြစ်ပါရစေ။ပရိသတ်များအားလုံးကလိုက်ပါခံစားနားဆင်ပါအောင်ရှင်။ကျမတို့ Channel လေးကိုလည်း Subscribe နဲ့ Notify ခေါင်းလောင်းလေးနှိပ်သွားပေးဖို့တောင်းဆိုပါစေရှင်။အားလုံးကိုကျေးဇူးတင်ပါတယ်။ကောင်းကင်မြင်တစ်ခုလုံးညို့မိုင်းအောက်ဆိုင်လက်ရှိပါတယ်။မိုးတဖွဲဖွဲနဲ့လေရလေတရကြမ်းတိုက်ခတ်နေတယ်။မိုးကောင်းကင်ရဲ့အနောက်တောင်တောင်ပတ်မှာအနီရောင်တန်းနေရာကြောင့်မကြာမီမုန်တိုင်းကြရမယ့်လက္ခဏာများဖြစ်ပေါ်လျက်ရှိနေတယ်။ဒါကြောင့်ပင်လယ်ပြင်တစ်ဝိုက်မှာခီးသွားလေတင်မောငါးဖက်လေတင်မောတို့တစင်းတလေမှမရှိကြတော့ပေ။ပင်လယ်ပြင်မှာမုန်တိုင်းကြမယ့်လက္ခဏာများစတင်ဖြစ်ပေါ်ကြတာလိုင်းလွတ်လေလွတ်နိုင်တဲ့နေရာများကျိုးများကိုခုံဝင်သွားကြပြီဖြစ်တယ်။မကြမီပင်လယ်တွင်းမှာလိုင်းပေါက်တံများပေါ်ထွက်လာတယ်။အဲ့ဒီတံများကြားပြီးနောက်နောက်ဆက်တွဲအန္တရာယ်များဖြစ်ပေါ်လေရှိသည်ကိုကြုံဘူးတွေ့ဘူးသူများအဖို့တည်ထားလေရာကြောင့်တေမင်းအော်တံများတစ်ဖွဲထိတ်လန့်ဖွယ်ရာပင်ဖြစ်ပါတယ်။အဲ့ဒီအချိန်မှာကပ်ပလီပင်လယ်တွင်းမှာရှိတဲ့ခါပြက်ကျုံတနေရာမှာတဲတလုံးရှိပါတယ်။ထိုတဲမှာပလဲငုတ်တဲ့အလုသမားများနေထိုင်တဲ့တဲဖြစ်တယ်။တဲကိုတောသိပ်များနဲ့အခိုင်ခံဆောက်လုပ်ထားတော်လေလေမိုးပြင်းထန်တာကြောင့်တိမ့်သိမ့်တုန်နေရတယ်တဲတွင်မှာလူတယောက်ရှိနေသူ့မိကကိုပါဆန်ပလဲငုတ်သမားတူဖြစ်ပါတယ်ခါပြက်ကျုံပလဲငုတ်စခန်းမှာအလုသမား၅ဦးခန့်စုပေါင်းနေထိုင်ကြတော့လေကိုပါဆန်မှာလွဲပြီးတော့ကြံ၄ဦးမှာကရုံကဏိဘက်ကိုရိတ်ခါဝဲသွားနေရကြောင်းစခန်းမှာသူတယောက်ထဲကြံနေကြဖြစ်ပါတယ်အမှန်တော့ကရုံကဏိဘက်သွားသူမှာယနေ့ဆိုရင်စခန်းကိုပြန်ရောက်ကြဖို့ဖြစ်တော့လေပင်လယ်တွင်မှာမုန်တိုင်းထနေရကြောင်းပြန်မလာနိုင်ကြပြီအရင်ကလေပလဲစကမ်းမှာအခုလိုတယောက်တည်းနှစ်ယောက်တည်းနေခဲ့ဘူးတော့လေဘာအန်ရမမရှိပေဒါမဲ့မမျော်လင့်ပါပဲကြံခဲ့တဲ့လပိုင်းများလောက်ကပလဲကျိုးများမှာအန်ရဇိုးကြီးများတခုကြာရောက်လာခဲ့ပါတယ်ပလဲစကမ်းများမှာတယောက်ချင်းနှစ်ယောက်ချင်းကြံခဲ့သူများပလဲငုတ်သူများရုပ်ပြက်ဆင်းပြက်တည်ဆုံးကြပျောက်ချင်မလားပျောက်သွားကြဖြစ်ုံမကစကမ်းတချို့ပင်ပြက်စီးသွားကြလို့ခါပြက်ကျုံတဝိုင်းပလဲငုတ်သူများကြည်လန့်စာစားနေရတဲ့အချိန်လေးဖြစ်ပါတယ်။အဲ့ဒီအချိန်မှာစကမ်းမှာကိုပါဆန်တယောက်တည်းကြံခဲ့ခြင်းဖြစ်ပါတယ်။ပင်လယ်တွင်းမှာတိုက်ခတ်လာတဲ့လေဟာပူရီပူရီပြင်းထန်လာသည်နှင့်များလိုင်းခတ်တံများကလည်းပုံမူကျေလောင်လာတယ်။နေဝင်ချိန်ဖြစ်တာကြောင့်မကြမီပတ်ဝန်းကျင်တဝိုင်းအမောင်ရိပ်များဖုံးလွှမ်းလာတယ်။အဲ့ဒီအချိန်မှာပင်လယ်တွင်းမှာမိုးချုံတန်တဲ့ဖွဲလိုင်းပေါက်တန်ကြီးများပေါ်ထွက်လာတယ်။အဲ့ဒီတန်ကြီးများကြားလိုက်ရတဲ့အခါမှာကိုပါဆန်မှာပုံမူတုန်လှုပ်လာတော့တယ်။ဒီတန်ကြီးတွေကြားပြန်ပြီဒီတန်ကြီးတွေကြားရင်မကောင်းစိုးဝါးကောင်ကြီးရောက်လာတော့မယ်မဖြစ်ဘူးငါတခုခုလုံးမှဖြစ်တော့မယ်တယ်လို့တွေးတော့ပြီးလန်တလန်နဲ့ဓာတလက်ကိုယူကတဲပေါ်ဆင်ပေါ်တက်နေလိုက်တယ်လေတန်လိုင်းတန်ကြောင့်တဲတခုလုံးတိမ့်သိမ့်တုန်နေလေရောတယ်အဲ့ဒီအချိန်မှာလိုင်းပေါက်တန်ကြီးများတစားတစားနှီးကပ်လာပြီအနီးမှာကပ်ပြီးတော့အမြောက်ကြီးများနဲ့ပြစ်ခတ်နေတဲ့နယ်စုညံစွာပေါ်ထွက်လာတယ်ဒီတန်ကြီးဟာမကောင်းစိုးဝါးကြီးလာနေတဲ့အတန်ပဲပါပဲဖြစ်ဖြစ်ဒီ ਉਹ ရောက်လာလို့ကတော့ဒင်းရဲ့လက်ဦးမှုတော့မခံဘူးတယ်လို့စိတ်ထဲမှာဆုံးဖြတ်ပြီးတော့အသွားကိုမျှနေအောင်တွေးထားတဲ့ဓာတ်ကိုကြက်ကြက်ပအောင်စုပ်ကင်ထားပါရဲ့အဲ့ဒီခိုင်မှာပဲလေပြင်းတန်းလိုင်းပေါက်တံများကိုကြော်ပြီးကြောက်မဲ့ဖွယ်ရအတန်ကြီးတတန်ပေါ်ထွက်လာပြီးနောက်တဲတစ်ခုလုံးတွတ်တွတ်ခေါင်လှုပ်ရမ်းသွားတော့တယ်မရှိမနာမှာပဲခင်းထားတဲ့ကျမ်းပြင်းများကိုအောက်ဘက်မှာဝုန်းကနေစောင့်တွန်းလိုက်တယ်လို့ရှိပြီးကျိုးပြက်ပြက်စီးသွားတဲ့ကြားမှာကြီးမားတဲ့တရဝါတကောင်ရဲ့ဦးကောင်းကြီးတိုးထွက်လာတယ်။တရဝါကြီးကိုမြင်လိုက်ရတော့တဲပေါ်ဆင်ရောက်နေတဲ့ကိုပါဆင်ကြက်တီတည်တယ်လို့ဖြစ်သွားပါတယ်။တရဝါကြီးကတဲတစ်ခုလုံးမွေးနှောက်လျက်ရှိရာမကြမီတဲပေါ်ဆင်ရောက်နေတဲ့ကိုပါဆင်ကိုမြင်တွေ့သွားတယ်။ဒါကြောင့်ဗဇက်ကြီးကိုအစွမ်းကုန်ဟာလေကိုပါဆင်ထံတိုးဝင်လာရာကိုပါဆင်လက်ထဲမှာဓာတ်နဲ့စီးခုတ်တော်လေအရာမရောက်လာပဲတရေပြားခုတ်ရတယ်လို့ရှိပြီးခဏချင်းမှပဲတရဝါကြီးရဲ့ကိုင်မျိုးချင်းကိုခံလိုက်ရလေတော့တယ်တဲတခုလုံးသွေးများစွန့်တင်သွားရုံမကမိုးတွင်လေတိုင်နဲ့တူကြောက်မက်ဖွယ်ရအော်တန်ကြီးလေးပေါ်ထွက်လာရယ်အပြင်ဘက်မှာတော့လေနဲ့မိုးကပြင်းထန်တဲ့ပြင်းထန်စွာမွေးနောက်တိုက်ခိုက်နေစေနောက်တနေ့နနက်မှာပင်လယ်ပင်မှာလိုင်းလီကင်းစင်ပြီးတာယာချီလင်းလျက်ရှိပါတယ်ပင်လယ်ရေပင်မှာလိုင်းကြက်ခွက်ကလေးများမှအပတည်ငြိမ်နေတယ်အဲ့ဒီချိန်မှာခါပြက်ကျုံပလဲစကန်းကိုနေမောင်တို့ဆက်လီပြင်ရောက်လာတယ်သူတို့ဟာတရားမဆက်လီစိုက်ကပ်ပြီးနောက်တဲတွင်းမှာငင်းသက်နေတဲ့အချိန်ဒီကြောင့်တင်္ကာမကင်းဖြစ်ကအလင်မြန်ဝင်ကြည့်ကြတယ်တ
တဲတွေမှာကိုပါဆန်ရဲ့အရှိယောင်ကိုမှမတွေ့ရလို့စိတ်ပူစွာအော်ဟစ်ခေါ်ကြည့်ကြတယ်။ကိုပါဆန်ကိုပါဆန်အချိန်ညမထူးဖြိုးကိုပါဆန်တို့တို့များမလုပ်ပြီ။တဲတွင်ချိန်နေကြည့်ပြန်တော့လည်းမကောင်းပြီ။ကျမ်းမြင်များပေါက်ပြဲလည်းရှိပြီ။တချို့နေရာများမှာတွေးကွက်ကြည့်များတွေ့ရလို့အချိန်နေမကောင်းမှန်တွက်ဆမိကြတယ်။ကိုပါဆန်ကိုပါဆန်ဖြိုးကိုပါဆန်နေမောင်ကမျောလင်းစိတ်ကလေးနဲ့အော်ခေါ်ကြည့်နေချင်းตาจัวอนาลาบีပြောတယ်မင်းခေါ်နေလဲအပူပဲကိုပါဆန်တယောက်ရှိတော့မယ်မထင်ဘူးဘာကြောင့်လဲကွာတဲတွဲမှာငါတည်တည်ကြာကြာကြည့်ပြီးအချိန်နေတိတ်မကောင်းလားဘာတွေးလို့လဲตาจัวတို့မရှိတော့တဲတွင်းကိုတရဝါတကောင်ကောင်ဝင်လာပြီးကိုပါဆန်ကိုအန်နေပြီးသွားပြီနဲ့တူတယ်ကျမ်းမြင်မှာအပေါက်ကြီးတစ်ပေါက်လဲတွေ့တယ်တွေးခွက်ကြီးတွေလဲတွေ့ရတယ်နောက်ပြီးကျန်းစွန်းနဲ့ညှိပြီးတော့ကိုပါဆန်ရဲ့အဝတ်အစားတွေဆုပ်ပြက်ကြံခဲ့တာတွေလည်းရှိရဲကွာမဟုတ်မှလွဲရောကိုပါဆန်ကိုရေတရွာကြီးတကောင်ကောင်ဝင်ဆွဲသွားပြီနဲ့တူတယ်။ဒါကြောင့်စကားကြောင်းနေမောင်တဲတွင်းဝင်ပြီးအချိန်လေးကိုကြည့်ပါတယ်။ခင်တာတဲ့ကျမ်းပြင်အောင်မှာအပေါက်ကြီးတစ်ပေါက်ပေါက်နေပြီ။ဒုနေရာတွဲမှာသွေးခွက်များနဲ့ကျမ်းပြင်ဆိုးများမှာကိုပါဆန်အဝတ်အစားအဆုပ်ပြက်တချို့နဲ့ရေတရွာတကောင်ကိုမှကြံခဲ့ဟန်ရှိရဲချွဲတုံတချို့ကိုမြင်ရတယ်။ဟုတ်တယ်။ဒိုးမရှိတော့ကိုပါဆန်ကိုရေတရွာတကောင်ဝင်ဆွဲသွားတာတေးကြတယ်အဖြစ်ဆိုးလိုက်တာကွာဘယ်လိုတရောအမျိုးဖြစ်တယ်ဆိုတာသိချင်လိုက်တာနေမစိတ်မကောင်းစွာပြောလိုက်ပါတယ်ငါထင်တော့မိเจ้าကြီးတကောင်ဖြစ်မယ်ထင်တယ်ထုံးကြော်ကပြောတယ်မဖြစ်နိုင်ဘူးထင်တယ်မိเจ้าမှာဒီလိုအချွဲကြီးတွေမရှိဘူးဒါဖြင့်ငမန်းဖြစ်မလားဖြစ်နိုင်တာပဲရှိရဲ့ဒါပေမဲ့မသိတော့ဘာဖြစ်လို့လဲကွာငါပြောပြမယ်ငမန်းတက်ကြိုက်တယ်ဆိုရင်ဒီမှာအပိုင်းပြက်တွေကျန်းခဲ့နိုင်တယ်အခုကကိုပါဆန်ကိုဖမ်းပြီးတော့မျိုးချသွားတာကသိရလားကြောက်စရာကောင်းလိုက်တာဘလို့တရောမျိုးဖြစ်မလဲနေမနေမအတန်ကြာစဉ်းစားနေပါတယ်ငါလည်းအဲ့ဒါကိုပဲစဉ်းစားနေရကိုပါဆန်ကိုတက်သွားတာရေတရောတကောင်ဆိုတာတော့သိကြတယ်ကုန်းတရောကလည်းဒီလောက်လင်းမိုးထန်နေတဲ့အချိန်မှာရေထဲစင်းမလာဘူးခုတလောတို့ပင်လည်းကျွန်းနေမှာနေတဲ့သူတွေကိုဒုက္ခမျိုးမျိုးပေးနေတာဒီတရောဖြစ်နိုင်တယ်အေးမင်းပြောတာဖြစ်နိုင်တယ်ခါပြက်ကျွန်းတဝိုင်းမှာဝင်မွေတွားတာလေဒီတော်ဝါပဲဖြစ်မယ်စကန်းတခုလုံးရစရာမရှိလောက်အောင်ပြက်စီးသွားတယ်လူနှစ်ယောက်လည်းပျောက်သွားတယ်ကျန်တဲ့လူတွေစီကဘာပြောတယ်ကြလဲသူတို့စကန်းတွေမှာလည်းညဘက်တွေမှာဝင်မွေတွားတာဆိုတဲတဲကိုကိုမမြင်လိုက်ရဘူးတဲ့တချို့ပြောတာကတော့အလုံးကြီးမားတဲ့ပင်လယ်မွေကြီးတစ်ကောင်နဲ့တူတယ်လို့တော့ပြောကြတယ်မွေပင်လယ်မွေနေမစဉ်းစားနေလူတယောက်လုံးကိုမျိုးနိုင်လောက်တဲ့မွေဆိုရင်ဆက်လေဒီဇိုင်းလောက်ကိုအသာကလေးဖြက်စည်းပြက်နိုင်လောက်အောင်ကြီးမားရှည်လျားပေးလိုက်မယ်။တက်လို့ဆိုရင်မိမိတို့ပလဲငုတ်သမားများရေလုတ်သမားများဖို့ကြီးမားတဲ့အန်ရဲတစ်ခုနဲ့ကြုံတွေ့နေရပြီဖြစ်တယ်။တို့ဘယ်လိုလုပ်ရင်ကောင်းမလဲနေမ။အခုကတော့ဘယ်လိုမှမတက်နိုင်သေးဘူး။ရန်သူဆိုတာသူမြင်ကိုမြင်တက်ရမှာမျိုးတဲ့လေးဝဲရန်သူကပို့ပြော့ကြောက်စရာကောင်းတယ်။တို့ဘက်ကအချိန်ကြီးအရာကြည့်ပြီးတော့လှောက်ရှားရမှာပဲ။ဒီညာတစ်ဝက်ကပြောင်းပြီးတော့တခြားနေရာရွှေ့ရရင်မကောင်းလား။ထွန်းကြွားကြံပေးရဲ့မဖြစ်သေးဘူးကွာဒီညာပလဲအရာလည်းကောင်းတယ်နေရထိုင်ရတာလည်းစင်ပြေရဲ့နောက်ပြီးတို့ချေရခန့်ရှောက်ဖွေနေတဲ့ပလဲနဲ့ကြီးရှိတယ်ဆိုတာလေဒီကျွန်းတော့မှာဆိုတော့ပြောင်းလို့ကတော့ဘယ်နည်းနဲ့မှမဖြစ်သေးဘူးနောက်ပြီးတို့သဘောနဲ့ပြောင်းလို့ကလည်းမရသေးဘူးအလို့ရှင်ဥခိုင်ဆန်တဲ့တိုင်ပင်ပြီးမှအလုပ်ကြတာပေါ့ဒီလိုဆိုရင်တို့အခုပါဆက်လုပ်ကြမလဲအခုလောလောဆယ်ရွာကိုပြန်ပြီးတော့အကျိုးချောင်ပြောပြမှဖြစ်မယ်ကဲဒီတက်နဲ့ပဲရွာကိုပြန်လိုက်သွားကြမယ်။အေးကောင်းတယ်။တလုံးတိုင်းမင်းကြပြီးပစ္စည်းတချို့ကိုသိမ်းဆီးကြကာကရုံကနီးဘက်ကိုပြန်ထွက်ခဲ့ကြပါရယ်။ပြန်လိုက်ပြန်မှာရာသီဥတုဟာတာယာကျေလင်းနဲ့ရှိနေတယ်။အခန်းထဲမှာဥခိုင်ဆိုင်ရဲ့မျက်နှာမကြည်မလည်ဖြစ်နေရောမကအလုသမားတယောက်ဆုံးရှုံးသွားလို့စိတ်ရှုပ်ထွေးနေဟန်ရှိပါရယ်။ငါအလုစကန်းတွေမှာအခုတော်ဘာတွေဖြစ်နေတယ်လဲမသိဘူး။တစ်မျိုးပြီးတစ်မျိုးတစ်ခုပြီးတစ်ခုဒုက္ခရောက်နေတယ်။ပလဲရတာတွေကြတော့မဖြစ်မြောက်ဘူးဥခိုင်ဆိုင်ကကိုပါဆန်တရားချင်းကိစ္စတဲ့သူ့အတွက်ပလဲရရှိမှုနည်းခြင်းအတွက်ပုံမှုစိတ်မကောင်းဖြစ်နေဟန်နဲ့ညင်းညင်းညူညူပြောဆိုနေပါတယ်အခန်းထဲနေရာမှာကိုပါဆန်မိမတရှုပ်ရှုပ်ငိုကြွေးလျက်ရှိပြီးကလေးနှစ်ယောက်ကတော့မျက်နှာငယ်ကလေးနဲ့အမေအနားမှာထိုင်ရင်းလူကြီးတွေမျက်နှာကိုတလဲစီလိုက်ကြည့်နေတယ်မြင်ခွင်ကစိတ်မကောင်းစရာဖြစ်ပါတယ်ပလဲမရတာလည်းမပြောနဲ့အဖေရဲ့အလုသမားတွေကတမီတို့ကိုယ်ရရောက်ရင်အလုတ်ကိုကြိုးကြိုးစားစားလှုပ်ချင်မှလှုပ်ကြမှာဒါကြောင့်ပြည့်စည်မရတာဖြစ်မှာပေါ့အဖေရဲ့ဥခိုင်ဆန်နီးမှာစည်ရင်ပြုတ်လုပ်ပြီးနေတယ်
ခင်မလေးရအဲ့ဒီစကားမျိုးဝင်ပြောလိုက်လို့နေမောင်ရင်ထဲမှာတင်ကနေဖြစ်သွားပါတယ်။ကျွန်တော်တို့အလုပ်သမားတွေမှာဒီလိုယုံညံ့တဲ့စိတ်ထားမျိုးတွေမရှိကြပါဘူး။လူတွေစိတ်ရဲကြပါမယ်။စိတ်ထားမစိတ်ရဲကြပါဘူး။ကုန်ပစ္စည်းရခြင်းမရခြင်းဆိုတာယာတိဥဒုအခြေအနေ၊ကံတရားတွေနဲ့လည်းသက်ဆိုင်တာမဟုတ်။ကျွန်တော်တို့ဘလောက်ကြိုးစားလုပ်လို့အရာမထင်တဲ့အခါမျိုးတွေရှိတတ်တာပါ။တော်တော်ကြီးကျယ်တဲ့လူခင်မလေးရနေမောင်ကိုမကြည့်မနဲ့လမ်းကြည့်ရင်နဲ့မျက်စောင်းတစ်ချက်ခဲပါတယ်။ဥခိုင်ဆံမှာပင်လယ်လုပ်ငန်းရှင်တူဦးဖြစ်ပြီးကရုံကလေးမှာချမ်းသာကြွယ်ဝသူစီးရင်ဝင်တရားဖြစ်ပါတယ်။ဆဲလိမ်များထူထောင်ပြီးတော့ငါးဖန်ချင်းပလဲငုတ်ချင်းများကိုအလုသမားများနဲ့ကြီးကျယ်လှုပ်ကန်နေရရှိပါတယ်။ဥခိုင်ဆံမှာစီးပွားရေးလက်မြင်နဲ့ရခိုင်လူမျိုးတရားဖြစ်ပြီးအသက်40ကျော်အရွယ်နဲ့မိမဆုံးသွားတော်တယ်။နောက်ထပ်အိမ်ထောင်တဲ့မထူထောင်တော့ပဲတမီးညောင်နဲ့အတူစီးပွားရေးကိုသာစောင့်ကြလှုပ်ကန်နေရရှိပါတယ်။ခဲမကြီးကအသက်24နှစ်အရွယ်ရှိပြီးခဲမလေးကအသက်20ဝန်းကျင်ရှိကချော်မောလာပသူလေးဖြစ်ကြတယ်။ခဲမကြီးကနှုတ်ညက်တိမ်မွေးသလောက်ခဲမလေးကဖြက်လက်တွက်လက်ပြီးဆက်ဆက်ကျဲမလေးဖြစ်ပါတယ်။လုပ်ငန်းကိစ္စများကိုခဲမလေးကစီမံလုပ်ကင်နေရကြောင်းအလုပ်သမားအတော်များများမှခဲမလေးနဲ့မဆက်ဆံခြင်းတော့လေဆက်ဆံနေကြတယ်။ခဲမလေးကအပျော်ချမ်းမာနကြီးသလောက်စိတ်တဘောတာနှုတ်ညက်သူတူဖြစ်လေ။ဒါမဲ့သူမရဲ့အလှနဲ့စိတ်တဘောတာနှုတ်ညက်တိမ်မွေးမှုများအားမာနတရားကအကြီးတန်းစွာဖုံးလွှမ်းထားလေ။ကဲအခုလာကြတာကဘာဆန်သေးတဲ့ကိစ္စအတွက်ပဲမဟုတ်လား။အလုပ်တော့တော်တော်ရှုပ်တယ်။သမီးဘာဆန်အတွက်စွန်းလေးပါလေးကျွေးဖို့ငွေထုတ်ပေးလိုက်။ဟုတ်ကဲ့ပြီ။ကျွန်တော်တခုပြောပြစေဦးလေ။ပြောနေမှာ။ကျွန်တော်လာစားငွေကိုကြိုတင်ထုတ်ချင်လို့ပါ။မင်းတို့ဟာတားမီနှစ်ယောက်တည်းနေရ။ဘာတွေအရေးကြီးရပြန်တာလဲ။ကျွန်တော်သုံးဖို့အတွက်မဟုတ်ပါဘူးကျွန်တော်လာစားငွေကိုကိုဘဆန်မိန်းမနဲ့ကလေးတွေကိုပေးဖို့ပါနေမောင်စကားကြောင့်ကြံအလုပ်သမားများတန်းအပ်တော့လမ်းကြည့်ကြပါရဲ့ခဲမလေးရဲ့တင်းမာနေတဲ့မျက်နှာပြင်ပေါ်မှာပင်အံ့ဩမှုများရှက်တန်းသွားလျက်စည်ရင်များရေးမက်နေရမှာနေမောင်ကိုဖျက်ကနေတစ်ချက်လမ်းကြည့်ရဲ့ဥခိုင်ဆန်ကတော့အမဲပြုံးတစ်ချက်ပြုံးကာတမီစေနာရှင်ကြီးကိုလာစားထုတ်ပေးလိုက်ပါကွယ်ထုတ်ပြီးကြောင်းနဲ့စည်ရင်စာအုပ်မှာတည်တည်ချာချာလက်မှတ်ထိုးယူထားလိုက်ကြလားတယ်လို့ပြောပြီးဥခိုင်ဆန်ကငါးစီများဘက်ကိုထွက်သွားလျက်ကြံအလုသမားများမရှိတော့မှခင်မလေးကနေမကိုလာစားငွေထုတ်ပေးရဲ့နေမငွေရတာနဲ့ကိုဘဆန်မိမလက်ထဲကိုထည့်ပေးလိုက်တယ်ရော့အမဒီငွေကိုအမသုံးချင်ရသုံးပါကိုဘဆန်အတွက်ယူစုပြီးလူချင်ရလူပါကျွန်တော်လည်းကိုဘဆန်အတွက်စိတ်မကောင်းပါဘူးလူရဲ့အကူအညီရှိရင်လည်းပြောဘာမှအားနာစရာမရှိဘူးလို့ပေါ်ကင်ဘက်တွေပဲဗျာအေးကွယ်အခုလိုကုညီပေးရငါမောင်ကျေးဇူးတင်ပါတယ်။ကိုပါဆန်မရှိတော့တဲ့နောက်မှာအမတို့တော့အားကိုးရမဲ့ပါပြီငါမောင်ရဲ့။ကြီးထွက်တော့မဟုတ်ဘူးပါနဲ့။ကျွန်တော်တို့ဝိုင်းပြီးတော့အကူအညီပေးပါမယ်။အေးကွယ်ကျေးဇူးတင်ပါတယ်။ကိုပါဆန်မိန်းမနဲ့ကလေးများမျက်ရည်ဆက်လက်နဲ့ထွက်သွားကြတဲ့အခါနေမောင်အဲ့ဒီမြင်ကွင်းကိုကြည့်ပြီးတော့စိတ်မကောင်းစွာကြံရိပ်ခဲ့လေ။နေမောင်နောက်ပတ်မှာခင်မလေးခေါ်တဲ့အကြောင်းလက်ကြည့်လိုက်တယ်။နင်းလာစာရီကုန်ပေးလိုက်တော့နင်းတို့သားမီဒီလဘာနဲ့စားကြမှာလဲ။ကိုကစားစရာမရှိတာအကြောင်းမရှိပါဘူးမရှိတော့လဲရှိရနဲ့စားလို့ရပါတယ်ဘဝပြတ်သွားတဲ့လူတွေအတွက်ကပို့ပြီးအရေးကြီးပါတယ်ခင်မလေးရဲ့ဒါပဲပြောပြီးနေမောင်အိမ်ပေါ်ဆင်းလာတော့ခင်မလေးခင်ဗျာနောက်ဘက်မှာပါဇက်အဟောင်းသားနဲ့ကြဲရိတ်ခဲ့တော့တယ်နေမောင်အိမ်ပြန်ရောက်ပြီးအမေကိုအကြောင်းစုံပြောပြတော့အမေကကိုဘဆန်အတွက်စိတ်မကောင်းဖြစ်တယ်နေမောင်စေနာအတွက်ဒါရုခေါ်တယ်ကြံခဲ့တဲ့သူတွေအတွက်တနာစရာပဲကိုမစားရရင်နေပါစီတက်နိုင်တဲ့များထောက်ပံ့ကူညီပေးလိုက်ပါသားရေတလူစီနာနဲ့ပြောပါရယ်အမေတခုသားတခုဘဝမှာစားစရာမရှိတော့လဲစိတ်ချမ်းသာတယ်မချမ်းသာတော့လဲစိတ်မစင်းရဲ့ပြီနေမောင်အနေနဲ့မူပင်လယ်တွင်းမှာတက်ဆွန်ဆန်ပြားရှာဖွေပြီးမိခင်ကြီးကိုလှုပ်ကြွေးရလို့ခြေနဲ့နေမိရယ်နေမောင်မှာအသက်25နှစ်အရွယ်တန့်ခိုင်တန်ဆွမ်းတဲ့လူရည်တူဖြစ်ရုံမကရိုးသားဖြူစင်တာကြောင့်လှုပ်ဖို့ကိုင်းမဲများကခင်မင်းကြရယ်ဘသူ့ပေါ်မစိုးစီနာကောင်းသူလည်းဖြစ်ပါရယ်ပင်လည်းအတွေ့အကြုံရင့်ကျက်ပြီးအလုပ်ကြိုးစားသူဖြစ်တာကြောင့်အလုပ်ရှင်တိုင်းကနေသက်သဘောကျကြတယ်။ပင်လည်းပြင်ထွက်ပြီးအလုပ်လုပ်ရသည်မှာဘယ်အလုပ်မျိုးမဆိုအန္တရာယ်ရှိတာချင်းဖြစ်ပါတယ်။ပင်လည်းမျက်နှာပြင်ပေါ်မှာလှိုင်းများကောင်းကင်မှာရုတ်တရက်ကျလာတတ်တဲ့လေနီကျန်းများမုန်တိုင်းကြီးများရေအောက်မှာတရဝါကြီးများမှာပင်လည်းပြင်သွားလူသားများတို့ရဲ့အသက်အန္တရာယ်ကိုခြွေပြစ်နိုင်တဲ့အရာများဖြစ်ကြပါတယ်။ငါးဖန်းလေနဲ့ပင်လည်းထွက်ချင်းပလဲငုတ်ချင်းစတဲ့လုပ်ငန်းများမှာထိုအန္တရာယ်များနဲ့အမျက်တစေထိတွေ့နေကြရတယ်။ဒါမဲ့ကျွမ်းကျင်မှုလိမ္မာပါနဲ့မှုများရဲဝံ့တတိရှိမှုများကြောင့်အသက်အန္တရာယ်ပြီးမှကင်းဝေးကြတယ်။
နေလဲပန်းမှာနေမောင်အိမ်ကိုဧည့်သည်တယောက်ရောက်လာတယ်။ခဲမကြီးဖြစ်တယ်။ညီအမရင်းစုတော့လေခဲမကြီးနဲ့ခဲမလေးကဇရက်ချင်းမတူကြပြီ။ခဲမလေးကခက်ထန်မာနကြီးသလောက်ခဲမကြီးကနုညံ့သိမ်ဝဲမှုရှိပါတယ်။တပတ်သားပေါ်ကျင်နာတနာတက်တယ်။ခဲမလေးအလားကတွက်လက်ဖြက်လက်သလောက်ခဲမကြီးလာကသိမ်ဝဲမှုရှိတယ်။နေမလို့ရီမှာအလုတ်သဘောရခဲမလေးနဲ့ထီထွေဆက်ဆံမှုများတော့လေခဲမကြီးနဲ့ပုံမရင်းနှီးခင်မင်ကြတယ်။ပင်ကိုသဘောရခဲမကြီးကအေးအေးဆေးဆေးနေလေရှိတော့လေအလုတ်သမားများကိစ္စနဲ့ပတ်သက်လာရင်တခါတည်းရန်ဝေရောက်ဖြေရှင်းပေးလေရှိပါတယ်။အခုခဲမကြီးရောက်လာတဲ့အတွေ့နေမောင်တအံ့တော်ဖြစ်နေပြီရဲ့။ဟမ်မမကြီးပါလား။ခဲမကြီးကတိမ်မွေးစွာပြုံးပြီးအိမ်ပေါ်တက်လာတယ်။ကိစ္စရှိလို့လားမမကြီး။ကျွန်တော်ကိုဘာခိုင်းဆရာရှိလို့လဲ။မင်းစီကိုကိစ္စရှိမှပဲလာရမှာလားနေမောင်ရဲ့။မဟုတ်ပါဘူး။ကျွန်တော်ကမမကြီးကိုတွေ့ပြီးအံ့ဩနေမိလို့ပါ။ခဲမကြီးကကိုပြစ်ပေါ်ဝင်ထိုင်ရင်အမေနေကောင်းလားဆိုပြီးတော့တော်မြမီကိုနှုတ်ဆက်တယ်အေးကောင်းပါတယ်သမီးရဲ့သမီးဖေရောကျမကြီးကောင်းနေမဟုတ်လားကဲသမီးစားဖို့အမေတခုခုစီစဉ်လိုက်အောင်မေနေပါမေကျမဘာမှမစားတော့ပါဘူးကိစ္စရှိလို့နေမနဲ့ခဏလေးတွေ့ဖို့လာခဲ့တာပါဘာမှမလုပ်ပါနဲ့တော့မေအေးဒီလိုဆိုလဲစကားပြောကြအောင်အမေစီးသွားဝင်လိုက်အောင်မေဒါလိုပြောခါတပတ်ကလေးတစ်ထည်ခေါင်းပေါ်တင်ပြီးတော့တော်မြမီထွက်သွားတော့တယ်မမကြီးကိစ္စအရေးကြီးလို့လားပြောလေမင်းမနက်ကလာဆောင်ငွေအကုန်ထုတ်ပြီးကိုဘဆိုင်မိမကိုပေးလိုက်တယ်ဆိုဟုတ်ပါတယ်မမကြီးသူတို့အတွက်ကတကယ်လိုအပ်နေလို့ပါမမကြီးကိုဘသူပြောလိုက်တယ်လဲခဲမလေးပြောတာပါခဲမလေးကတော့မင်းကိုချီးကျူးနေသေးတယ်ကိုနေမှာလူကြည့်တော့ဘူးဆက်ဆက်နဲ့စိတ်ရင်းတော့အတော်ကောင်းရှာတယ်လို့ပြောနေတယ်ကျွန်တော်အနေနဲ့ကတော့တကယ်လိုအပ်နေတဲ့သူအကူအညီပေးတာလွယ်ပြီးတစားယူရဲ့ချက်ဘာမှမရှိပါ။ဘာပဲဖြစ်ဖြစ်မင်းရဲ့စေတနာတရားကိုတော့သာဓုခေါ်ရမှာပဲ။အခုမမကြီးလာတာကလည်းဒီအတွက်ပဲ။နေမခင်မကြီးကိုနားမလဲတယ်လို့တစ်ချက်ကြည့်ပါရယ်။ခင်မကြီးကအသင့်ဆောင်ယူလာတဲ့စက်ကူဘူးတစ်ခုကိုလှမ်းပေးရယ်။ရော့ဒါမင်းအတွက်လက်ဆောင်။ဘာရီများလဲမမကြီးရဲ့။ငါပြန်သွားပြီးရဲ့ခါကြမှာမင်းဖွင့်ကြည့်လိုက်ပေါ့။ဒါတဲ့မင်းပင်လေကိုဘယ်တော့ပြန်ထွက်မလဲ။အခုတရက်နေရက်ဦးလေးနဲ့အစီအစဉ်လုပ်ပြီးပလဲစခန်းကိုပြန်သွားရမယ်။ဘာဖြစ်လို့လဲမမကြီး။ဘာမှမဖြစ်ပါဘူး။အဖေနဲ့ခင်မလေးတို့တိုင်ပင်နေတယ်ကြားလို့ပါ။ဘာများပါလဲ။ဩတခြားတော့မဟုတ်ပါဘူး။ကိုဘဆံမရှိတဲ့နောက်ပလဲစခန်းအတွက်ဦးစီးကောင်းဆောင်လုပ်ဖို့မင်းကိုထားရမယ်လို့ပြောနေကြတယ်။နေမှာအံ့ဩသွားမိပါတယ်။မိမိအသက်အရွယ်နဲ့ပလဲစခန်းတစ်ခုကိုအုပ်ချုပ်ကုခဲ့ရမှာအတွေ့အကြုံနုနယ်သေးတယ်လို့နေမှာထင်မိတယ်။ကျွန်တော်ကငဲပါသေးတယ်စကန်တစ်ခုလုံးရဲ့ခေါင်းဆောင်လို့ပို့လူပါသေးရဲ့ဒါပေမဲ့မင်းကိုယုံကြည်စိတ်ချလို့ပိုင်ရှင်ကတာဝန်ပေးရင်ဘာပဲဖြစ်ဖြစ်လုပ်ရမှာပေါ့တာဝန်တော့ယူနိုင်ပါရဲ့အကျိုးမရှိမှဆိုးလို့ပါနောက်တော့လုပ်ငန်းအတွေ့အကြုံရပြီးတော့ကျွမ်းကျင်လာမှာပေါ့ကွယ်ဒါရီတွေးဖို့မနေပါနဲ့ကဲမမကြီးပြန်တော့မယ်ခင်မကြီးကိုထန်ဝါထီလိုက်ပို့ပြီးနောက်နေမောင်အိမ်ထဲပြန်ဝင်လာကစောစောခင်မကြီးပေးထားတဲ့ဆက်ကူဘူးလေးအားဖြန့်ကြည့်လိုက်တဲ့အခါအတွဲမှာငွေဆက်ကူများကိုတွေ့ရလေ။အော်မမရဲ့။နေမောင်နင့်ကိုစကန်းဦးစီးခတ်လိုက်ပြီးရဲ့ဟာ။ဒါကြောဝန်းနာအာရပြောရဲ။မင်းကိုဘသူပြောလိုက်တယ်လဲ။ခဲမလေးကိုယ်တိုင်ကအားလုံးကိုပြောလိုက်တာပဲ။ငါ့ကိုတော့ဘာမှမပြောသေးဘူး။အဆင့်တိုးပေးတဲ့တရင်ဝန်းသားဆရာတရင်မကွာ။ဘယ်ချိန်ပြောပြောရတာပဲ။မင်းနဲ့နှစ်ယောက်ချင်းပြောချင်လို့လေဖြစ်ချင်ဖြစ်မှာပေါ့။သူလား။ငါ့ကိုနှစ်ယောက်ချင်းပြောချင်မှာ။အလိုလိုကငါ့ကိုတိတ်ပြီးတော့ကြည့်ရတာမဟုတ်ဘူး။တို့စကားကြားတဲ့ခါမှာဘေးနားမှာစေးပေါ်လိပ်ဖိုင်းနဲ့နားထောင်နေတဲ့ကိုထွန်းကျော်ဟာဝင်ပြောပါရယ်။မိမိမတို့ရဲ့အချောင်းကိုဘာမှမသိသေးပါဘူးနေမောင်ရဲ့။မိမတယောက်ရဲ့အတွင်းစိတ်ကိုတော့အကဲခတ်ရတာအလွန်ခက်တယ်။အပြင်မှာခက်ထန်ကြမ်းတမ်းနေပြီမဲအတွင်းကနှုတ်ညံ့သိမ်မွေးနေရတွေလည်းရှိတယ်လို့အပြင်ကနှုတ်ညံ့သိမ်မွေးနေရကိုအဟုတ်ထင်ပြီးတော့သွားဆမ်းမိလို့ပါခွဲသူတွေလည်းရှိရယ်။ခဲမလေးကိုမင်းရှော့မတွက်နဲ့။တနေ့တိုင်းသူနဲ့ပတ်သက်ပြီးတော့မင်းခံသွားရမယ်။ဘလို့ခံရမှာလဲကိုထွန်းကျော်ရဲ့။ဒေါ်ကြာသူ့အဖေကိုဖွင့်ပြောပြီးမင်းကိုလက်ထပ်ခိုင်းရင်မင်းတတိသာဖြစ်ချင်ဖြစ်လာနိုင်တယ်။သတိထား။ခမရလည်းဗျာမဟုတ်တာတော့အတော်ပြောရယ်။အားလုံးကကိုထွန်းကျော်စကားကြောင့်သဘောကျစွာရင်နေကြပါရယ်။ဘာပဲပြောနေမောင်အဆင့်တိုးသွားပြီးဆိုချင်းတွေ့တော့လောဘကံဘတ်တူအနေနဲ့သူတို့ဝမ်းသာနေကြရယ်။ပင်လယ်လုပ်ငန်းများမှာဦးစီးတယောက်ဖြစ်ဖို့မှာလွယ်ကူတဲ့အရာမဟုတ်ပေ။ငါဖန်ဆက်လီဦးစီးပဲဖြစ်ဖြစ်ပလဲစကန်ဦးစီးတယောက်ပဲဖြစ်ဖြစ်တော်ရုံကျွမ်းကျင်မှုရှိုံနဲ့တော့မဖြစ်နိုင်ပေ။
နောက်လိုက်အလုပ်ကျန်းသမားဘွားလက်ထောက်ဦးစီးဘွားနဲ့နေ့တန်ကြောင်လောက်ကင်ပြီးလုပ်ငန်းအတွေ့အကြုံရင်းချက်မှာဦးစီးဘွားကိုရောက်နိုင်တယ်။ဒါရမတချို့လုပ်ငန်းပိုင်ရှင်များကဦးစီးအစ်စ်မတင်လို့ကြပြီ။အတွေ့အကြုံနှုတ်နေတဲ့ဦးစီးအစ်စ်များကြောင့်အကျိုးဖြစ်တယ်မှုရသည့်တိုင်ပျက်စီးဆုံးရှုံးမှုကများတတ်ပြီ။ပင်လည်းအတွေ့အကြုံမရင်းချက်သူတို့ဦးစီးတင်ပြီးလွတ်လိုက်ပြီ။၎င်းရဲ့ဆုံးဖြတ်ချက်မာယုံမှုကြောင့်တိမ်မောင်များစွာသောအဖိုးတန်ပစ္စည်းများဆုံးရှုံးခြင်းသာမက၎င်းနဲ့တူပါသွားတဲ့လူများရဲ့အသက်ဆုံးရှုံးမှုများပါကြုံတွေ့နိုင်ပါတယ်။တကယ်တော့ပင်လယ်ပင်ဟူသည့်အသက်အန္တရာယ်များကလက်တကန်းတကွာမှရှိနေတာကြောင့်ဖြစ်ပါတယ်။ဦးစီးတရားဖြစ်လာပြီးဟေးဆိုရင်မိုးလေဝသအခြေအနေများကျွမ်းကျင်နားလည်မှုရေကြောင်းလေကြောင်းကျွမ်းကျင်နားလည်မှုသဘာဝဘေးအန္တရာယ်များကိုခံမှန်းနိုင်မှုများမိမိတို့အသုံးပြုတဲ့ဆက်ပစ္စည်းများကရိယာပစ္စည်းတို့အားကျွမ်းကျင်မိုင်းနိုင်စွာအသုံးချနိုင်မှုများအရေးကြုံလာရင်ဆုံးဖြတ်ချက်မှန်ကန်မှုစတဲ့အရေးချင်းများနဲ့ပြည့်စုံရပါတယ်။တချို့ကျွမ်းကျင်တဲ့ဆက်လီဦးစီးဆိုရင်ပတ်ဝန်းကျင်ချင်းတွေကိုကြည့်ရုံနဲ့ဘယ်ချင်းလေးထမ်းမယ်ဘယ်ချင်းမှမုန်တိုင်းကြတော့မယ်ကိုကြိုတင်သိနိုင်ခြင်း။ရေအရောင်ကိုကြည့်ရုံနဲ့ရေအတိမ်အနှက်ကိုခံမှန်းနိုင်ခြင်း။ရေမျက်နှာပြင်နဲ့အနှက်ကိုကြည့်ရုံနဲ့ငါးချိန်ဘလောက်ရနိုင်မီကိုသိကြလို့၎င်းတို့အားတန်ငါမော်အောင်သူများတပွဲစားများဆိုပြီးတော့ကင်မွန်းတက်လေးရှိပါတယ်။အမှန်တော့ဘယ်မော်များအောင်တာမဟုတ်ပဲလှုပ်တက်ရင်ပြီးတော့လုပ်ငန်းကျွမ်းကျင်မှုအတွေ့အကြုံများတာကြောင့်ဖြစ်တယ်။၎င်းကဲ့သို့ဦးစီးမျိုးဆိုရင်အလုပ်ရှင်များကလက်လွတ်မပေးကြတော့ဘူး။မင်းပြောတာတိချာရလားဘာကြော်။အော်နေမောင်ရေမတိချာဘဲနဲ့ငါမင်းကိုအပူပြောပါမလား။အခုဆိုရင်မင်းဟာစကန်းတစ်ခုလုံးရဲ့ခေါင်းဆောင်ဖြစ်သွားပြီ။အလုပ်သမားတွေကိုမင်းစိတ်ကြိုက်ရွေးခေါ်ပိုင်ခွင့်ရှိသွားပြီ။ကဲမင်းဘယ်သူတွေကိုခေါ်မလဲတို့ကတော့မင်းနဲ့ပဲလက်တွဲပြီးတော့အလုပ်လုပ်ချင်တာပဲငါကောင်းဆောင်ဖြစ်တယ်ဆိုပေမဲ့မင်းတို့နဲ့ပဲအတူတူလက်တွဲပြီးတော့အလုပ်လုပ်မှာပါငါတယောက်တော့ခေါ်ချင်တယ်ဘယ်သူလဲအဖမင်းကိုလေအဖမင်းကအသက်ကြီးလို့အလုပ်ကအနားပေးထားတာမဟုတ်လားဟုတ်တယ်ထုံးဖေကရုံကတိုက်လို့လို့အလုပ်ကအနားပေးထားတာဒါမဲ့ဒီရွာမှာအဖမင်းလောက်အတွေ့အကြုံများတဲ့သူတယောက်မှမရှိသေးဘူးသူအများကြီးအလုပ်လုပ်နိုင်သေးတယ်အေးပေါ့ကွာခင်မလေးကိုပြောကြည့်ပေါ့သူကလည်းသဘောတူမယ်ဥပမင်းကလည်းလက်ခံမယ်ဆိုရင်တို့အတွက်ကတော့အတိုင်းထက်အလွန်ပေါ့သူတို့စကားကောင်းနေချင်းတခြားလူပေါ်ကင်ပန်းများလည်းရောက်လာကြပြီးနေမောင်အတွက်ဝမ်းသာအားရစကားဆိုကြပါရဲ့အဲ့ဒီထဲမှာထုံးဖေလည်းပါလာထုံးဖေကအသက်30ကျော်အရွယ်ရှိပြီးပလဲစကန်ဦးစီးတယောက်ဖြစ်ပါတယ်အသားညိုညိုထောင်ထောင်မမနဲ့အမြင်လိုအရက်မူးနေလေးရှိရဲ့အခုရက်ပိုင်းလပိုင်းများမှာထုံးဖေဦးစီးတဲ့ပလဲစကန်မမကုန်ပစ္စည်းအထွက်နေသွားပြီးစားစည်းပြင်အရှုံးပေါ်နေလို့ဥခိုင်ဆိုင်တို့ရဲ့ညွန်ညင်အပြစ်တင်မှုများခံနေရတယ်။အော်ကိုထုံးဖေပါလား။မင်းတရေကြားရပါပြီကွာ။ဦးစီးတယောက်ဖြစ်တယ်ဆိုတာကောင်းတော့ကောင်းတာပေါ့။ဒါပေမဲ့တော်ရုံအေးချင်းနဲ့တော့မလွယ်ဘူးကွာ။ငါတို့တော့အခုတလောမှာဘာမှလုပ်မရဘူးဖြစ်နေတယ်။ဒီလိုပဲကြိုးစားရမှာပေါ့ဗျာ။မလွယ်ပါဘူးကွာ။တို့လိုဝိုင်းဦးစီးတွေတောင်ဘာမှလုပ်မရတာ။မင်းတို့လိုလူသစ်ကလေးတွေဆိုရင်တော့အတော်ခက်မယ်အလုပ်ရှင်ဆိုတာသူတို့အတွက်အကျိုးမြတ်ရှိရင်သာမျက်နှာသာပေးတတ်ကြတာအကျိုးမြတ်မရရင်လူကိုလူလိုမဆက်ဆံနေကြတော့ဘူးတော်တော်အတ္တကြီးရဲ့သူတွေထွေးထွန်းဖေကမူးမူးယိုယိုနဲ့ပြောဆိုပြီးတရင်တရိုင်နဲ့ထွက်သွားလေအဲ့ဒီခါမှာငင်မဲအောင်ကဟက်ကောင်နေမောင်မင်းကိုခင်မလေးခေါ်နေတယ်သွားတွေ့နိုင်အောင်အေးအေးထွန်းကျော်ကစီပေါ်လေးဖားရင်မှမျက်စာတစ်ချက်ပြစ်ပြတယ်နေမောင်မတိကြိုးကြုံပြုတ်ကထွက်လာခဲ့အင်ကြီးပေါ်ရောက်တော့စည်ရင်များရေးမှတ်နေတဲ့ခင်မလေးကိုတွေ့ရတယ်။နေမမလမ်းမကမ်းမှဝင်ထိုင်တော့ခင်မလေးကတစ်ချက်မော့ကြည့်ပါတယ်။နေ့ကဒီတစ်ပတ်ကစပြီးခါဖြတ်ကြုံပလဲစကန်ရဲ့ဦးစီးဖြစ်ခန့်လိုက်တယ်။ဒီတစ်ပတ်ပြန်သွားရင်နေစိတ်တိုင်းကျလှုပ်ပြီးတော့အလို့သမားတွေကိုကြိုက်တဲ့လူခေါ်သွား။လိုအပ်တဲ့စားနပ်ရိက္ခာနဲ့ပစ္စည်းစင်းတွေငါ့ကိုစည်ရင်ရေးတင်ပေး။နေဘယ်တော့ပြန်သွားမလဲ။တဲနေရနေပြီးတော့ပြန်သွားမယ်။လူဟောင်းတွေနဲ့လူသစ်တွေကတော့ဥပမင်းတယောက်ကိုပဲထက်ခေါ်သွားချင်တယ်။ခင်မလေးကအတဲ့ငယ်စဉ်းစားပြီ။အရင်အလောက်ကထွက်သွားတဲ့ဥပမင်းလား။နင်လဲသဘောကျတယ်၊ तू ကလည်းလိုက်မယ်ဆိုရင်တော့ထက်ခေါ်သွားလေ။နေမောင်ခေါင်းညှိပြပြီးစကန်အတွက်လိုအပ်တဲ့ရိတ်ခါ၊စေဝါပစ္စည်းနဲ့တခြားသုံးဆောင်ပစ္စည်းများကိုရေးပေးရင်အဲ့နောက်မိမိခေါ်သွားမယ့်အလုပ်သမားများရဲ့အမြင့်စင်းများကိုပါတပါးရင်ရေးတင်ပေးလိုက်တယ်။နေမောင်ဟင်။နေ့ကိုဒီလားဆပြီးတော့ဦးစီးလားဆရမယ်။နေလားစာငွေကိုကြိုထုတ်မလားနေမောင်ကောင်းခါပြလိုက်တယ်ဘာဖြစ်လို့လဲငါလားစာငွေကနောက်လာအတွက်ကြိုထုတ်ထားပြီးပြီထုတ်စရာမကျန်တော့လို့ပါခင်မလေးပြောလိုက်တယ်အဲ့ဒီစကားမျိုးကိုနေမောင်စီမှာကြားလိုက်မယ်လို့မျှော်လင့်ထားပြီးသား
နေမှာလူတစ်မျိုးအပိုးစကားဆိုရင်ဘယ်တော့မှမပြောခဲမလျာအန်ဆယ်ရဲမှာအတင်းထုတ်ထားတဲ့အထုတ်တထုတ်ကိုကမ်းပေးရဲ့ရော့ဒါအနေအတွက်တီးတန့်ပေးရဲ့လက်ဆောင်ပြီးခဲ့တဲ့ဘက်ကနင်းတို့စကန်းကရတဲ့ပစ္စည်းတွေဈေးကောင်းရလိုက်လို့အဖေကပေးခိုင်းတာရော့နေမှာကခဲမလေးထံမှာအထုတ်ကိုလမ်းယူရင်ကျေးဇူးတင်ပါတယ်ငါ့ကိုပေးအပ်တဲ့တောင်းကိုအသက်နဲ့လဲပြီးတော့ကျေပြွန်အောင်ဆောင်ရွက်ပါမယ်ကဲငါသွားတော့မယ်ဘာမှအုံးမလဲတယ်လို့ဆိုကနေရာမှာထားတယ်ခဲမလေးကနေမကိုတစ်ချက်မော့ကြည့်ပြီးအားနည်းစွာပြုံးပြကခေါင်းခါပြလိုက်ပါတယ်ခဲမလေးမြတ်ဝန်းနဲ့မှာအတိအခက်ခဲတဲ့အနဲ့တိတ်ပဲကိုတတိပြုမိတော့လေမတိကြိုးကြုံပြုကနေမအိမ်ပေါ်မှာဆင်းလာခဲ့ပါတယ်ကိုဘဆန်ဆုံးပြီးခရာခါပြက်ကျုံးမှာပလဲစကန်းကိုပစ်ထားခဲ့တာကြာပြီဒီတပတ်သူတို့အဖွဲပြန်ရောက်လာကြတာတက်ညင်လက်ညီရှိကြတယ်နေမောင်သားကျော်ထွန်းကျော်ငမဲအောင်စရဲလူဟောင်းများပြင်လူသေးတယောက်နှစ်ယောက်လည်းပါလာကြတယ်။အဲ့ဒီထဲမှာဥပမြင်ပါရကြောင်းပို့ပြော့အားရှိစရာဖြစ်တော်တယ်။ဥပမြင်ဟာအသက်50ကျော်ရွယ်ရှိပြီးပင်လယ်တွေးကြုံရင်ကျက်တဲ့ရေလုတ်သားကြီးတူဖြစ်ပါတယ်။အရှင်ဟာထုံးဖီလက်အောက်မှာအလုလုနေရာမှာထုံးဖီကတုံးကတိုက်ပြုတ်လုလုအလုမှာအနားယူခဲ့ရခြင်းဖြစ်ပါတယ်။အခုမှနေမခေါ်လို့ပြန်လိုက်လာခဲ့ခြင်းဖြစ်တယ်။ဥပမြင်ပါလာလို့တော့အဆအဆရာအားကိုးရတယ်။နေမနေနဲ့လေဒီတပတ်လူအင်အားဖြည့်ပြီးတော့ခေါ်လာခဲ့ခြင်းမှာအကြောင်းရှိရဲ့အခုတလောခါပြက်ကျုံးနဲ့အနီးတဝိုက်မှာပလဲစကန်းများမှာအန်ဒီရဲ့ဇိုးရီကူဝင်ရောက်နှောက်ယှက်နေလို့အလုသမားတိုင်းအထိတ်တလန့်ဖြစ်နေကြတယ်။နေတထိတ်ညတထိတ်ဖြစ်နေကြတယ်။အဲဒီချိန်မှာနေမောင်ကအင်အားဖြည့်တင်ပြီးတော့ခါပြက်ကျုံးကိုတကြော့ပြန်ဝင်လာပါတယ်။ပလဲစကန်းမှာနေမောင်တို့ရှေ့စဉ်ကတရဝါတကောင်ဝင်ရောက်ဖျက်ဆီးခဲ့ရသည့်အခါကြောင်းပြစ်ထားတာကြားပြီးဖြစ်တာကြောင်းပြက်စီးယိုယွန်းလျက်ရှိရဲ့စကန်းရောက်တာနဲ့ဥပမြင်ကပြက်စီးသွားတဲ့နေရာများကိုကြည့်ပြီးတလုံးမက်ထက်ချရဲ။ဒါရေတော်ဟာတကောင်ရဲ့လက်ချက်ဆိုတာကတော့အသေးချရဲ။ဒါမဲ့မိချောင်းလိုငမန်းလိုတရွာမျိုးတော့မဟုတ်ဘူး။တဲရဲ့အပေါ်ထုတ်တန်းတွေအထိပြက်စီးနိုင်လောက်အောင်ကြီးတဲ့ပင်လယ်မွေကြီးလိုတရွာမျိုးဖြစ်နေမယ်။သူတို့တွေအဆအဆရရသတိထားလောက်ကင်ကြရလိမ့်မယ်။ဒီတရွာကြီးဟာဒီနာတွိုက်မှာရှိနေတဲ့ပုံပေါ်တယ်။ဒီခါပြက်ကြုံတွိုက်မှာထူးဆန်းတဲ့တဲလွန်စားတစ်ခုပဲရှိသေးတယ်။အဲ့ဒါဘာလဲပပ။ဒီကျွန်းတော်ဝိုက်မှာအလုံးအဖိုးထန်တဲ့ပလဲနဲ့ကြီးတလုံးရှိတယ်။ဟင်ဟုတ်လားပပကျွန်တော်တို့ကြားတော့ကြားဘူးလေတိတိကျကျတော့မသိဘူးအဘသည်ပြောပြပါလားတို့လူရွယ်လောက်ချိန်ကပလဲငုတ်သမားတယောက်ဒီကျွန်းသားကပလဲနဲ့ကြီးတလုံးရဘူးတယ်အလုံးကအတော်ကြီးတယ်ပန်းသီးလုံးလောက်ကိုရှိပြီးအကုန်လုံးနှံ့မှောင်နေရပဲတဲ့ဟင်ရေတွေကဘလောက်ကောင်းတယ်လဲဆိုရင်ရုပ်တရက်ကြည့်လိုက်ရင်အနဲ့ရေတွေပျော်ကြနေသလားတော့ထင်ရတယ်နောက်တော့အဲ့ဒီပလဲနဲ့ကြီးဘယ်ရောက်သွားတယ်လဲအဖပလဲနဲ့ကြီးရလာပြီးတိတ်မကြလိုက်ဘူးအဲ့ဒီစကန်းကိုတရဝါကြီးတကောင်ဝင်ဖြတ်လိုက်တာလူတွေလည်းတီးပလဲနဲ့ကြီးလည်းအဲ့ဒီချင်းအားစပြီးတော့ပျောက်သွားတော့တယ်ဒီလိုဆိုရင်အခုတော့ပလဲစကန်းတွေကိုဝင်မွေနေတာလေဒီတရဝါကြီးလက်ချက်ပဲဖြစ်မှာပဲဒါတော့အသေးချာမပြောနိုင်သေးဘူးဒါမဲ့တခါတည်းရင်ပင်လယ်ပြင်မှာအနှက်ရောင်တွေတန်းနေတတ်တယ်အဲ့ဒီအနှက်ရောင်တန်းလာရင်မကြခင်တရဝါကြီးရောက်လာတတ်တယ်ဒီလိုဆိုရင်ပလဲနဲ့ကြီးရဲ့ဒီတရဝါကြီးဟာဆက်ဆက်မှုရှိနေမယ်ထင်တယ်။ဘာပဲဖြစ်ဖြစ်အဲ့ဒီပလဲနဲ့ကြီးကိုရလိုက်ရင်တော့သူတို့တွေတည်တဲ့သက်စားမကုန်မှတော့တည်ထားတယ်။အေးကွာအခုနေပလဲနဲ့ကြီးကိုရှာတွေ့လိုက်ရင်သိကောင်းမှာပဲ။ပလဲနဲ့ကြီးရှာမတွေ့ပဲတရဝါကြီးနဲ့တွေ့မှမချမ်းသာပဲအသက်ပြောင်နေမယ်။အဲနောက်သူတို့ဖွဲ့ဟာတက်ညီလက်ညီနဲ့ပြက်စီးနေတဲ့စကန်းကိုအခိုင်အခိုင်ပြန်လဲပြုပြင်ကြပါရဲ့။အဲ့နောက်တောင်ဝင်းများကိုတီတီခွဲဝေပြီးပလဲငုတ်ဖို့ပြင်ဆင်ကြပါတယ်။၎င်းတို့ဖွဲ့မှာဥပမြင်မှလွဲပြီးလူငယ်လူရွယ်တွေကြီးဖြစ်ကြလို့ရေအောက်ကြီးမျက်နှာဖုံးမှန်မှလွဲပြီးရေငုတ်ကရိယာတစုံတရာမပါဘဲရေအောက်မှာအချိန်ကြာမြင့်စွာနေပြီးပလဲရှာဖွေနိုင်ကြတယ်။ရေအောက်ဆင်းတဲ့အခါမှာမျက်နှာဖုံးစွန့်မှန်ကမာကောင်ထဲ့ဖို့အချင်းစူးချိန်နဲ့ဓာတလက်သာယူဆောင်သွားလိမ့်ရှိကြပါတယ်။စကန်းချပြီးတဲ့အခါမှာတချို့ကပလဲငုတ်ပြီးတော့တချို့ကဆက်နေနဲ့ပင်လဲထွက်ကငါးဖန်းကြတယ်။ရရှိတဲ့ငါးများကိုငချောက်ခွဲခြင်း၊စားနေခြင်း၊ရေခဲရိုက်ခြင်းများပြုလုပ်ထားတယ်။တချို့ငါးကြီးများမှစီပေါင်းများနဲ့ငမန်းတောင်များကိုတည်တံ့ထုတ်ယူထားတယ်။ရေအောက်မှာငုတ်ယူရရှိတဲ့ပလဲများကိုတော့စရင်ရေးမဲ့၍စနစ်တကျသိမ်းဆည်းထားတယ်။နေမတို့ပြန်ရောက်လာပြီးမကြမီမှထုံးဖီတို့အဖွဲ့အပါအဝင်တခြားဖွဲ့များလည်းစကန်းကိုပြန်ရောက်လာကြပြီးအလုတ်ခင်ဝင်နေကြပြီဖြစ်တယ်။ရေအောင်မှာပလဲရှာခွေရတဲ့အလုတ်မှာလွယ်ကူတဲ့အလုတ်မဟုတ်ပေ။အန်ရဲ့များချားမှာအသက်နေရှင်ပြီးစုံစားလုတ်ကန်ကြတယ်။
ရှေးအောင်မှာရေးချောင်းမှားခြင်းရေးမောကြောင်းမောများနဲ့ညှိခြင်းရေးကြောထိခြင်းရေးအောင်မှာရေးတော်ကြီးများနဲ့တွေ့ခြင်းတိုက်ခိုက်မှုခံရခြင်းရေးစုနှိုက်ဆိုင်တဲ့နေရာများမှာငုံရင်နားနှာခေါင်းအတွင်းမှာသွေးများယိုစီးကြခြင်းစားရအန္တရာယ်များနဲ့ကြုံတွေ့နိုင်ပါတယ်ပလဲဆိုသည်မှာကမ္ဘာကောင်အတွင်းမှာရှာတဲ့အမြင့်တေယတနာတစ်မျိုးဖြစ်တယ်ပလဲရရှိတဲ့ကမ္ဘာကောင်ဆိုသည်မှာပေါင်ခယူအမျိုးအစားဖြစ်တယ်ရေးအောင်မှာပေါင်ခယူကပါဇတ်ဟထားခိုင်ကဲလုံးကဲတို့မာကျောရဲ့အရာဝတ္ထုက၎င်းပတ်ဆက်တွင်ကိုတိုက်တိုက်ဆိုင်ဆိုင်ကြားရောက်သွားသည်မှာစပြီးတော့ပလဲအမြုတ်တီတဲချင်းပြတ်ပါတယ်။ကမာကန်က၎င်းပတ်ဆက်အတွင်ကိုကဲလုံးရောက်လာတာနဲ့၎င်းရဲ့ဟထားတဲ့ပတ်ဆက်ကိုပိတ်လိုက်တယ်။အဲဒီနောက်မာကျောရဲ့အရာကြောင့်၎င်းရဲ့အတွင်းသားများမနာကျင်စေဘူးချွဲများနဲ့လုံပတ်လိုက်ရမှာကာလကြာတဲ့အခါမှာမူလာကဲလုံးသွေးမြင်ပြောက်သွားပြီးပလဲအမြုတ်တီဘွားရောက်ခဲ့တော့တယ်။ပလဲအမြုတ်တီနှုတ်စင်ကမူအတွင်းမှာအရာဝတ္ထုကိုပင်တွေ့နိုင်ပြီးကမာကောင်အကြီးအသေးအလိုက်ပလဲအမြုတ်တွေအကြီးအသေးများအရာအမျိုးအစား၊ကွေးပြားမှုများရှိတယ်။တချို့ပလဲလုံးများမှာဈေးကင်းခန့်သေးငယ်ပြီးတော့တချို့မှာပန်တီလုံးခန့်ကြီးမားသည်ကိုတွေ့ရတတ်တယ်။အများအားဖြင့်ကမာကောင်ရဲ့အတွင်းသားအတိုင်းဖြူရောင်သဲနဲ့ပလဲနှစ်ရောင်များကိုရရှိကြတယ်။အဲ့ဒီထဲမှာမှအဝါရောင်သဲနဲ့ပလဲလုံးများနဲ့အနက်ရောင်ပလဲလုံးများကိုတခါတည်းရန်ရှာဖွေတွေ့ရှိတတ်တယ်။တခြားပလဲများရရှိခြင်းတဲ့အနှဲ့ရောင်ပလဲများရရှိဖို့ကလွန်စွာရှားပါးကြပါရဲ့။ဒါပြင်ပလဲနဲ့ယတနာကတိတ်တိတ်ဝင်ယတနာတစ်ပါးဖြစ်တာကြောင့်လွန်စွာမှအဖိုးတန်လေ။အခုတခါခါပြက်ကျွန်းတဝိုက်မှာပလဲနဲ့တရင်ကပြက်နှံ့လျက်ရှိပါရဲ့။အဖွဲလိုက်တော့လည်းကောင်းတဦးချင်းတယောက်ချင်းတော့လည်းကောင်းပလဲနဲ့ကြီးနောက်ကိုလိုက်လံရှားဖွေကတဲလွန်စွာရှားဖွေလျက်ရှိကြရဲ့။တလူရှားဖွေကြရင်ခါပြက်ကျွန်းတဝိုက်မှာပလဲရှားဖွေကြသူများအတွင်ပလဲနဲ့ကြီးရှိတဲ့နေရာကိုရှာဖွေတွေးရှိခဲ့သူတယောက်ရှိတယ်ဆိုတဲ့သတင်းတခုပြန့်နှံ့လာတယ်။ထိုသူဟာတခြားမဟုတ်ပေ။တလောအခါပြက်ကျုံပလဲစခန်းတစ်ခုမှာတရဝါတကောင်ရဲ့လက်ချက်နဲ့ပျောက်ဆုံးသွားတဲ့ကိုပါဆိုင်ပဲဖြစ်တော့တယ်။ကိုပါဆိုင်ဟာပလဲရှာဖွေရင်ပလဲနဲ့ကြီးရှိတဲ့နေရာပတ်ဝန်းကျင်ကိုရောက်သွားပြီးတစုံတစတီးခဲ့ရတယ်။ဒီလိုတီးရပြီးမကြခင်မှာပဲတေဆုံးသွားခဲ့ရပါတယ်။ဒါကြောင့်တဲလုံစာပြတ်သွားခဲ့ရတယ်။သူစီကမူအဲ့ဒီနေရာတွဲမှာပလဲနဲ့ကြီးအမှန်တကယ်ရှိနိုင်တယ်ဆိုရဲယုံကြည်မှုနဲ့ရှာဖွေသူများအားတက်တယောဖြစ်လာကြတယ်။အရင်ကပလဲငုတ်ချင်းကိုဟော်တီပတ်တီမလုပ်ကြတဲ့ထုံးပီတော်ပင်အခုတလောစူးစားပန်းစားလောက်ကင်နေကြတယ်။တယ်လုံးနဲ့ပလဲနဲ့နောက်ချီယာကောက်ကတဲကြီးမဲကြီးလိုက်ကြသူများဖို့အန်ရဲများနဲ့တခုပြီးတခုကြုံတွေ့ကြရလေတော့တယ်။ရာသီဥတုသားရလည်းရှိတယ်။လိုင်းလေကင်းနေတာကြောင့်ပင်လည်းရေပင်တို့ကကြည်လင်လည်းရှိနေတယ်။ရှေးအမပလဲရှာသူများဖို့ပဝင်းကျင်ဝိုက်ကိုရှင်းလင်းစွာမြင်နေရလို့တွာလာရှာဖွေရတာလွယ်ကူနေတယ်။ကြောက်ဆောင်ရေမောများကြားကမာကောင်များကိုအလွယ်တကူရှာနိုင်ကြပါရဲ့။ဒါပြင်အဝေးမှကူးခတ်လာတဲ့ငမန်းကဲတို့လူဝအန်ဒီယပြူတိုက်ခိုက်နိုင်တဲ့သရဝါများရှက်မှလည်းရှောင်းတိန်နိုင်တယ်။နေမဟာဂျိုင်းတစ်ခုအတွင်းမှာတွေ့ရတဲ့ကမာကောင်တချို့ကိုပလိုင်းချင်းနဲ့ကောက်ထက်ကရှေးကိုကူးခတ်လာပါရဲ့။အဲဒါကြောင့်ကူးခတ်လာတဲ့အခါမှာကျောက်ဆောင်ကြီးတခုကိုတွေ့ရတယ်။အဲဒီနေရာတွေ့မှမော်ပင်များကြောက်ခက်ပင်များကစိမ့်လန်းလျက်ရေအောက်မှာလှုပ်ရှားသွားလာနေကြတဲ့ငါးအုပ်ကြီးများကိုလည်းလက်မြင်ရတယ်။နေမန်တို့အဲဒီနေရာကိုကူးခတ်လာပြီးကျောက်ဆောင်တစ်ပိုက်ကိုလက်ကြည့်ရတယ်။တနေရာမှာကူပေါက်ကြီးတစ်ပောက်ကိုတွေ့ရတယ်။ကူပေါက်မှာတော်တဲ့ခြေဝင်ပြီးအတွင်းဘက်မှာမောင်မဲနေတယ်။နေမန်အတွင်းကိုဝင်ကြည့်ဖို့ဆန္ဒရှိတော်တယ်။မိမိထံမှာလက်နဲ့တက်ပြီးမပါရကြောင်းနေရာကိုမှတ်သားပြီးရှိကဘောပြန်တက်ဖို့ပြန်လိုက်ချိန်မှာမျမျော်လေးနဲ့အန်ရဲတခုကဝင်လာတယ်။ငမန်းဖြူသူ့ကောင်းပေါ်မှာဟဲကနေဖြတ်သွားတယ်။ဒီကောင်မျိုးဟာအနက်ခံကောင်းသလောက်လှူရှားမှုကတွက်လက်လေးမြန်တယ်။နေမောင်အခြေအနေကိုခဏစောင့်ကြည့်လေ။တေမင်းတမန်ငမန်းဖြူကြောက်ဆောင်ကိုဝင်သွားတော့မှသူ့ရေပေါ်ထိုးတက်လိုက်တယ်။နောက်ပလိုင်းချင်းထဲမှာကမာကောင်များကအပြည့်ပါလာတဲ့ကြောင်းလင်းလင်းမြန်မြန်တက်၍မရပေ။ရှေးပေါ်ရောက်ကနေကြောက်ဆွေတစ်ခုအနည်းကိုရောက်တဲ့အခါနောက်ဘက်မှာမဲမဲတရံတစ်ခုတိုးဝင်လာသည်ကိုတွေ့လိုက်ရလို့ကိုကိုတပတ်လှဲ့လိုက်ပြီးခါမတားကိုဆွဲထုတ်လိုက်တယ်။နောက်ဘက်မှာအလစ်ချောင်းလာတဲ့ငမန်းကနေမောင်ကိုပြေးကိုက်တယ်။နေမောင်လှုပ်အောင်ရှာပြီးကြောက်ဆောင်ကွေကိုပြေးကတ်တယ်။ငမန်းကပျောက်ကွယ်သွားပြန်တယ်။အချိန်ကတိတ်မရတော့ရေအောက်မှာနေတာအချိန်ကြာပြီဖြစ်တာကြောင့်အသက်ရှူဖို့အတွက်ရေပေါ်အမြန်တက်မှဖြစ်တော်မယ်။ဒါကြောင့်အချိန်လေးကိုကြည့်ပြီးတရိနဲ့ရေပေါ်ကိုဆက်တက်တယ်။ရေပေါ်ရောက်သည့်အထိအနောက်ဆက်တစုံတရာမတွေ့ရလို့စိတ်အေးမဲ့ကြံကရှိသည်။နောက်ကငမန်းကလိုက်လာပါတယ်။နေမောင်တောက်ကင်ပြီးတော့စောင့်နေလိုက်တယ်။
အနေရောက်တဲ့ခါမှာငမန်းကနှီးမကိုဝင်ကြိုက်တယ်။လှုပ်အောင်ရှောင်လိုက်ပြီးလက်ထဲမှာဓာတ်နဲ့ငမန်းကိုထိုးခွဲလိုက်တယ်။ရေလိုင်းကြီးများကထထသွားပြီးပန်ဝင်းကျင်တို့ဝိုင်းသွေးညီနဲ့များလွှမ်းသွားပါတယ်။အဲ့ဒီအချိန်တွေကပဲနှီးမအတွက်မကောင်းငမန်းပေါ်တဲ့ပင်လယ်ပြင်မှာသွေးညီနဲ့ဟာအန်ဒီကိုဖိတ်ခေါ်သည်နှင့်တူပြီးမိမိရှိရာကိုတင်မင်းတမန်ငမန်းများဝိုင်းလာတော့မိကိုအတွေ့အကြုံရသိလိုက်ရတာကြောင့်ကန်းဆက်ကိုရှောက်ဖို့ကြိုးစားကူးခဲ့တယ်။ဒါပေမဲ့ကမာကောင်များထည့်ထားတဲ့ချင်းအလေးချိန်ကြောင့်ထိန်တလောက်ခရီးမတွင်လာပြီ။အဲ့ဒီအချိန်မှာပဲပင်လယ်မျက်နှာပြင်ပေါ်မှာရွှဲလေများချင်းကပ်လာသည်နဲ့ငမန်းများရောက်လာလေတော့တယ်။ငမန်းဆိုတဲ့တရဝမျိုးမှာအမြင်အာရုံနဲ့တလောက်အကြောင်းအာရုံနဲ့အနံ့ခံအာရုံကောင်းလာတယ်။သွေးညီနဲ့ရလုကတော့ဘယ်လောက်ဝေးသည့်နေရာမဆိုရောက်လာလေရှိပါရဲ့။ညီမကန်းချီကိုရောက်အောင်ကူးခတ်တော့လေ။ကန်းချီကတန်ငယ်ဝေးနေသေးတယ်။မကြမီညီမအနောက်ဘက်နားစီမှာရှေးလိုင်းထထန်ကြီးများတဝုံဝုံထလာလေ။တန်ရာရနေတဲ့ငမန်းဖြူကြီးအားဝိုင်းဝန်းကြိုက်ခဲစားတော့နေကြတဲ့အတန်များဖြစ်ပါရဲ့။ငမန်းဟာသွေးညီနဲ့ရလို့ကတော့ဇန်တူသားရောပါရောမလျှောက်ပဲတရကျန်တိုက်ခတ်လေးရှိရာမကြမီမိမိနောက်ကိုအုပ်စုလိုက်ဝိုင်းလာကြလေရယ်။ဒါပေမဲ့အခုချိန်နေကြမှာတော့မတတ်နိုင်တော့နောက်ပတ်မှာတဝုံဝုံအတန်များညိန်သွားတဲ့ခါမှာသွေးဆာနေတဲ့ငမန်းအုပ်ကြီးညီမောင်နောက်ဝိုင်းလိုက်တာတော့လေ။ညီမောင်ဘလို့မှမတတ်နိုင်တော့နာမလိုက်လာတဲ့ငမန်းအုပ်ကနီးတဲ့နီးလာလေးပြီအဲ့ဒီခိုင်မှာပဲမမျောလင့်တဲ့ဖြစ်ရက်တစ်ခုပေါ်လာတယ်။နီမောင်နောက်ကိုတဲကြီးမဲကြီးဝိုင်းလိုက်လာတဲ့ငမန်းအုပ်တွင်ကိုတရဝကြီးတစ်ကောင်ရောက်လာပြီးငမန်းများအားတစ်ကောင်ပြီးတစ်ကောင်လိုက်လံကြိုက်တက်လေရယ်။တဝုံဝုံနဲ့အတန်များကြားလို့နီမောင်လက်ကြည့်လိုက်တော့မဲမဲတဲ့ကြီးတစ်ခုကိုသာမတဲမကွဲမြင်လိုက်ရပြီးဘလို့တရဝကြီးဖြစ်မိကိုမတဲကွဲလိုက်ပြီးခဏအတော်တွင်းမှာပဲစောစောရေပြင်ပေါ်မှာရွှဲလေငင်များတစ်ဖွဲတွေ့နေရတဲ့ငမန်းများကြဲပြောင်းငဲပြောင်းပျောက်ကုန်ကြရတယ်။ရေအာမတရဝကြီးဟာဘယ်လိုသောတရဝမျိုးဖြစ်စေလောလောဆယ်ချိန်နေမှာတော့နေမောင်အတွက်အသက်သခင်ဂျေဇုရှင်ဖြစ်တော်တယ်။မကြမီအန်ဒီရဲ့ကင်းစွာနဲ့နေမောင်ကန်းချီကိုပြန်ရောက်လာတယ်။နောက်လဲကြည့်လိုက်တော့စောစောငရဲပွက်တန်းအလားစူညံလှူရှားလျက်ရှိရဲ့ပင်လယ်ရေမျက်နှာပြင်တဝိုင်မှာတင်ဖြူခင်ထားသည့်နဲ့ပြန့်ဖြူညှိတဲ့လျက်နေမောင်ဟေးငါမနေ့ကပလဲချိုင်းနဲ့ထုံးဖီတို့စကမ်းဘက်ရောက်သွားတော့ထူးခြားတာတကူတွေ့ရတယ်ဘလို့ထူးခြားချက်လဲကိုထုံးကျော်သူတို့စကမ်းမှာနောက်ထပ်ဆက်လီတစ်စင်းကက်ထားတာတွေ့ခဲ့ရတယ်ဘယ်ဟာဆက်လီလဲအဲ့ဒါတော့ငါတိတိကျကျမသိဘူးအဝေးကလမ်းကြည့်ရတော့တိတ်မသေးခွဲလောက်ဒါပေမဲ့အဲ့ဒီဆက်လီကိုတော့ငါမြင်ဘူးတို့ရှိရဲ့ဧည့်သည်ဆက်လီလဲဖြစ်ချင်ဖြစ်မှာပေါ့ဒါတဲ့အပမင်ဒီတစ်ပတ်ကျွန်တော်တို့စကမ်းအခြေအနေဘလို့ရှိသလဲအထီမီကောင်းပါရဲ့ကွာနီမယအခုတောင်ဒီစကမ်းမှာငါးဖန်းဆက်လေးကဖမ်းမိထားတဲ့ငါးပစုံတွေနဲတော့တာမှမဟုတ်တာပလဲတွေလည်းအတော်စုမိနေပြီမင်းကတော့ဒီတစ်ပတ်ပြန်သွားရင်ရောက်ခမလောင်ကြီးစီကမျက်နှာကောင်ရမှသေးကြတယ်အဘမြင်ရလဲဗျာပြောရမယ်ငါအကောင်ပြောတာပါကွာမင်းအခုသာအလုသမားဖြစ်နေပြီမယ်တချိန်ကျရင်ပိုင်ရှင်ဖြစ်ချင်ဖြစ်လာနိုင်တာပေါ့ဟာဗျာအဘကလည်းအသက်ကြီးမှဒယ်လဲစိတ်ကူးရင်နေရဦးပြောမယ်သာပြောနေကြတာပါအချင်းနေချင်းအားတခြားစီပါကြပြဆန်ဆန်ပြောရင် तू ကကောင်းကင်ကလာနေတူပြီကျွန်တော်ဘွားပင်လေကြီးပါအေးဒါမဲ့ကောင်းကင်မှာနေတဲ့နေပဲဖြစ်ဖြစ်လာပဲဖြစ်ဖြစ်ပင်လေရင်မျက်နှာပြင်ပေါ်ရောက်ရတာကြီးပဲမဟုတ်လားနေမောင်ရအဖမြင်ကတော့ဟေးအသက်ကြီးပေမဲ့အတွေးခေါ်တွေကတော့မပြည့်စည်သေးဘူးဟာထုံးကြော်အတားဟာသဘောကျရဲ့ဝင်ပြောတယ်တယ်လို့စကားကောင်းနေကြချင်းပင်လယ်ပတ်မှာမောင်းလာတဲ့ဆက်လီတစင်းရဲ့ဆက်တန်ကိုကြားလို့ထွက်ကြည့်ကြတယ်။ဆက်လီတစင်းသူတို့စခန်းစီကိုဥတီမောင်းလာတယ်။မကြမီတရားထိတ်ကိုဆိုက်ကက်လာပြီးဆက်လီပေါ်မှာလူသုံးယောက်တရားပေါ်တက်လာပါတယ်။ဒါကိုနီမောင်တို့စခန်းမဟုတ်လားဗျ။ဟုတ်ပါရဲ့ကျွန်တော်နီမောင်ပါဘယ်ကလာကြတာလဲ။ကျွန်တော်တို့ရန်ကုန်ဘက်ကလာကြတာပဲ။ကဲတဲတွင်ဝင်ကြပါအောင်ဗျာ။မျက်နှာစိမ့်သုံးယောက်ကတဲတွင်ဝင်လာကြပါတယ်။အတွင်းဝင်ရောက်တဲ့အခါမှာငါးများထည့်ထားတဲ့တစ်တာများငချများကမာကောင်များအများပြားတွေ့ရတဲ့အခါအံ့ဩနေကြတယ်။ပြည့်စည်တွေအတော်ရထားပါလား။ရှေးမှာတက်လာသူကအတဲအတွင်းမျက်လုံးတစ်ချက်ဝေ့ကြည့်နေတယ်။တန်တော်ပြောလိုက်တယ်။ဟုတ်ပါတယ်။ဒီတစ်ပတ်မိုးလေဝသအချိန်ကြီးကောင်းလို့အဆင်ပြေပါတယ်။ဒါတဲ့ဘာကိစ္စအတွင်းနဲ့လာခဲ့ကြတာလဲ။အော်ဒီလိုပါ။ကျွန်တော်တို့ကရန်ကုန်ငါးစီတိုင်းကဂုံတယ်တွေပါ။ကိုနေမနုနဲ့အဆက်အသွယ်လာလို့တာပါ။ဘလို့အဆက်အသွယ်မျိုးပါလေကိုနေမတို့စီကဂုံပစ္စည်းတွေဝယ်လို့ရမလားလို့ပါနေမအံ့ဩသွားပါတယ်မိမိထံမှာဂုံပစ္စည်းဝယ်လို့ရတယ်လို့
ဘယ်သူအများလမ်းညွှန်ပေးလိုက်ပါလေလို့တွေးနေမိတယ်။ကျွန်တော်တို့စီမှာကုန်ပစ္စည်းရောင်းဖို့မရှိပါဘူး။နောက်ပြီးကျွန်တော်တို့ကပိုင်ရှင်တွေမဟုတ်ဘူး။အလုပ်သမားတွေဆိုတော့ရောင်းပိုင်ခွင့်လည်းမရှိပါဘူး။ဟုတ်ပါတယ်။ကိုနေမောင်ပြောတာမှန်ပါတယ်။အခုလုံလောဆယ်အချိန်ဒီမှာတော့ဒီစကမ်းရဲ့လောက်ပိုင်ခွင့်မှန်သမျှကိုနေမောင်လက်ထဲမှာရှိပါတယ်။ဘယ်ပစ္စည်းမဆိုတွန်လို့တွန်မလို့မောက်ရောင်းလို့ရောင်းလောက်ပိုင်ခွင့်ရှိပါတယ်။နေမောင်ရည်ထဲမှာတင်ကနေဖြစ်သွားပါတယ်။တဲ့စိမ်းရဲ့စကားကမိမိအားအကြောင်းမဲ့လာရောက်စော်ကားနေတယ်လို့ထင်လာမိပါတယ်။ကျွန်တော်အဲ့ဒီအလုပ်မျိုးမလုပ်ပါဘူး။ကိုယ်ယုံကြည်စိတ်ချလို့ပုံအပ်ထားတာကိုတစ္ဆာမဲ့တဲ့အလုပ်မျိုးကျွန်တော်မလုပ်ပါဘူး။ပစ္စည်းရောင်းဖို့လည်းမရှိပါဘူး။နေမအပြည့်ပြောလိုက်တာကြောင့်မျက်စိမျက်နှာပြက်စွာနဲ့ပြန်သွားကြပါတယ်။သူတို့ဆက်လီကမ်းမခွာတော့မှထုံးချော။ထုံးဖီတို့စိတ်ကမ်းမှတွေးကြတာအဲ့ဒီဆက်လီပဲလို့ငါထင်တယ်။မဟုတ်မှလွယ်ရော။ထုံးဖီတို့ကုန်ပစ္စည်းတွေကိုထုတ်ရောင်းနေတာဖြစ်မယ်။တယ်လို့မချက်ချပါရဲတယ်လို့လည်းဟုတ်ချင်မှဟုတ်မှာပါဒီကောင်တွေကအချောင်ရမလားဆိုပြီးတော့စကန်းတွေကိုလိုက်ပြီးတော့ဝယ်နေတာလေဖြစ်ချင်ဖြစ်မှာပေါ့ကဲမိုးချုပ်တော့မယ်ဘားကြော်ချက်ထားတဲ့ငတန်ကောင်းချင်ရင်ဟင်းနဲ့ထမင်းစားလိုက်ကြအောင်သူတို့အဖွဲထမင်းစားနေချိန်ပင်လယ်ပြင်တဝိုက်အမောင်ရိပ်ကဖုံးလွှမ်းသွားပါရဲမိုးလေဝသရှင်းနေတာကြောင့်အရှိပတ်မိုးကောင်းကင်ထက်မှာဒဇွန်ဒဇာထွက်နေတဲ့လရောင်ဟာပင်လယ်ရင်မျက်နှာပြင်ပေါ်မှာတဖြည်းဖြည်းလှူရှားလက်ရှိပါရဲလေတိုက်တိုင်းလိုင်းကျက်ကွက်ကလေးများထနေပုံမှာကြည်လို့ကောင်းလာပါတယ်။မြန်မာတို့ဖွဲ့ဟာညစာစားပြီးရနေငါးစင်ပေါ်ကိုတက်ကရွေးနေခြင်းစေးလိတ်များနဲ့အနားယူနေကြပါတယ်။ဟာအဘမြင်ပြောရမှန်နေဟေ။ကောင်းကင်ကလာရောက်ပင်လေပင်ပေါ်ရောက်နေတာဘလောက်လာတလဲကြည့်ကြစမ်းဟေ။ငမဲအောင်အော်လိုက်တန်ကြောင့်ကျန်လူများကနေမကိုပြုံးစီစီနဲ့ကြည့်လိုက်ကြပါတယ်။အဲ့ဒီအချိန်မှာလေတချက်ဝေးတိုက်လာပြီးတိမ်တိုက်များကက်လာလို့ပဝင်းကျင်တစ်ဝိုက်အလင်းရောင်များနှဲသွားပြီးမုံမုံမိုင်းမိုင်းဖြစ်သွားပါတယ်။နေမတို့စကန်းချရာတဲရဲ့အရှိဘက်တောင်ကုန်းထိပ်မှာဇေဒီဟောင်းတစုရှိတယ်။ဖယားတရက်ကဘယ်သူဘဲဝါဖြစ်မယ်။ဘဲခဲခါကဒေတာမန်ဘသူမှတိတိကျကျမပြောနိုင်တော့လေ။ရှင်းနေပါများစွာကလေးဟာရှင်းနေမန်တို့အားလုံးသိရပါတယ်။ဇေဒီတော်မှာခါပြတ်ကျုံအငူတောင်ကုန်းထိပ်မှာတည်ထားပြီးညံတော်ကိုးတော်ကံအမည်ရှိပါတယ်။အရင်ကထုံးတင်ကန်ဖိုးဖွေးရှိတဲ့ဟန်တူတော်လေးအခုတော့မိုးတန်လေးတန်ကြောင်းရေညိရများတန်းနေပြီဖြစ်တယ်။နေမောင်မုံပြပြမြင်နေရတဲ့အစီရီရှာကိုမျောကြည့်ရင်လည်းတနည်းရေအောင်မှာကူပေါက်ကြီးတွေ့ရတဲ့နေရာမှာထိုစီရီရောအောက်ဘက်နားလောက်မှာဖြစ်လိမ့်မယ်လို့ခန့်မှန်းကြည့်ရတယ်။အဲဒီအချိန်မှာပဲစီရီရောဘက်မှာနိုင်ထန်တန်ကြီးများမိုးချုံတန်အမြောက်ပြည့်တန်ကြီးများကဲ့သို့တဝုံဝုံပေါ်လာတန်ကိုကြားပါရယ်။ဘာတန်တွေလဲနေမောင်မသိဘူးအဲ့ဒီအတန်တွေကြားလာရရင်အန်တယ်ပြီးတဲ့တရဝကြီးရောက်ရောက်လာတတ်တယ်လို့ပြောတင်ကြရတယ်ဒီတန်ဟာဖျားဘက်စီရမဟုတ်လားအေးဟုတ်တယ်ကောင်းကင်ဘုံမှာအနဲ့ရောင်အလင်းတန်းတွေထိုးတက်လာပါလားကြည့်လိုက်စမ်းဟေးနေမောင်ပြောတင်ကြောင်းလိုင်းပေါက်တန်ကြားမှာဖျားဘက်ကိုကြည့်လိုက်တော့ကောင်းကင်မြင်တစ်ခုလုံးအမဲရောင်အလင်းတန်းများဟိုမှဒီမှဂူလူလှောက်ရှားနေသည်ကိုလက်မြင်ရတယ်ဇေဒီရောအမားရောင်ချီတော်ကွတ်မျိုးနေရလားအဘမြင်မြရတယ်မဟုတ်လားကြည့်ပါဦးအဘမြင်ကဒီဝေစာပြုတ်နေတဲ့မျက်လုံးများနဲ့လန့်ကြည့်ပြီး၎င်းရဲ့မျက်နှာပေါ်မှာကြည်နှက်မှုပီတိများရှက်တန်းလာပါတယ်အဲ့ဒီနောက်မချက်တစ်ခုချရဲတိုးရှန်နေတဲ့ပလဲနဲ့ကြီးကိုတွေ့ဖို့လမ်းစာတွေ့ရပြီထင်တယ်ဟင်ဟုတ်ရလားအဘဘာပြောလို့လဲပြောပြပါဦးငါထင်တော့ပလဲနဲ့ကြီးနဲ့လူသားစားတရဝကြီးဟာဆက်ဆက်မှုရှိနေတယ်ထင်တယ်ဘာကြောင့်လဲဆိုတော့ပလဲနတ်ကြီးရှာနေတဲ့နေရာကိုလမ်းစာတွေ့တဲ့လူမှန်သမျှတရဝါကြီးတိုက်ခိုက်ခံနေရတာများတယ်။ဟုတ်တော့ဟုတ်တယ်။နောက်ပြီးတရဝါကြီးဟာဒီနားတဝိုက်မှာရှိတယ်လို့ပလဲနတ်ကြီးဟာလည်းဒီနားတဝိုက်မှာပဲရှိနေလိမ့်မယ်။ဘာကြောင့်လဲအဖ။ဘာကြောင့်လဲဆိုတော့တရဝါကြီးဟာဒီအနီးတဝိုက်ကစကန်းတွေကိုမကြာခဏဝင်ရောက်တိုက်ခိုက်တတ်တယ်လို့စောစောတွေ့လိုက်ရတဲ့အနက်ရောင်အလင်းတန်းတွေကလည်းပလဲနတ်ကြီးစီကဖြာထွက်လာတဲ့အလင်းရောင်လုံးကထင်တယ်။ဝါနာဆရာဘောအဘရေဗလဲနဲ့ကြီးသားရှားလိုက်လို့ရတော့ဒီတသက်ချမ်းသာပြီဗျအေးဟုတ်တယ်ဗလဲနဲ့ကြီးကိုရရင်ဒီတသက်ချမ်းသာနိုင်တယ်လို့တရဝါကြီးနဲ့တွေ့ရင်လေဒီဘွားချုပ်ငင်းသွားနိုင်တယ်ဆိုတာလေသတိထားအောင်ဟုတ်တယ်အဘရေတရဝါကြီးကဝင်လိုက်နိုင်အာလုံးအစပြက်ကြီးပဲဗျဘာဖြစ်ဖြစ်ပေါ့ကွာတို့တွေညောင်သီးလဲစားလေးညို့တန်လဲနားထောင်ဆိုသလိုကိုယ်အလုပ်လဲကိုယ်လုပ်ဗလဲနဲ့ကြီးကိုလည်းရှားပေးရန်တို့လေသတိထားရမှာပေါ့။ဂိုင်းညံ့နေပြီ။အဲ့ကြဆိုရဲ့သူတို့တွေအဲ့ရဝင်းကနေဇေဒီတော်ရှိရပတ်ညှော်ကြည့်လိုက်တော့စုညံတဲ့များလဲတိတ်ဆိတ်သွားကအနဲ့ရောင်အလင်းတန်းများလဲပျောက်သွားပြီဖြစ်တယ်။
အဲ့ဒီချိန်မှာကျေလင်စာပြူလာတဲ့ကောင်းကင်ပြင်မှာလောင်ရောင်များတဆုံတဆားလေးပေါ်ထွက်လာပြီ။နေ့လယ်ဘက်အလုံနာတဲ့နေ့ဝယ်နေမောင်ဘုရားဘက်ကိုတွားကြည့်ဖို့စိတ်ကူးရတယ်။ကျန်လူများနေ့လယ်ဘက်မှာဒေဒီမော့အိတ်နေကြချိန်တောင်ဆက်မှာတယောက်တည်းတိုင်းလေးကြည့်နေတဲ့ငမဲအောင်ကိုအဖို့ခေါ်လာခဲ့တယ်။ကိုစိတ်ကူးနဲ့ကိုမိုးငါချောက်ခွဲစိန်ကဖြတ်ထားတဲ့ငါကောင်တချို့ကိုတည်ယူလာခဲ့တယ်။အဲ့အရာကဘာလို့ပို့လဲ။ငါစိတ်ကူးမိတာတခုရှိလို့ပါ။တယောက်ကိုငါးကောင်လေးငါးလုံးစီယူပြီးဖျားကုန်းပေါ်မှာတက်လာကြတယ်။ဇေဒီရှိရာတောင်ကုန်းမှာသူတို့စကန်းနဲ့အတန်ငယ်ဝေးတယ်။တာမြင်များ၊အုံတော်များ၊ကြောက်တုံးကြောက်ခဲများတောင်ကုန်းများကိုဖျက်ကျော်လာခဲ့။ဖျားရှိရဲ့နေရာမှာတောင်ကုန်းအထက်အတော်မြင့်တဲ့နေရာမှာရှိပါတယ်။အရင်က၎င်းဖျားရှိရဲ့တောင်ကုန်းပေါ်ကိုတစ်ခါမှမရောက်ဘူးခဲ့ပြီ။ဖျားရှိမှန်တည်တော်လေကိုယ်လုံးနဲ့ကိုမအားလက်တာကြောင့်မရောက်ဖြစ်ခဲ့ခြင်းဖြစ်ပါတယ်။တောင်ကုန်းများတပြေပြေမြင့်တက်လာပြီးအပေါ်ကြောက်တုံများနင်းတက်ရယ်တောင်ကုန်းထိပ်မှာအတော်တဲကျယ်ဝန်းနေအဲ့ဒီပေါ်မှာစီရီတဲထားခြင်းဖြစ်ပါတယ်အောက်မှာကြောက်သားရင်မြင်ခံပြီးအပေါ်မှာညံတော်ကိုရောင်ခန့်စီရီတော်တည်ထားတယ်ထီးတော်မှာလည်းကြောက်ထီးဖြစ်ပြီးရောလေတံမိုးတံကြောင့်မြောက်ဘက်ကိုတိမ်ဆောင်းနေရယ်ရခင်ကထုံးတင်ခံတုတ်ထားဟန်ရှိတော်လေအခုတော့ရင်းညီများအလိမ့်လိမ့်ကက်ကအစိမ်းရောက်တန်းလဲစီရီရှိရာတောင်ကုန်းပေါ်မှာကြည်နေနေမန်တို့စကန်းများတခြားစကန်းများနဲ့ပင်လယ်ပြင်ကြီးကိုတမျောတခေါ်မြင်ရပါတယ်။၎င်းတောင်ကုန်းမှာပင်လယ်ဘက်ကိုထိုးထွက်နေတဲ့တောင်ကုန်းဖြစ်ပြီးအောက်ဘက်မှာရေပြင်ကျဲကြီးရှိတယ်။ဒီနေရာကိုငါတလောကရောက်တယ်။ကမာကောင်တွေအများကြီးတွေ့ခဲ့ရတယ်။နောက်ထူးဆန်းတာတခုလည်းရှိသေးတယ်။ဘာလဲကွာ။ဒီအောက်ဘက်မှာလိုင်ကောင်းကြီးတခုလည်းရှိတယ်။ဘယ်လောက်ရှိသလဲတော့မသိဘူး။ငါဝင်ကြည့်ချင်လို့မင်းကိုအဖို့ခေါ်လာခဲ့တာ။ငမဲအောင်စိတ်ဝင်စားသွားတယ်။အထဲကိုမြင်ရသလား။နည်းနည်းတော့မောင်းနေရဲ့။လက်နေတက်ပြီးယူလိုက်ကောင်းမှာ။မဘူးနဲ့ငါမှတလက်ပါလာတယ်။နေမောင်ကအသင်ဆောင်ယူလာတဲ့ရေအောက်သုံးတက်မီးကိုပြရတယ်။ဒါဖြစ်လေမင်းသဘောပဲလေ။အတွဲမှာဘာမှမတွေ့ရတော့လေ။ပလဲငုပ်ပြီးတော့ပြန်ကြတာပေါ့။ငမဲအောင်ကငါမရရေချိုးပြန်မဲ့ပုံမျိုး။နှစ်ယောက်သာအင်ဂျင်များကိုချုပ်ပုံပြီးပေါင်းမီမှာချင်းတလုံးဓာတ်လက်စီဆောင်ယူကတောင်ကုန်းပေါ်မှာရေအောက်ကိုထိုးချလိုက်ကြရတယ်။တောင်ကုန်းမှာအတော်မျက်နှာကြောင်းအရှိန်နဲ့ရေအောက်အတော်နဲ့တဲ့နေရာထိရောက်သွားကြရတယ်။အရင်နောက်နှစ်ယောက်သာကူပေါင်းဝမှာအတွင်းကိုဝင်ခဲ့ကြပါတယ်။နေမောင်းထံမှာလက်နေတက်ပြီးတလက်ပါလာတာကြောင်းအတွင်းပိုင်းကိုအခက်ခဲမရှိဝင်နိုင်ကြရတယ်။ကူမှာအတွင်းပိုင်းတို့ကျဲဝင်နေ။အထဲကိုရောက်လေလေရေကတိမ်လာလေလေဖြစ်ပါတယ်။ခဏကြာတဲ့အခါမှာခေါင်းဖော်ရလောက်အောင်ဖြစ်လာတယ်။အတွင်ပိုင်းမှာမောင်နေသည်ဆိုတော့လေမုံဝါဝအလင်းအောင်ရှိပါတယ်။ကိုမအတော်တန်ကျယ်ဝင်ပြီးညီဆုဆုအနံ့ရှိရဲ့။မြေပြင်ကြောက်သားများမှာပြောင်ချောနေလို့တရဝါကြီးတကောင်လူးလိမ့်ထားဟန်လေးရှိပါတယ်။ငမဲအောင်ကလေတန်တူတူနဲ့လေမဟိုတရဝါကြီးများဒီထဲမှာနေရများလား။ဘယ်သိမလဲ။နေခြင်းနေမှာပေါ့။တယောက်သာကုန်းပေါ်တဲကြည့်ကြပါရဲ့။ငါထင်တော့ဒါဖျားအောက်တဲ့လောက်ရှိလိမ့်မယ်ထင်တယ်။ဖြစ်နိုင်တယ်အထဲဝင်ကြည့်ကြအောင်အထဲပဲရောက်တဲ့အခါကြောက်ကလက်ကြီးတခုကိုထူးဆန်းစွာတွေ့ရပါတယ်။အဲဒီကြောက်ကလက်ကြီးမှာလူတို့ပြုတ်ပြင်ဖန်တီးထားသလိုကလက်တရံရှိနေပြီးလူတရက်ခန့်မြင့်နေ။အဲဒီကြောက်ကလက်ဝင်းကျယ်မှာအချွဲများကပ်နေရယ်။ကလက်ပေါ်မှာမီးအောင်နဲ့ထိုးကြည့်လိုက်တဲ့အခါအလွန်ကြီးမားတဲ့ပလဲနဲ့ကြီးတလုံးကိုအံ့ဩဖွယ်ရာတွေ့ရပါတယ်။မီးအောင်နဲ့ထိတွေ့လိုက်တဲ့အခါပလဲနဲ့ကြီးမှာအနှက်ရောင်အလင်းတန်းများဖြာထွက်လာပါတယ်။ပလဲနဲ့ကြီးပါလား။နယောက်သားမယုံနိုင်စရာမြင့်ကွင်းမှုတန့်တော်ဖြစ်နေကြတယ်။အနည်းကိုသွားကြည့်တဲ့အခါမှာပလဲကြီးမှာပန်းသီးလုံးကအရွယ်ရှိပြီးအနက်ရောင်အလင်းတန်းများဟိုမှဒီမှပြေးလွှားလက်ရှိပါတယ်။နေမောင်ဒိုးနယောက်တော်ပွားပြီးဒီပလဲနဲ့ကြီးကိုယူသွားလိုက်ရင်ဒီတသက်စားမကုန်တော့ဘူးကွာ။ငမဲအောင်ကဝမ်းတာအားရနဲ့ပလဲနဲ့ကြီးကိုလမ်းယူဖို့ပြန်လိုက်ချိန်နေမောင်လက်ကိုဆွဲထားလိုက်တယ်။နေအောင်ဟာဒါအဖျားဖြစ်စီဖြစ်ချိန်ဖြစ်နေမှာအယံမလုံနဲ့တော်စားဒုက္ခရောက်ကုန်မယ်မရောက်ပါဘူးကွာတိုးနဲ့ထိုင်လို့ဆိုက်ဆိုင်မြင်မြိုက်တွေ့တာပဲစိုးရင်စရာမရှိပါဘူးငမဲအောင်ကနောက်တစ်ချိန်ပလဲနဲ့ကြီးအားလမ်းယူဖို့ပြင်တဲ့အခါကိုတွဲမိုင်းမှာအဖြူရောင်ဝှစ်ဆောင်ဝှစ်ထားတဲ့အဖိုးအတူထွက်လာပါတယ်နေမောင်လက်နဲ့တက်မီနဲ့ထိုးကြည့်လိုက်တော့အဖြူရောင်ဝှစ်ဆောင်နဲ့အဖြူရောင်မိုးစိမ်မွေးများရှေလျားစွာရှိတဲ့အဖိုးအတူသူတို့ရှိရာရှောက်လာပါတယ်ဒီပလဲနဲ့ကြီးအားရှင်းနှစ်ပေါင်းများစွာကြရဖျားအတွက်ရည်စူးပြော့လူထားတဲ့ဖျားပစ္စည်းကွယ်မပြစ်မကောင်းဘူးဖျားပစ္စည်းပြစ်မမီဒီဘွားလည်းမကောင်းဘူးနောင်ဘွားလည်းမကောင်းဘူးငါမျိုးတို့ရဲ့ဟုတ်ဟုတ်ကဲ့ပါဒ
ဒါတဲ့အဘဘသူလဲဘယ်မှနေရလဲအဘဒီဖျားကိုစောက်ရှောက်နေတဲ့သူပေါ့ကွယ်နေတာကတော့ဒီဖျားတွဲမှာပဲနေတာပါပဲကျွန်တော်တို့အရင်ကတခါမှမတွေ့မိပါဘူးငါမေတို့နဲ့အဘတွေ့စရာအကြောင်းမှမရှိပဲကွယ်အခုအကြောင်းရှိတော့တွေ့ရပြီမဟုတ်လားကဲအတွဲမှာတိတ်ကြကြနေလို့မကောင်းဘူးကိုယ့်နေရာကိုပြန်ကြနောက်ပြီးဒီကြောင်းတွေကိုလည်းတိတ်မပြောနဲ့လူဆိုတာလောဘသားတွေဆိုတော့အန်တယ်ပေးတယ်လို့ဖြစ်နေမယ်ဂိုင်းသွားကြပြီတော့တယ်လို့ပြောပြီးအဖိုးကအတွင်းပိုင်းကိုပြန်ဝင်သွားပါတယ်။နေမနိုင်ငံမဲအောင်တို့ညောင်းတယောက်မျက်နှာတယောက်ကြည့်နေကြချိန်မှာအပြင်ဘက်မှာတဝုံဝုံရေတံများကျလိုက်ရလို့ရှေးအောက်ကိုပြန်စင်းကကြောက်ဆောင်ခွဲတနေရာမှာဝင်ကပ်နေလိုက်ပါတယ်။အဲ့ဒီချိန်မှာအပြင်ဘက်မှာမဲမဲတရံကြီးတကောင်အတွင်းဘက်ကိုဝင်လာတယ်။ရှေးအောက်မှာလည်းဖြစ်ပြန်အမောင်ရိတ်ကလည်းလွမ်းနေရကြောင်းအလုံးရှိလျာပြီးလုံးဘက်ကြီးတဲ့တရဝါကြီးတကောင်မှန်းသာသိရပြီးဘလို့တရဝါဖြစ်မှန်းတော့တသေးကွယ်ကွယ်မတိလိုက်ကြရပြီတရဝါကြီးအတွင်းဘက်ဝင်သွားတော့မှနှစ်ယောက်သားပြင်ဘက်ကိုကူးထွက်လာတယ်။ဘုရားရှင်မြင်ပေါ်ရောက်တဲ့အခါမှာနေမကအသည့်ယူဆောင်လာတဲ့ငါးကောင်းများကိုရေထဲကိုတဝုံဝုံပစ်ချလိုက်ပါတယ်။သွေးညီနှံကြောင့်မကြမီထိုးနေရကိုငမန်များရောက်လာတယ်။ငမန်များရွတ်ရွတ်တဲတဲဖြစ်နေချိန်ရေအောက်မှာမဲမဲတရံကြီးတကောင်ရောက်လာပြီးငမန်များကိုတကောင်ပြီးတကောင်လိုက်လံကိုက်စားလျက်ရှိပါတယ်။ဒါကူထဲမှာတွေ့ခဲ့တဲ့တရဝါကြီးမဟုတ်လား။ဘာကောင်ကြီးလဲနီးမငါလည်းတခါမှမမြင်ဘူးဘယ်လဲမွေကြီးဖြစ်မယ်ထင်တယ်ကြီးလဲကြီးရှည်လဲရှည်တယ်သူတို့တောင်ကုန်းပေါ်ကလန့်ကြည့်တော့ရေအောက်မှာတရဝါကြီးအားတဲကွဲစွာမမြင်ရပေတခါတည်းရင်ရေပေါ်တစုံတစပေါ်လာသည်ကိုသာတွေ့လိုက်ရပါတယ်ဘယ်လဲမွေဒါမှမဟုတ်နဂါးကြီးတကောင်ဖြစ်ချင်ဖြစ်မှာပေါ့ကဲပြန်ကြရအောင်မကြမီရေပြင်ပေါ်ဝဲငမန်းများကြက်ပြောင်ငယ်ပြောင်ပျောက်ကုန်လို့ပြန်လဲငိမ့်သက်သွားလျော်ရယ်သူတို့ညောင်ဖျားကုန်းပေါ်မှာပြန်ဆင်းလာကနေမှာကိုတွင်းမှာတွေ့ရတဲ့မိုးစိတ်ဖြူနဲ့ဘိုးအိုအားတွေ့လို့တွေ့ညာလိုက်လံကြည့်ကြတော့လဲတဦးတယောက်မှမတွေ့ရပြီစကိုင်းကိုပြန်ရောက်တဲ့ခါအဘမင်းတို့အားအကြောင်းဆုံးပြောပြလိုက်တဲ့ခါဥပမင်းကဒီပလဲနဲ့ကြီးဟာတာမန်တော့မဟုတ်တယ်မို့ငါထင်ပြောရင်တော့တောင်ကုန်းပေါ်ဟာဇီရီရောရဲ့ဌာပနာပစ္စည်းဖြစ်မယ်ထင်တယ်ဒီဖျားကိုတည်ခဲ့တဲ့ကုသိုလ်ရှင်တွေဟာဒီပလဲနဲ့ကြီးကိုထားပနာပြီးတည်ထားခဲ့တာဖြစ်နိုင်တယ်။ဒါဖြင့်ကျွန်တော်တို့တွေ့ခဲ့တဲ့တရဝါကြီးရရောဘယ်လိုတရဝါကြီးမျိုးဖြစ်မလဲအဖ။ငါထင်ပြောရင်တော့ပင်လယ်မွေကြီးဖြစ်ခြင်းဖြင့်ဒါမှမဟုတ်နဂါးမျိုးနယ်ဝင်ညံတရဝါကြီးဖြစ်ပုံများတယ်။ညံဆိုတာကြားတော့ကြားဖွယ်တခါမှတော့မမြင်ဘူး။မွေလိုအကောင်မျိုးလားအဖ။အေးဟုတ်တယ်။အမျိုးအစားကတော့မွေလိုအကောင်ရှည်မျိုးပဲ။ဒါမဲ့ကောင်းကြတော့နဂါးလိုပုံစံမျိုးနဲ့ပင်လယ်ရဲ့အနက်ဆုံးနေရာမှာနေလို့ရှိရယ်ပင်လယ်ပြင်မှာနေတဲ့တရဝါတွေတဲမှာတော့အကြီးဆုံးအရှိဆုံးရေတရဝါမျိုးပေါ့ပင်လယ်မှာဝေးလငါအကြီးဆုံးမဟုတ်ဘူးလားအဖအေးမင်းတို့အကြီးဆုံးလို့ထင်တဲ့ဝေးလငါကို3-4ဘက်ရစ်ပတ်ပြီးညက်သက်ပြစ်နိုင်တာညံတရဝါပဲကွဝေးလငါဆိုတာညံရစ်ခံရရင်သိတာပဲစင်တဲ့အစပိုင်းများစွာကြီးတဲ့ဝေးလငါတောင်ညံကရစ်သက်တယ်ဆိုတော့ညံဘလောက်ကြည့်ပြီးတော့ရှည်တယ်ဆိုတာတွေးကြည့်လို့ရပါတယ်။ပင်လယ်ကိုတင်မောကြီးတွေကိုဖမ်းဆီးနိုင်တာဒီလိုသရဝမျိုးဖြစ်မှတင်တယ်။ရှေးရလူတွေရဲ့မတန်းတွေထဲမှာပင်လယ်ကိုရွက်တင်မောကြီးတွေနောက်ကလိုက်လာပြီးခေါင်းထောင်ကြည့်လိုက်တာတင်မောရွက်တိုင်များကြော်တက်သွားတယ်လို့တော့ပါတယ်။တင်မောတွေနဲ့ဘေးချင်းရှင်လိုက်လာရင်နှစ်ပြန်သုံးပြန်ပိုရှည်တယ်လို့ပြောကြတယ်။ဟုတ်တယ်။အဖပြောတဲ့ညံသရဝဆိုတာဖြစ်နိုင်တယ်။ကျွန်တော်တို့ဘေးရဖြတ်သွားတာရင်ငုတ်တင်မောကြီးဖြတ်သွားတဲ့အတိုင်းပဲတော်တော်နဲ့ကိုမဆုံးနိုင်ဘူးဒီတရဝါကြီးဟာဒီနာတော်ဝိုက်မှာနေရဆိုတော့ဖျားပြစ်စီတွေကိုစောက်ရှောက်နေရဖြစ်နိုင်တယ်ဘာကြောင့်လဲဆိုတော့ပလဲနဲ့ကြီးနဲ့ပတ်သက်သူမှန်သမျှအသေးစိုးနဲ့သေးကြတာဒီတရဝါကြီးရဲ့လက်ချက်ပဲဖြစ်ရမယ်အဖပြောတာဖြစ်နိုင်ပါတယ်ဘာကြောင့်လဲဆိုတော့ကိုဘဆန်တို့ကပလဲနဲ့ကြီးရှိတဲ့နေရာကိုတစုံတစသိပြီးရှာနေတော့တရဝါကြီးလက်ချက်နဲ့သေးသွားတာပဲဒါလည်းတိုက်ဆိုင်မှုတစ်ခုဖြစ်ချင်ဖြစ်မှာပေါ့ဒါမဲ့လူစုံတော့မင်းတို့တွေကိုတခုမှထားရုံပဲဘာများလဲပါတခြားတော့မဟုတ်ပါဘူးတို့တွေအားလုံးကဘဝတူတွေပဲရှေးဘဝအတိတ်ကမကောင်းခဲ့လို့ဒီဘဝမှာခုလိုဆင်းရဲဒုက္ခတွေနဲ့ကြုံတွေ့နေရတာဒီတော့အခုဘဝမှာလူသားဆင်းရဲပါစေစိတ်ထားမဆင်းရဲစေနဲ့ဒီဘဝကောင်းမှနောက်ဘဝကောင်းနိုင်မယ်ဖျားတွေရည်စူးပြီးတော့လူထားတဲ့ပစ္စည်းတွေကိုစိတ်နဲ့တောင်မပြစ်မမိစေနဲ့အာဟုသူမများစီနဲ့ကြားလာစိတ်ထပါပါကျွန်တော်တို့တွေကောင်းတာမလုပ်နိုင်တဲ့အတိုင်းအောင်မကောင်းတာမလုပ်မိအောင်ကြိုးစားရှာပါမယ်အေးကွယ်
ငါတို့ငါသားတွေစိတ်ချမ်းသာကိုချမ်းမှာရှိကြပါစေ။အဲဒီနောက်မိမိတို့လုပ်ငန်းခွင်အသီးသီးကိုသွားကြပါရစေ။ငါချောက်ခွဲသူခွဲ၊စားနေသူနဲ့ရေခဲရိုက်သူရိုက်၊စီပေါင်းထုတ်သူအားထုတ်၊ပလဲရွေးသူအားရွေးနေအလုရှုပ်နေကြပါရစေ။မိုးလေဝသချင်းနေတိတ်မကောင်းတာကြောင့်သူတို့တွေပင်လယ်ကိုမထွက်ကြပေ။ပင်လယ်ပြင်မှာကောင်းကင်တစ်ခွင်လုံးအုံမိုင်းမိုင်းနဲ့မုန်တိုင်းကြမဲ့လက္ခဏာမျိုးဖြစ်ပေါ်လဲရှိပါရဲ့။အဲ့ဒီအချိန်မှာကရုံဘက်မှာရေခဲလာပို့တဲ့ဆက်လေတစင်ရောက်လာတယ်။ဆက်လေမှာနေမန်တို့စကမ်းမှာရှာဖွေစုဆောင်ရသမျှဂုံပစ္စည်းများကိုအမြန်လာပို့ကြဖို့ဥခိုင်ဆိုင်ရေးလိုက်တဲ့စာပါရဲ့။ဥခိုင်ဆိုင်ကရသမျှဂုံပစ္စည်းတွေအမြန်လာပို့ကြဖို့မားလိုက်တဲ့အပါပင်လယ်ပြင်မှာမုန်တိုင်းကြရမဲ့လက္ခဏာတွေပြနေတယ်။သွားလို့ဖြစ်ပါမလား။အရေးကြီးလို့မားလိုက်တာဆိုတော့မသွားလို့မဖြစ်ဘူးထင်တယ်။သွားမယ်ဆိုရင်လည်းတတိနဲ့ခက်မြမြန်သွားမှဖြစ်မယ်။ gain ဒါပြည့်ဆက်လေပေါ်မှာပစ္စည်းတွေတင်စားဟိ။နေမောင်ကလမ်းအော်ပြောရင်းစီစဉ်စရာရှိသည်များလက်ဟာမှုမရှိအောင်စီစဉ်ဆောင်ရွက်ရလျော်ရယ်။ရေဒီယိုမှာမိုးလေဝသတင်းဇာတ်တိုက်ကြီးညာချက်ထုတ်ပြန်တဲ့အခါမှာပင်လယ်ကမ်းခြေရွာနာမှာလှလှရွရွဖြစ်သွားတော့တယ်။မုံတိုင်းကြတော့မယ်ဆိုတဲ့သတင်းဟာလူတိုင်းပတ်ဆက်ပြားမှာရောက်နေပါတယ်။ဘယ်လဲထွက်သွားသူများအတွေ့ပူပေမှုဖြစ်ကြရတယ်။ကမ်းချိန်နဲ့နေတဲ့နေရာရောက်နေတဲ့ဆက်လီများကရုံချောင်းတွင်းမှာအလိမ်မြန်ပြန်ဝင်ကြပါတယ်။တာမန်လေးတိုက်နှုံးနဲ့ပင်ပင်လယ်ပြင်မှာလိုင်းတဘိုးထိုင်နေမုံတိုင်းကြရင်ဖြစ်ပြောပွေရာမရှိပေ။မုံတိုင်းမကြခင်ရှေ့ပြေးဝင်လာတဲ့လေတန်းကြောင့်ပင်ခုနှစ်လယ်ရေမှာလိုင်းလုံးကြီးများထနေပြီ။အလုရှင်တို့မှာချောင်းတွင်းကိုအသည်းသည်မောင်းဝင်လာတဲ့ဆက်လီများကိုမျှော်ကြည့်ရင်မိမိတို့ဆက်လီပါမပါကိုရှင်တမမနဲ့စောင့်ကြည့်နေရပါတယ်။အစုံလင်ပြန်ရောက်သူများဖို့ဟင်းချနိုင်တော်လေမရောက်သူများအဖို့မှာယင်ဘူးနေသေးပင်အဲ့ဒီထဲမှာဥခိုင်ဆန်တယောက်မှလည်းမိမိစကမ်းမှာဆက်လီများအတွေ့ရှင်မအေးရအောင်ဖြစ်နေပါတယ်။စကမ်းများမှခေါင်းဆောင်များမှမိမိအမှားစာရောက်ရင်ဖြစ်တဲ့နည်းနဲ့ပြန်လာမိကိုသိတာကြောင့်တကယ်လို့ပြန်လာရင်ပင်လယ်ပြင်မှာမုန်တိုင်းနဲ့ပတ်ပင်တိုးမိမှတေးကြပါရဲ့မိမိမားလိုက်တာမာများမားနေသလားလို့နောင်တရနိုင်မိရဲ့ချောင်းဝပတ်မှာဆက်လီများအဆက်မပြတ်ဝင်လာနေကြစေပင်အဲ့ဒီထဲမှာမိမိဆက်လီများပါမလားလို့လေတဆန့်ဆန့်နဲ့ကြည့်နေရှာပါရဲ့ထို့တူဖားခင်ပေးမှအရေးအကြီးကြည့်နေတဲ့ခင်မလေးမှလည်းမျက်နှာမကောင်းလာပြီခင်မကြီးကတော့ဖခင်ခန့်မှမေတ္တာပို့ရင်ဘေးရန်ကင်းစေသောဆုတောင်းမေတ္တာပို့သနေပါရဲ့ခင်မလေးခမညာတခြားဆက်လေများတစင်းမီတစင်းဝင်လာတိုင်းမျက်နာသိပ်မရွှင်ပြပေသူမရင်ထဲမှာတစုံတစ်ခုသောဒေါကတရားကပြင်းထန်စွာနှိမ့်ဆက်လျက်ရှိပါれလေတိုင်းနှုံးကပူ၍ပူ၍ပြင်းထန်လာれလေပြင်းတန်ကြောင့်ကန်းထီကိုလိုင်းလုံးကြီးများကတဝုံဝုံလာရောက်ရိုက်ခတ်နေရင်ပင်လေရေကျောမှာမြင်ထောင်တဲ့ဂါပေါများပင်ကြောက်စုများဖြုတ်ကျိုးများပြက်ကလိုင်းရရအတိုင်းကန်းထီကိုလာတင်နေပါれကမ်းခြေပန်းမှာလိုက်ခတ်တဲ့တဝုံဝုံမြည်တမ်းမှာခဲမလေးရင်ထဲမှာပလောင်စုတန်များနဲ့ရောထွေးနေပါတယ်။အဖေစကန်အားလုံးကဥစည်းတွေကိုစာရေးမာလိုက်တယ်မဟုတ်လား။ဟုတ်တယ်လေ။နေမတို့လည်းပါသလား။အားလုံးပါတယ်။ဒါဆိုရင်သူတို့ထွက်လာကြရောပေါ့။ထွက်လာလောက်ပြီထင်တယ်။ဒုက္ခပါပဲ။ဒီနေ့မှပဲမုံတားရလေတိတိကိုဝင်လာတော့တယ်။ဖះတကြားမှလို့ဘေးမတည်ရမခရောက်ပါစေ။အဲ့ဒီခိုင်မှာပဲချောင်းဝဘက်မှာဆက်လီနှစင်းရှေးစင်နှစင်းမောင်းဝင်လာပါရဲ့နှစင်းစလုံးဥခိုင်ဆိုင်ရဲ့ဆက်လီများဖြစ်ပြီးတစင်းကထုံးပြီးတော့ဆက်လီဖြစ်ပြီးကြံတစင်းကစိန်တန်းတို့ဆက်လီဖြစ်တယ်ဥခိုင်ဆိုင်မျက်နှာမှာအခုမှအတန်တဲ့စိတ်သက်သာရရှာသွားဟန်နေရွှင်လန်းလာရဲ့ဆက်လီများတရားစိတ်ဝင်ကက်တဲ့အခါမှာတရားထိတ်ဖြားအထိဆင်းလာရဲ့ဘဲနဲ့လေဟေလွတ်ယုံပဲလားလွတ်ယုံပဲဦးလေးရေဒါတော့မှပင်လယ်အတွေ့အကြုံရင်လို့ရေချောင်းရေဆောင်ကျွမ်းကျင်နားလေလို့အန်နီကိုရှောင်းနိုင်ခဲ့တာဒါတောင်တချို့ဆက်လီတော်တော်များများတော့နှိတ်ကုံတာတွေ့ခဲ့ရတယ်။ထုံးပြေဟာကိုရီသွေးရင်တရားပေါ်လက်တက်လာတယ်။သူနာမှာစိန်တန်းလိုက်လိုက်လာတယ်။ဆက်လီနဲ့စင်းမှာအလုသမားများကတော့ရလာတဲ့ကွန်ပစ္စည်းများကိုအပေါ်ထန်းတင်နေကြပါတယ်။ဒီတစ်ပတ်တော့မိုးလီဝသအစင်မပြေရနဲ့ပစ္စည်းသိမ့်မရခဲ့ဘူး။ဦးလေးမာလို့သာပြန်လာခဲ့ရတာကျွန်တော်ကပြန်ချင်သေးတာမဟုတ်ဘူး။ရပါတယ်ကွာ။ဒီမှာလဲရန်ကုန်ကဖောက်တီတွေကြောင်းနေလို့မင်းတို့ရဲ့အရေးတကြီးမားလိုက်ရတာပစ္စည်းကတော့ရတဲ့လောက်ပေါ့ဘေးမတီရန်မခပြန်ရောက်တာပဲတော်လာပါပြီစကန်းတွေအားလုံးဒီလိုပဲပစ္စည်းအထိမိနဲသလားဟုတ်တယ်စိန်တန်းတို့လည်းဒီတိုင်းပဲဟိုဦးစည်းတိတ်ကလေးတွေတော့ဘလို့နေကြမလဲမသိဘူးကျွန်တော်တို့လိုဝါရစ်နေတာတိတ်မရရင်လူတိတ်ကလေးဆိုရင်တော့စားစိတ်တောင်ကြေးမှမဟုတ်ဘူးအခုဒီကောင်တွေဆက်လေပြန်ရောက်ပလားမရောက်သေးဘူးကွ
ဦးလေအဲ့ဒါပဲစိတ်ဘူးနေရ။ပင်လယ်မှာမုန်တိုင်းရလေကြာနေ။ဦးစီးအစ်စ်ကလေးနောက်ပါသွားတဲ့လူတွေကတော့ဒုက္ခပါပဲ။ခဲမလေးမျက်နှာမှာတင်းကနေဖြစ်သွားပါရဲ့။နေမောင်လည်းပင်လယ်လှုပ်တက်ရင်းလာပါပြီ။ရှင်ထင်တယ်လို့ခန့်ညံ့တဲ့မှာတော့မဟုတ်ပါဘူး။လူတယောက်ကို꿰ရမှာဒီလောက်မိုချိုးမြင့်ချိုးမပြောသင့်ပါဘူး။ကိုကခင်လေးတို့အတွက်စိုးရင်ပူပန်မလို့ပြောတာပါ။သူရေချင်းရှိလို့ချောချောမောမောရောက်လာရင်တော့လေကောင်းတာပေါ့ထုံးဖေဟာခက်ရီရီပြောလိုက်ပါတယ်အဲ့ဒီအချိန်မှာမုံတိုင်းကအရှိန်ကောင်းလာတယ်လေရောမိုးပါတိုက်ခတ်လာတယ်ကန်ဆက်ရှိအုံတော်များလေအဖိကြောင့်ဤပြားနေတယ်လိုင်းလုံးကြီးများကကရုံချောင်းတွင်းတို့တိုင်းလေဝင်လာကြတယ်အပြင်မှာပြန်ဝင်လာတဲ့ဆက်လီဆိုလို့တစင်းတလေးများမရှိတော့ပြီအဲ့ဒီအချိန်မှာမိုးများတဖွဲဖွဲရွာသွင်းနေရကြောင်းတဲတွင်းကိုဝင်လိုက်ကြတယ်အဲ့ဒီအချိန်မှာပဲလေတန်မိုးတန်နဲ့တူချောင်းဝပက်စီမှာဆက်လေတစင်းရဲ့ဆက်တန်တဲတဲကိုကြားလိုက်ရခင်မလေးရဲ့မျက်နှာပေါ်မှာတဲကြွမှုများတမဟုတ်ချင်းပေါ်လာတယ်။ဥခိုင်ဆန်တဲ့ခင်မလေးတို့နှစ်ဦးမိုးရေရေထဲမှာပင်တရာဥပတ်ကိုပြေးထွက်လာကြတယ်။လေနဲ့တူပါလာတဲ့မိုးသီးမိုးပေါများဝင်ရောက်ထိမှန်သီးကိုပင်ဂယုမပြုတ်အားပဲစိတ်ဆောနေကြပါတယ်။ချောင်းဝဘက်ကိုစိတ်မောစွာမျောကြည့်နေချိန်မောင်းဝင်လာတဲ့ဆက်လေတစင်းရဲ့မတဲမကွဲတဲ့ပုံရိပ်ကိုတွေ့လိုက်ရတယ်။ဆက်လီမှာအတဲငယ်လေးနေရာကြောင်းလိုင်းများကဆက်လီဘောပင်တက်နေတယ်။အံဖိုးများအလုံးပိတ်ထားတာကြောင်းအတွင်းကိုရေမဝင်ပြီ။မြုပ်သွားလေလိုင်းကြားမှာဘွားကနေပြန်ပေါ်လာလိုက်နေချောင်းတွင်းရောက်တော့ဆက်ရှိန်တက်ပြီးတဖြည်းဖြည်းဝင်လာပါတယ်။နေမတို့ရောက်လာကြပြီ။ခဲမလေးကဆေးလွတ်လက်လွတ်អော်လိုက်တယ်။ဥခိုင်ဆန်ကတရားဦးမှာလက်ပြနှုတ်ဆက်ရ။ဆက်လီဦးပိုင်းမှာလိုက်ပါလိုက်နေမတို့ကလည်းပြန်ပြီးတော့လက်ပြနှုတ်ဆက်ကြပါတယ်။အဲ့ဒီခါမှာတခြားစင်များလည်းထွက်၍အော်ဟစ်နှုတ်ဆက်ကြရာမိုးတန်လေးတန်နဲ့ရောပြီးတော့စူညံနေတော့တယ်။၎င်းတို့အဖွဲ့ကိုမုန်တိုင်းတွင်မှသူရဲကောင်းများတစ်ဖွဲ့ဝမ်းသာဂုဏ်ယူနေကြပါတယ်။ဆက်လီတရားစိတ်ကိုဝင်ကက်တဲ့ခါမှာကုန်ပစ္စည်းများကြောင့်ဆက်လီမှာလေးနေသည်ကိုကြည့်ရင်ဥခိုင်ဆန်မျက်နှာပေါ်မှာကျေနပ်မှုများကဖုံးမြဖိမြပေါ်နေတော့တယ်။ဆက်လီကက်ပြီးတဲ့ခါမှာနေမောင်ကအံဖုံးများဖွင့်ပြလိုက်တဲ့အခါငါးမျိုးစုံများကဆက်လီဝမ်းနဲ့အပြည့်ပါလာသည်ကိုအံအိုးဖွေရာတွေ့မြင်ရပါတယ်။ဒီငါးတွေဘယ်ဟာရလာလဲ။မုံတိုင်းတွေးရပဲဖမ်းလာတာပါ။ဟဲ့မုံတိုင်းတွေးရဖမ်းလာတာဟုတ်လား။ဘလို့ဖမ်းလာတာလဲပြောပါဦးနေမောင်ရဲ့။ကျွန်တော်တို့စကန်ကထွက်လာတာအချိန်ရပါတယ်။ဒီကိုတခါတည်းတန်းပေါင်းလာရင်မုံတိုင်းမိစရာအကြောင်းမရှိပါဘူး။ဒီကိုပြန်လာနေရင်လမ်းရောက်တော့ပြင်လဲပြင်မှာမုန်တိုင်းအချိန်ကြောင့်ငါးတွေမျိုးနေရာတွေ့လို့ပိုက်တစ်ချက်ကြော့ပစ်ပြီးဖမ်းယူလာခဲ့တာပါရေလန်ရှစ်ဆယ်မှာမုန်တိုင်းတန်တော့နည်းနည်းတော့ခံလိုက်ရတာပေါ့ဦးလေးရေလန်ရှစ်ဆယ်မှာမုန်တိုင်းအမိခံဝင်တဲ့နေမောင်တို့တက်တီကိုကြားရသူတိုင်းလက်ပြားခါကြပါတယ်အေးကွယ်မင်းပြောတာကြားရတာနဲ့တင်ရင်ထုံဖို့ကောင်းလိုက်တာအခုလိုစ조사ဆောင်ရွက်လာတာကျေးဇူးတင်ပါတယ်တော်တော်ဦးလေးအတွက်နဲ့ကို့အန်တွေဖြစ်မဲ့အလုပ်မျိုးဆိုရင်ရှောင်းတဲ့ရှောင်းပါခွေဟုတ်ကဲ့ပါဒီတစ်ပတ်ကတော့သွားရင်လာရင်အဆင်ပြေလို့ကျွန်တော်လုပ်ခဲ့တာပါအေးခွေကျေးဇူးတင်ပါတယ်မောင်နေမောင်တို့လည်းပင်ပန်းလာကြတယ်နားလိုက်ကြပါလားမနာတော့ဘူးလေပြည့်စည်တွေအပေါ်တင်ပေးလိုက်အောင်မယ်တယ်လို့ပြောကမိုးရဲလေထဲမှာပဲဆက်လေထဲမှာပါလာတဲ့ကုန်ပစ္စည်းများကိုအပေါ်ကိုတင်ကြပါတယ်အဲ့ဒီချိန်မှာဥခိုင်ဆန်နာမှာနေမောင်ရှိရကိုလမ်းကြည့်နေတဲ့ခင်မလေးကိုနေမောင်သတိပြုမိသွားပါတယ်နေရောက်တာအတန်ကြောင်အကြည့်ချင်းစုံမိပြီးခဏကြာမှခင်မလေးကတစ်ချက်ပြုံးပြပြီးအိမ်ထဲကိုလဲဝင်သွားပါတယ်။အဲ့ဒီမြင်ကွင်းကိုငါတောင်ထမ်းနေတဲ့ထုံးကြော်ကမြင်သွားလို့နေမောင်အနီးကပ်ကငါကွာပင်လယ်မှာမုန်တိုင်းမိခဲ့တဲ့တန်းအခုမှပဲအမောပြေသွားတော့တယ်။တလုံးမကြားတကြားပြောသွားလေ။ဘာပဲပြောပြောနေမောင်ရင်ထဲမှာတော့အမောပြေလေ။ကရုံကနိရွာမှာရွာလို့သာဆိုတော့လေတော်မကြမြို့မကြစီကားတဲ့ရွာကြီးတရွာဖြစ်ပါတယ်။အရှိဘက်ကမ်းမှာအမာရွာရှိပြီးတော့အနောက်ဘက်မှာအေယာရွာရှိတာကြောင့်ရွာချင်းဂူလူဆက်ဆံမှုရှိရာလူအဝင်အထွက်စီကားလာတယ်။အနည်းဘဝင်းကျင်ရွာများကလည်းဂရုံကိုပင်ဆင်းလာပြီးတော့အယောင်းဝယ်ပြုတ်လုကြတယ်။ဒါပြင်ပိုကလေးမြို့မှာနေစဉ်တင်းဘောအဝင်အထွက်ရှိတာကြောင့်ဂုံစီဖောက်ကားရောင်းဝယ်မှုအဆင်ပြေ။အထူးသဖြင့်ဂရုံမှာရွှေလုပ်ငန်းရှင်များမီးသွေးလုပ်ငန်းရှင်များအခြေစိုက်နေတိုင်းကြပါတယ်။ကရုံချောင်းယိုးတလျှောက်မှာငါးဆယ်များမီးသွေးပိုများသာရှိတာကြောင့်ချောင်းယိုးတလျှောက်ငပိငကြောင်ငံပြရင်နဲ့မီးသွေးနဲ့မီးကိုနဲ့များသာလိုက်နေတော့တယ်ချောင်းကလည်းကျင်းကျင်းနဲ့ဆက်လီအဝင်ထွက်များလာတယ်အမြဲတမ်းလှလို့ဆက်တံများနဲ့စူညံနေတယ်ဥခိုင်ဆိုင်ဆက်လီများစိုက်ကက်ထားတဲ့တံတားမှာချောင်းဝပိုင်းမှာရှိတယ်အ
အဲ့ဒီတရားစိတ်ကိုဂုံတယ်ဆက်လီနေစဉ်ဝင်ကက်လာပါတယ်။ထိုဆက်လီများမှာဥခိုင်ဆိုင်ဖောက်တယ်များဖြစ်ပြီးတော့အမြဲလာရောက်ပြီးတော့ဂုံမြူစည်းဝယ်ယူကြသူများဖြစ်ကြတယ်။ထိုဆက်လီနေစဉ်ပါရှင်မှာဇော်လန်းဆိုသူဖြစ်ပါတယ်။အသက်40ဝန်းကျင်ရှိပြီးစီပွားရေးအကွက်မြင့်ကဖျက်လက်တွက်လက်သူတဦးဖြစ်ပါတယ်။ဇော်လန်းဟာအထုပ်ဘူးများဆိုရင်အိမ်တဲဝင်လာတယ်။ဥခိုင်ဆိုင်ကဝမ်းသာအားရစီးကြိုနှုတ်ဆက်တယ်။လာဟေးမော်ဇော်လန်းဒီတပည့်ပြန်လာတာမြန်လာကြည့်လားကွ။ပြန်ဆိုပစ္စည်းတွေကနေဆက်ကပါစင်းဆွဲနေရောရောင်းမလောက်အောင်ဖြစ်နေတာပေါ့အကျိုးအကြောင်းသိရအောင်လူကြုံနဲ့ကျွန်တော်စာရေးပို့လိုက်တာရောက်တယ်မဟုတ်လားရောက်ပါရဲ့ဒါကြောင့်စကန်ကလူတွေကိုပြန်လာထားလို့တောင်ရောက်နေကြပြီအစဉ်ပြေရပေါ့ပစ္စည်းအထိမိရောကောင်းရလားပလဲတွေရောရခဲ့ရလားဦးလေးဒီတစ်ပတ်တခြားဦးစီးတွေကတော့အသင်နဲ့ရတယ်အခုတစ်ပတ်မှာဦးစီးအသေးခန့်လိုက်တဲ့စကန်ကတော့ပလဲရောတခြားပစ္စည်းတွေပါအတော်ရရယ်ကောင်းလာပေါ်ဦးလေးရာခဲမကြီးတို့ခဲမလေးတို့လည်းရှိကြတယ်မဟုတ်လားဒီမှာသူတို့အတွက်ပစ္စည်းတွေပါလာတယ်အထက်မှာရှိကြတယ်ဦးလေးပစ္စည်းတွေတွားကြည့်လိုက်ဦးမယ်ဟုတ်ကဲ့ဟုတ်ကဲ့ဇော်လန်းကအထုပ်များဆွဲပြီးတော့အိမ်တန်းဝင်လာတယ်သူ့အမြင်တော့ခဲမလေးဟာစိတ်ရင်းရေးနေရမှကြပြကြရထလာပါတယ်ဦးဇော်လန်းကြီးဒီတစ်ပတ်မြန်လာကြည့်လားဘယ်ချိန်ရရောက်လဲစောစောကပဲဆက်လီစိုက်ပါတယ်ဗျာရရောက်ချိန်မဲခင်မလေးတို့အတွက်ပစ္စည်းတွေလာပို့တာပါရော့ဇော်လန်းကအိတ်ကိုကမ်းပြီးရယ်ခင်မလေးကအိတ်ကိုလမ်းယူရင်းဘာတွေများလဲလို့မေးလိုက်တယ်တေးချိန်ဖြည့်ကြည့်ပေါ့ခင်မလေးနဲ့ခင်မကြီးတို့အတွက်နောက်ဆုံးပေါ်ပုံစံနိုင်တလုံးစီအဝတ်စားအသေးစိုင်းတွေနဲ့အလတ်ကုန်ပစ္စည်းတွေပါတယ်ခင်မလေးကပစ္စည်းများကိုတစ်ခုချင်းထုတ်ကြည့်ရယ်ဟဲပစ္စည်းလေးတွေကလာလိုက်တာအခုလိုဝယ်လာတဲ့အတွက်ဦးဇော်လန်းကြီးကိုကျေးဇူးတင်ပါတယ်ဒီလောက်ပြောဖို့မလိုပါဘူးကွယ်ကိုယ်လာတဲ့ပစ္စည်းတွေကိုသဘောကျတယ်မဟုတ်လားသဘောကျပါရဲ့ဒါဆိုရင်ဝဲရကြိုးနှက်ပါရဲ့ကိုဟာစိတ်မှန်းနဲ့ဝယ်လာရတာဆိုတော့ခင်မလေးမကြိုက်ပါဆိုလို့ပါဩဦးစော်လန်ကြီးကလည်းလက်ဆောင်ပေးတဲ့သူကပေးရအောင်ယူတဲ့သူကခြေများနေလို့ဘယ်ကောင်းပါ့မလဲမဟုတ်ဘူးလားဟုတ်ပါဗျာဟုတ်ပါလျှောက်သားရေမမောစကားပြောနေကြချင်းနေမောင်ဝင်လာတယ်ဩနေမောင်ရေအနေလာနဲ့အတော်ပဲအဲ့တဲ့အတွက်တခုခုလုပ်ပေးစမ်းပါငါမအားလို့နေမာဘာမှပြန်မပြောပဲအိမ်တွင်းဘက်ကိုဝင်သွားတော့လေကားထိပ်မှခင်မကြီးနဲ့တွေ့ရပါတယ်နေမာဘာလို့ကျင်းလို့လဲခင်မလေးကအဲ့တဲ့အတွက်တခုခုစီစဉ်ခိုင်းလိုက်လို့ပါမမကြီးခင်မကြီးကအိမ်ရှိဘက်တစ်ချက်လမ်းကြည့်လိုက်ပြီးဇော်လဲကိုမြင်တဲ့အခါမှာတက်ပြင်းတစ်ချက်ချလိုက်ပါတယ်ခင်မလေးကတော့အတော်ခက်တယ်ခိုင်းရမှမသိမခိုင်းရမှမသိအကုန်ခိုင်းနေတော့တာပဲနေပါစေမမကြီးစီစဉ်ပေးလိုက်မယ်မင်းလှုပ်ရှားရှိရသွားလို့တော့ဟုတ်ကဲ့ကျေးဇူးတင်ပါတယ်မမကြီးနေမောင်အိမ်ရှိပြန်ထွက်လာပြီးခင်မလေးကိုအကျိုးချောင်ပြောပြလိုက်ပါတယ်ဦးစော်လန်းကြီးဒါဒီတစ်ပတ်မှာခါပြက်ကျုံပလဲစကန်မှာအသေးခန့်လိုက်တဲ့ဦးစီးအသေးလေသူ့နာမည်ကနေမောင်တဲ့ဒီတစ်ပတ်သူ့စကန်ကပစ္စည်းတွေအတော်ရရယ်စော်လန်းကနေမောင်ကိုဖျက်ကနေတစ်ချက်ကြည့်လိုက်ပြီးခင်မလေးတို့ခေါ်ထားတဲ့ဦးစီးကအတော်တော့ကောင်းပါမယ်ပုံစံမျိုးပဲတယ်လို့အတိတ်ပဲပါတဲ့စကားနဲ့မက်ချက်ချလိုက်ပါတယ်။နေမောင်ကဘာမှပြန်မပြောပဲခင်မလေးဘက်ကိုလှဲ့ကာ။ဘာခိုင်းစရာရှိသေးလဲ။တယ်လို့မင်းရခင်မလေးမျက်နှာပြတ်သွားပါတယ်။ဒါဖြင့်ကျွန်တော်သွားရမယ်မမလေး။တယ်လို့ပြောကလက်ထွက်သွားပါတယ်။နေမောင်ကရင်ရင်လေးပြောသွားတော့လေခင်မလေးစိတ်ထဲမှာစူးနဲ့ထိုးခံလိုက်ရတယ်လို့ကြင်ကနေဖြစ်သွားတော့တယ်။ဇော်လန်းကခင်မလေးနဲ့အတန်ကြာအောင်စကားပြောပြီးခင်မကြီးဖြော်လာပေးတဲ့ကော်ဖီတစ်ခွက်တပြီးစိတ်ကန်းပက်ကိုပြန်ဆင်းသွားတော့တယ်။အဲ့ဒီခါမှာမမကြီးကညီမလေးနေမောင်ကိုလူရှိသူရှိမှအဲ့ဒီလိုအသေးဖွဲကိစ္စမျိုးတွေမခိုင်းပါနဲ့ကွယ်။လူပြိုလူရွယ်လေးရှက်မှာပေါ့။တမင်ခိုင်းတာတော့မဟုတ်ပါဘူးမမကြီးရဲ့။ကျမမအားလို့ခိုင်းလိုက်မိတာပါ။သူစိတ်မကောင်းများဖြစ်သွားသလားမသိဘူးနော်မမကြီး။နေမောင်ကအဲ့လိုလူစားမျိုးတော့မဟုတ်ပါဘူး။နောက်တော့စင်ကျင်ပေါ့ညီမလေးရဲ့။ဒါကိုဇော်လန်းပေးသွားတဲ့ပစ္စည်းတွေလားဟုတ်တယ်မမကြီးဦးဇော်လန်းဝယ်လာတာမမကြီးအတွက်လည်းနိုင်လက်လာလေးတစ်လုံးပါလာတယ်ဒီပစ္စည်းတွေကမမကြီးကြိုက်တာရွေးอยู่လေခင်မကြီးကောက်ခါပြရဲဟင်မယူဟုတ်လားဘာဖြစ်လို့လဲကိုနဲ့ဘာမှမပတ်သက်တဲ့ယောက်ျားတစ်ယောက်ကပေးတဲ့လက်စာမျိုးမမကြီးမယူချင်ပါဘူးကွယ်ညမလေးပဲအကုန်ယူလိုက်တော့နော်ခင်မကြီးကအိမ်တွင်းဘက်ပြန်ဝင်သွားပါတယ်အဲ့ဒီအချိန်မှာခင်မလေးမှာဝေခွဲများတဲ့မျက်နှာနဲ့ရှေ့မှာခြားထားတဲ့ပစ္စည်းများကိုကြည့်ရင်ကြံရိပ်ခဲ့လေ။ငါ့ကိုနေမောင်ဘလို့များတင်သွားတယ်လဲမသိဘူး။ဒါလို့ဒူဒူလေးရေရွတ်လိုက်ပါတယ်။စ
ဇော်လန်ဒိုဖွဲ့မှာကရုံကနီမှာရက်တန်ငယ်စောင့်ဆိုင်ပြီးဖြစ်စည်းဝယ်ယူကြရာပြည့်စုံသလောက်ရှိကြရဲတရက်တော့နေ့လည်ခင်ခဲမလေးတယောက်တည်းစည်ရင်များရေးမှန်နေချိန်ဇော်လန်ရောက်လာပါတယ်အလို့သမားများကနေ့လည်ပဲအနားယူနေကြချိန်ဥခိုင်ဆိုင်တဲ့ခဲမကြီးတို့ကလည်းကိစ္စတခုနဲ့ရွာရင်းသွားနေခိုင်အချိန်ဖြစ်လို့အိမ်မှာခဲမလေးတယောက်တည်းရှိနေချိန်ဖြစ်တယ်ဦးဇော်လန်ကြီးကိစ္စရှိလို့လားအဖေတို့အပြင်သွားကြရဲစည်ရင်လေးတွေရှင်းစရာရှိလို့ပါခင်လေးနဲ့ရှင်းရင်ရပါတယ်တလူပြောရင်ဇော်လန်ကမလန်းမကန်းမှဝင်ထိုင်နေခင်မလေးရဲ့ဇဝေစွာဖြစ်သွားပါတယ်ဇော်လန်နဲ့ကိုစင်ရင်ငွေစင်းများရှင်းပေးပြီးဖြစ်လို့ဘာစင်းများရှင်းစရာကြံသေးပါလေကျမနဲ့ဘာစင်းရှင်းစရာကြံသေးရလဲဇော်လန်ကမချုံမချင်မျက်နှာနဲ့ခင်မလေးနဲ့တခြားစင်းတော့ရှင်းစရာမကြံပါဘူးနှလုံးသားစင်းလေးရှင်းကြံလို့ပါတလူတဲတူးပြောလိုက်ရခင်မလေးအံ့အားသင့်သွားပါတယ်ရှင်ဟုတ်ပါရဲ့ခင်လေးကိုခင်လေးကိုချစ်နေတာစိတ်ဝင်စားနေတာကြာပြီအခုမှဖွင့်ပြောရတာခင်လေးလက်ခံမဲဆိုရင်ဦးလေးကိုဖွင့်ပြောပြီးကိုခင်လေးကိုလက်ထပ်ပြစေမမျောလင့်ပဲယောက်ျားတစ်ယောက်ရဲ့ချစ်ရေးဆုံးမှုကိုခံလိုက်ရလို့မျက်နှာတစ်ခုလုံးထူပူသွားပါတယ်ရှင်ထဲမှာတုန်လှုပ်မှုတွေဖြစ်သွားတယ်ဒါပေမဲ့ဟန်မပြတ်အောင်အင်းလေးစေရင်ကျမကိုစော်လိုက်ကိုရိုးရိုးခင်တာပါဒီထက်မပူပါဘူးနော်ဘီကျမငယ်ပါသေးရဲ့အိမ်တော်ကြီးအချိတ်ကြီးကိစ္စတွေကိုမစင်းစားချင်သေးပါဘူးခင်လေးရဲ့အခုမှတော့မငင်းချင်ပါနဲ့တော့ကို့ပေါ်ခင်လေးစိတ်ဝင်စားနေတာကိုရိပ်မိပါရဲ့ကိုခင်လေးကိုလက်ထပ်ပြီးရန်ကုန်မှာတင့်နှောင်းတင့်နဲ့ထားပါမယ်ကို့ကိုမငင်းပါနဲ့တော့နော်ဇော်လန်ကပြောပြောဆိုဆိုအနည်းကိုတိုးကပ်လာပါရဲ့ခင်မလေးလန့်သွားတယ်အဲ့ဒီအခါမှာခင်မကြီးတတိပေးခဲ့မှုများကိုပြန်လဲတတိရရင်နောင်တရမိတော့တယ်ကိုနဲ့သွေးမတော်သားမဆက်တဲ့ယောက်ျားတယောက်စီကသူ့ဘေးရဲ့လက်ဆောင်ယူတာတို့ရော်ရော်နော်နော်နေတာတို့ဆိုတာတစ်ချိန်ကျရင်အန်ဒီကိုဖိတ်ခေါ်တယ်လို့ဖြစ်တတ်တယ်ညီမလေးရဲ့တိတ်ခါရှိတဲ့ယောက်ျားတယောက်ဟာမိန်းမတယောက်ရဲ့အကြောင်းမရှိပဲအယောတဝင်နေလေးမရှိသလိုအဲ့လိုရော်ရော်နော်နော်နေလေးရှိတဲ့ယောက်ျားတယောက်ရဲ့တိတ်ခါကိုလည်းယုံကြည်စိတ်ချမထားသင့်ဘူးခင်မကြီးပြောခဲ့တဲ့စကားများကအခုပြင်အနီးကပ်ပြောနေတယ်လို့ပြန်လဲကြားရောက်နေမိပါတယ်ဟင်ကျမကိုဒီလိုအကျက်မကင်ပါနဲ့ကျမရှင်းထင်းတယ်လို့အဘောစားမိမတရားမဟုတ်ပါဘူးဘဝနဲ့ရှင်းရမယ့်အချက်ကိုလည်းဒီလောက်လွယ်လွယ်ကလေးနဲ့မဆုံးဖြတ်ချင်ဘူးကိုစော်လန်းပြန်မာတော့စိတ်ကိုတင်းပြီးရတိပြတ်ပြောရဲဒါပေမဲ့စော်လန်းကအစကတည်းကစိတ်ဆုံးဖြတ်ထားဟန်နဲ့မချုံမချင်မျက်နှာနဲ့အနားတိုးလာတယ်ပြီးတော့ခင်မလေးရဲ့လက်ကလေးကိုဖြတ်ကနေဆုပ်ကင်လိုက်တယ်အိုးဒါဘာလို့တာလဲကျမမကြိုက်ဘူးလက်ကိုလွတ်ပါကိုစော်လန်းလွတ်နိုင်ဦးကိုလိုချင်တဲ့အဖြေပေးမှလှုပ်မယ်ကျမမကြိုက်ဘူးရွှေအဲ့လိုမစော်ကားပါနဲ့ခင်လေးရလေကွယ်ကိုကခင်လေးကိုတင်နှောင်းတင်နေလက်ထပ်ယူမှာပါငင်းမနေပါနဲ့တော့ခင်မလေးကယုံဇော်လန်းကဆွေးနေလုံလာထွေလာဖြစ်နေချင်းအကန်းတဲလူတယောက်ဝင်လာပါရဲ့နေမောင်မင်းဖြစ်တယ်နေမောင်ကမမျောလိမ့်မဲ့အိမ်ထဲမှာမြင်ကွင်းကိုမြင်လိုက်ရလို့အံ့ဩသွားပါတယ်ရှေးဆက်ရနိုးနောက်ပြန်လက်ရနိုးဖြစ်သွားလို့ခြေတုံချတုံဖြစ်နေနာမပြန်ထွက်သွားဖို့ဆုံးပြလိုက်ပြီးလက်ထွက်လိုက်တယ်။နေမောင်ခင်မလေးကလမ်းခေါ်လိုက်လို့လက်ကြည့်လိုက်တယ်။ငါ့ကိုကယ်ပါဦးနေမောင်။ဒီတော့မှမိမိထင်တယ်လို့မဟုတ်မဲတီးလိုက်ရလို့နောက်ပြန်လှည့်လာတယ်။နေမောင်ပြန်လှည့်လာတာမြင်တဲ့အခါဇော်လန်းကဒေါသကြီးစွာနဲ့ဟက်ကောင်ကိုနဲ့မဆိုင်တာဝင်မလျှောက်နဲ့မင်းလည်းမင်းသွားစမ်း။အလုသမားကအလုသမားနေရာမှာနေ။တယ်လို့အော်ထုတ်တယ်။နေမောင်အနားလျှောက်သွားတယ်။ခမားလူကြီးလူကောင်တယောက်ဆိုရင်ဒီလိုမရောက်မှတင်ပါဦးမိန်ကလေးလက်ကိုလွတ်လိုက်ပါဟဲ့ကောင်ကြီးကြီးကျယ်ကျယ်လာပြောမနေစမ်းမနဲ့ခင်လေးကငါးချစ်သူကွာသူစိတ်ကောက်နေလို့ချော့နေရမင်းသွားစမ်းကွာမဟုတ်ဘူးနေမောင်သူပြောတာတခုမှမဟုတ်ဘူးငါ့ကိုမတရားကြံနေရငါ့ကိုကဲပါဦးနေမောင်ရဲ့ခင်မလေးဟာခင်မလေးဟာတနာဆက်ဖွဲလမ်းပြောလို့နေမောင်အနာလျှောက်သွားပြီးဇော်လန်းပခုံးကိုခက်ကြံကြံဆွဲဖယ်လိုက်တယ်အဲ့ဒီခါဇော်လန်းကဒေါသနဲ့ထလာပြီးနေမမျက်နှာကိုလက်သေးနဲ့ထိုးချလိုက်ရာရုတ်တရက်မှုနေမမှာလက်သေးချက်ထိပ်ပြီးလက်ကိုလမ်းကျသွားပါတယ်။ဇော်လန်းကဒေါသတကြီးပြေးဝင်လာပြီးနောက်တစ်ချက်စင့်ထိုးပြန်ရာနေမကလွတ်အောင်ရှာပြီးဇော်လန်းနံကြားကိုခြေထောက်နဲ့စောက်ကန်လိုက်တယ်။အင်ကနေတစ်ချက်អော်ပြီးခြေရင်းဘက်ကိုလဲကျသွားတယ်။ဇော်လန်းကအဲ့ဒီနေရာမှာတွေ့ရတဲ့ဓာတ်လက်ကိုကောက်ယူလာပြီးနေမစီဝင်လာပါတယ်။နေမနေရာမှာထားလိုက်စဉ်ပြေးဝင်ပြီးဓာတ်နဲ့အပေါ်မှာမိုးခုတ်တယ်။နေမောင်ကဓာတ်ကင်လက်ကိုဘယ်လက်နဲ့စီးဖန်းက
ရှိကိုညာခြေတလန်တိုးဝင်ပြီးလွတ်နေတဲ့ဇောလဲမျက်နှာကိုညာလဝတ်ဆောင်နဲ့ဖြဲ့ရိုက်တယ်။အာအဲ့နောက်ဂျိုင်းအောင်မှနောက်ကိုရှုံထွက်ပြီးဇောလဲလက်ကိုလိမ့်ပြီးဓာတ်ကိုလူယူကလွတ်လိုက်ပါတယ်။ဇောလဲမှာနာနုကျိုးလို့မတက်ခံလိုက်ရတာကြောင့်မျက်နှာကိုလက်ဝါးနဲ့အုပ်ပြီးတအားအော်နေ။နှာခေါင်းမှလည်းသွေးများယိုစီးကြလာတယ်။အဲ့ဒီခိုင်မှပဲဥခိုင်ဆိုင်တို့ပြန်ရောက်လာတယ်။ဟင်ဓာတ်ကဘာဖြစ်တာလဲ။ဒီကောင်ကျွန်တော်ကိုတက်တက်ဆောကားတာဦးလေးဇော်လန်းကကလေးတယောက်လိုဥခင်အောင်တိုင်နေဥခိုင်ဆန်းဒေါသအကြီးကျယ်ပောက်ခွဲသွားပါတယ်ဟဲ့ကောင်ဒီမှာမင်းကဧည့်သည်ကိုဘာကြောင့်အခုလိုလှုပ်တာလဲမင်းအလုသမားအလုသမားလို့မနေပဲမျက်နှာသာပေးလို့ရောက်တတ်တာပေါ့ဟုတ်လားမဟုတ်ဘူးဦးလေးဘာမဟုတ်ရမှာလဲဒီမှာလက်ဘူးလက်ကျက်တွေ့နေရတာပြောင်းလဲချင်သေးတယ်နေမှာခင်မလေးကိုတစ်ချက်လှည့်ကြည့်လိုက်ပါတယ်ခဲမလေးမှာရှက်လန်းလို့ခေါင်းမဖော်ဝန်းအောင်ရှိနေတဲ့အဖြစ်ကိုကြည့်ပြီးအဖြစ်မှန်ကိုမပြောချင်တော့ဟုတ်တယ်သူကျွန်တော်ကိုစော်ကားလို့ဆုံးမလိုက်တာလူဘာဝအောင်ကွာဆုံးမချင်အောင်ကွာဒေါသပောက်ကွဲနေလို့နေမမျက်နှာအားလက်သေးနဲ့နှစ်ချက်ဆင့်ထိုးချလိုက်ရာဝန်းကနေလဲကျသွားပါတယ်ပြန်ထလာတော့နေမမျက်နှာတစ်ခုလုံးသွေးများရဲနေတယ်ဥခိုင်ဆိုင်ကဒေါသမပြေနိုင်သေးခဲမကြီးကဆွေးထားရတယ်တော်ပါတော့အဖေရဲ့လက်လုံကုန်ပါမယ်ဟဲ့ကောင်မင်းငါရှေ့ထွက်သွားစမ်းကွာနောက်ပြီးမင်းမျက်နှာကိုလည်းငါမကြည့်ချင်တော့သွားစမ်းမဟုတ်ဘူးဖေမဟုတ်ဘူးအဖေထင်သလိုတခုမှမဟုတ်ဘူးအဲ့ခါမှာခင်မလေးကနေရာမှာထလာပြီးဇော်လဲမျက်နှာကိုဒေါသနဲ့ကြည့်ရယ်သူသမီးဟိုနေမောင်စကားဆုံးအောင်မဆောင်တော့ပဲအိမ်ပေါ်မှာဆင်းလာခဲ့ပါရဲ့ရှင်ထဲမှာဝမ်းနဲ့ကြည်ခွဲလဲဟေးဖြစ်ရလေသမီးရယ်အစကလေးကအဖေကိုအဖြစ်မြန်ဘာဖြစ်လို့မပြောပြရလဲအခုတော့မွေးပါလဲဆုံးသားလဲဆုံးအဖြစ်မျိုးလို့ကို့သားသမီးအတက်ကိုကဲခဲ့တဲ့မွေးပါကိုတတ်မိတယ်လို့ဖြစ်နေပါဗောလားလူရှင်းသွားတဲ့အခါမှာဥခိုင်ဆန်းအားခင်မလေးကအကြောင်းစုံရှင်းပြလိုက်တဲ့အခါဥခိုင်ဆန်းမှာမိမိမစင်မကျင်းပြုလုပ်လိုက်မှုအတွေ့နောင်တရနေပါတယ်နောက်တစ်နေ့မနက်ပိုင်းမှာထွန်းကြော်အားလှုပ်ပြီးနေမောင်အားအခေါ်လှုပ်လိုက်တယ်မကြာမီထွန်းကြော်ပြန်ရောက်လာပါတယ်နေမောင်မပါလာပြီနေမောင်မနဲ့တင်ပေါ်နဲ့မြို့ကိုလိုက်သွားပြီရဲ့ဦးလေးဟေးဥခိုင်ဆန်းငိုင်သွားတယ်ဘေးနားမှာရိတ်ချီစောင့်ကြည့်နေကြတဲ့ခဲမကြီးနဲ့ခဲမလေးတို့မှလည်းမျက်စိမျက်နှာပြက်သွားပါတယ်ထွန်းကျော်ကနေမောင်အလုတ်ကတခါတည်းထွက်သွားပြီလားမသိဘူးနေမောင်ထွက်သွားရင်တော့မလွယ်ဘူးဒီကောင်ကအလုတ်ကျိုးသားပြီးတော့တစ္ဆာလည်းရှိတယ်ဦးလေးကိုခါပြက်ကြုံစခန်းတွေဘက်ကအခြေအနေကိုကျွန်တော်ပြောပြပါမယ်တယ်လို့ဆိုအားကုန်တယ်များကစခန်းများကိုလှည့်ပြီးကုန်များကိုလက်သိထုံဝဲကြကြောင်းစကိုင်းတော်ဝင်ခံများကလည်းပြည်စည်းတချို့ရောင်းပြီးခွဲဝေယူကြကြောင်းနေမောင်ထံပြည်စည်းရောင်းဖို့လာပြောတော်လဲတစုံတစ်ခုမှမရောင်းခဲ့လို့မိမိတို့စကိုင်းမှပြည်စည်းများရခဲ့ကြောင်းအကြောင်းဆုံးပြောပြပါရယ်ဒါကြောင့်ထွန်းဖေတို့စကိုင်းတွေကပြည်စည်းရတာတဖြည်းဖြည်းနဲလာတာကိုဒါတဲ့ကုံတယ်တွေကဘဲအလာကြလဲရန်ကုန်ဘက်ကဆင်းလာတာလို့ပြောရယ်ကျွန်တော်ထင်တော့ဇော်လန်းတို့နဲ့တဖွဲ့တည်းဖြစ်ချင်းဖြစ်မယ်သူတို့ဆက်လေတွေကိုကျွန်တော်မြင်ဘူးတယ်အသားတွေကလောက်ထွက်ကွာဒါတဲ့ကျွန်တော်တို့ခါပြက်ကျုံကိုဘယ်တော့ပြန်ရမလဲဦးလေးနေဦးလေးနေမမမရှိတော့တာဘယ်လိုလုပ်ကြမလဲသူ့ကိုအရင်တွေ့အောင်ရှာပြီးမှအဆင်ပြေမှာပေါ့စကမ်းမှာအဖမြင်တယောက်တည်းကြံခဲ့တာတိတ်အကြကြီးနေလို့မရဘူးနေမမပါပဲဖြစ်ပါမလားမဖြစ်လဲရအောင်လုပ်ရမှာပဲဒီဘက်ကလည်းနေမကိုတွေ့အောင်ရှာပြီးပြန်ခေါ်ကျွန်တော်တို့ကလည်းစကမ်းကိုပြန်နေမယ်ဦးလေးအေးကောင်းတယ်လို့သာကြည့်စင်စင်ကြကွာကျလို့နဲ့ဆက်လေပြန်ထွက်ဖို့လိုအပ်တဲ့ပစ္စည်းများချပေးခြင်းရခိုင်အပတ်လစာငွေများထုတ်ပေးခြင်းကုန်ပစ္စည်းများအထီးမိကားလိုအပူငွေများထပ်ပေးခြင်းများစီစဉ်ပေးရတယ်။နေမောင်အတွက်လစာငွေနဲ့အပူငွေများကိုသူမိခင်တော်မြမီအားသွားဖို့ပေးရပါတယ်။ဆက်လေထွက်ကနေမောင်ထွန်းကျော်ကနေမောင်ကကျွန်တော်တို့လို့ဖို့ကိုင်းဘက်တွေအပေါ်မှာလဲတန်ဟောစင်ရှိတယ်။ပင်လယ်အလုပ်တွေအပေါ်မှာလဲခင်တွယ်တယ်။ဒီနေ့တော့သူပြန်လာမှာပါ။တယ်လို့ပြောဆိုကဆက်လီထွက်သွားလေရောတယ်ဆက်လီများပင်လေကိုပြန်ထွက်ခါနီးမှာစီစဉ်ဆောင်ရွက်ပေးစရာများတာကြောင့်တနေ့လုံးမအားမလက်အောင်ရှိနေရမှာစိတ်ကမ်းမှဆက်လီများပင်လေကိုအသေးသေးထွက်ခွာသွားတဲ့အခါမှာနားခွင့်ရလေရောတယ်အဲ့ဒီအခါမှာခင်မလေးခင်မမလေးအခန်းထဲဝင်ပြီးနားခွင့်ရလေရောတယ်ခင်မလေးမှာအရင်လိုမဟုတ်တော့ဘဲအလုံးရှိရင်ထွက်လို့အလုံးမရှိရင်အခန်းတွင်းကိုဝင်ကတယောက်တည်းနေလိရှိပါတယ်သူမအမူအရာမှာတော်လည်မှုမရှိပဲလေးလံထိုင်မဲ့လက်ရှိနေရဖြစ်ပြီးခဲ့တဲ့အကြောင်းအရာများကရှင်ထဲမှာမထွက်နိုင်အောင်ရှိနေရရုပ်ရှင်ပိတ်ကားပေါ်မှာကြည့်ရတယ်လို့တခုချင်းပြန်လဲမြင်အောင်နေမိရ
တွေးမိတာယင်ထဲမှာနှင့်နေတယ်။ခဲမလေးကရင်ပေါ်မှာတယောက်တည်းလဲနေချင်းအခန်းတွဲကိုခဲမကြီးဝင်လာပါတယ်။မြမလေးနေကောင်းရလား။ခဲမကြီးရဲ့ကျင်လာတဲ့အမေးကြောင့်ခဲမလေးမှာငိုချင်ရဲ့လက်တို့သူပေါ်မှာအားနည်းစွာနဲ့ခေါင်းနှိပ်ပြလိုက်တယ်။ခဲမကြီးဟာကရင်စိုးမှဝင်ထားရင်ခဲမလေးတပူးပြင်ကိုကျင်လာစွာဆန်းရင်တိတ်လဲစိတ်မကောင်းမဖြစ်ပါနဲ့မြမလေးရဲ့။တယ်လို့နေသိမ့်မှုပေးလိုက်တယ်။ခဲမလေးကလဲနေရမှထားလိုက်တယ်။ကိုအတွက်ကတော့ဘာမှအကြောင်းမဟုတ်ပေမဲ့တစ်ဖက်သားအတွက်တိတ်ပြီးတော့နင့်နာသွားတာကိုတွေးပြီးစိတ်မကောင်းဖြစ်မိကြပါ။အေးကွယ်ဘယ်တက်နိုင်ပါမလဲ။သူကျမတို့အပေါ်အတော်လေးစိတ်နာသွားပြီနဲ့တူတယ်နော်မမကြီး။နေမောင်ကအဲ့နောက်တော့အတေးမဲ့ထားမဲ့လူမျိုးတော့မဟုတ်ဘူးနဲ့တူပါရယ်ကွယ်။ဒါပေမဲ့ဒီတခါတော့သူကျမတို့ခွင့်လွတ်နိုင်မယ်မထင်ဘူး။ပြန်မလာပါတော့မလားမသိဘူးမမကြီး။ခင်မကြီးကညီမဖြစ်သူရဲ့ရှင်ထဲမှာဝေဒနာကိုနားလည်စွာပြောရင်ပြန်လာမှာပါညီမလေးရဲ့ဒီလောက်လည်းစိတ်ပူမနေပါနဲ့ဒါတဲ့ကိုခိုင်းနေတဲ့အလုသမားတယောက်အလုကထွက်သွားတာများဘာဖြစ်လို့ညီမလေးကဒီလောက်စိတ်ပူနေရလဲပြောပါဦးအိုးမမကြီးကလည်းဘာရီပြောနေမှမသိဘူးခင်မလေးမှာလူမိခံရသူပမာရှက်စနှုတ်မှုရနဲ့ခင်မကြီးကိုတွန့်ပြက်လိုက်တော့တယ်နုနယ်တဲ့နှလုံးသားစုသည်မှာအပြေရှာရခက်လာတဲ့ပုစာတပုတ်နဲ့အတိရခက်စွာနက်နဲသိမ့်မွေးလာပြီ။မုတ်ခုံသွားသည်ဆိုတော့လေပင်လေပြင်းမှာရာသီဥတုကမကြည်လင်သေး။ကြည်နေရမြင်နေရမုံမုံမမိုင်းရှိနေသေးပင်တစ်ချက်တစ်ချက်လေပြင်းများတိုက်ခတ်နေတိုင်းပင်လေမျက်နှာပြင်မှာလိုင်းလုံးကြီးများဖုံးလွှဲကာအကြီးတန်လျက်ရှိနေတယ်။ဒါမဲ့ပင်လေအလုသမားတို့မှာလိုင်းထလာရင်ငြိမ်နေလိုက်လိုင်းငြိမ်သွားရင်ပြန်ထပြီးအလုံလုံလိုက်ကြနဲ့တကြော့စီဖြစ်နေတော့တယ်။ပင်လယ်ပြင်ဆိုတာတဘာဝတန်ရစာရပစ္စည်းများပေါများသလောက်အန္တရာယ်များလို့တဲ့နေရာလဲဖြစ်ပေတယ်။ပင်လယ်မှာရှာတဲ့ပစ္စည်းမှာတန်ဖိုးကြီးသလောက်အသက်နဲ့ရင်းပြီးလှုပ်ကန်ကြရတယ်။ပင်လယ်ပြင်ထွက်ခွာသွားတဲ့အလုသမားတို့ရဲ့မိဘဆွေမျိုးသားမယားသားသမီးတို့မှာပြန်မလာမချင်းတက်ပြင်းတချာဟင်းတမမာနဲ့စောင့်ကြရတယ်။ကဲဆက်ကိုဆက်လီပြန်ရောက်ပြီးမတိမပြောင်းပြန်ပါလာတော့မှဝမ်းသာပျော်ရွှင်နိုင်ကြတယ်။ဒီများအန္တရာယ်များတဲ့နေရာဖြစ်စေကမူပင်လယ်အလုသမားတို့မှာပင်လယ်ကိုချစ်တယ်ပင်လယ်ကိုခင်တွေကြတယ်ပင်လယ်ရေခွေမှာဘဲမှခွာမသွားချင်အောင်ဆွဲလန်းနေသက်တက်ကြတယ်တကယ်တော့ပင်လယ်ဟာသူတို့တွေအတွက်ထာဝရကျွေးမိခင်ပင်မဟုတ်ပါလားအခုလည်းရာသီဥတုတိတ်မကြည်လင်စေကမူသူတို့ပင်လယ်ကိုထွက်ကြပါတယ်လုပ်ငန်းခင်ဝင်ကြတယ်ရကျို့ကလည်းအလုသွားဖို့ပြင်ဆင်ကြတယ်ထုံးပြီတို့အဖွဲတွေလည်းပင်လယ်ထွက်ဖို့ပြင်ဆင်နေချိန်စိန်တန်းတို့အဖွဲရောက်လာပါတယ်အလုဝင်တော့မလားကိုထုံးပြီအေးကွာရာသီဥတုမကောင်းတာနဲ့အရဲ့ကြီးလိမ့်တော့နေတာဒီနေ့တော့အလုတ်ထွက်တော့မလားလို့ပြင်ဆင်နေရဒါတဲ့မဲပင်ကလဲ့လာရလဲစိတ်နှံကိစ္စတကူအရေးကြီးလို့လာခဲ့တာဗျလာထိုင်ကွာဘာကိစ္စလဲဒီလိုဗျကျွန်တော်တရင်တခုကြားရတယ်ဘာလဲဒီလိုဗျဖျားကုန်းတော်ရဲ့အောက်ဘက်က၆ထဲမှာပလဲအိုင်တခုရှိတယ်နောက်ပြီးပလဲနဲ့ကြီးလဲရှိတယ်လို့တရင်ကြားခဲ့တယ်မဲကဘသူပြောရလဲကျုပ်ကလည်းလာပြောတဲ့သူရှိတာပေါ့ဗျ။နေမောင်တို့အဖွဲ့ဆိုရင်အဲ့ဒီနေရာမှာအမြဲပလဲငုံနေကြတယ်။ခင်ဗျားမသိဘူးလား။နည်းနည်းတော့သိတယ်။ဒါပေမဲ့အဲ့ဒီနေရာအန်နေရဲ့သိများတယ်။ပလဲအိုင်ရှိတယ်လို့ငမန်းဝဲလည်းရှိတယ်။ဒါပေမဲ့ပလဲနဲ့ကြီးရှိတယ်ဆိုတော့ခင်ဗျားမသိသေးဘူးမဟုတ်လား။အေးအဲ့ဒါတော့ငါမသိသေးဘူး။မင်းကဘလို့သိရလဲ။ဒီတပည့်ရွာပြန်ရောက်တော့နေမောင်တို့အဖွဲ့တွေကခြာတိတ်တယောက်ကိုအရက်မူးအောင်တိုက်ပြီးချော့မေလို့သိရတာဗျပြောဖို့ရဆိုရင်ပလဲနဲ့ကြီးဟာဖျားထာပနာထားရတဲ့ပန်းဒီလုံးလောက်ကိုကြီးတာရတဲ့ရလိုက်ရင်တော့ပွဲပြက်ပြီးကျုပ်တို့တွေဒီတဲ့ဆားလို့မကုန်တော့ဘူးမင်းကဘယ်လိုလုပ်ချင်လို့လဲစိန်တန်းအခုနေမောင်တို့စခန်းမှာနေမောင်မရှိတော့ဘူးဥခိုင်ဆိုင်ကအလုထုတ်လိုက်လို့ထွက်သွားပြီဒီတော့ကျန်တဲ့လူတွေကဒီလောက်စွန့်စားဝင်ကြမှာမဟုတ်ဘူးနေမောင်မရှိဘဲနဲ့တော့သူတို့ဒီညာကိုလုံးဝလာဝင်ကြမှာမဟုတ်ဘူးဒီတော့ကျုပ်တို့နှစ်ဖွဲ့ပေါင်းပြီးရောအဲ့ဒီနေရာကိုပလဲသွားငုတ်ကြရင်ကောင်းမယ်အဖို့ကောင်းရင်ပလဲနဲ့ကြီးကိုလည်းရှာကြတာပေါ့စိန်တန်းစကားကြောင့်ထုံးပေအတန်ကြောင့်မျက်မှောင်ကျုပ်ပြီးစဉ်းစားနေပါရဲ့အရက်ခုံးမပြေသေးလို့အစီပြန်နေတဲ့ထုံးပေရဲ့မျက်နှာပြင်ပေါ်မှာလောဘစိတ်ကြောင့်တက်ကြွမှုများဖြစ်ပေါ်နေတယ်။ကောင်းတော့ကောင်းပါရဲ့တို့နှစ်ဖွဲ့ဆိုအဖို့လေးကောင်းသားပဲဘာမှကြောက်စရာမလိုပါဘူးတခြားနေရာတွေစန်တော်ဝါးနဲ့လိုက်ရှာနေရတဲ့ဆိုင်တခြားတဲ့နေရာသွားတာကပူကောင်းတာပေါ့အခုပဲသွားကြမလားထုံးဖေကအဆုံးဖြတ်ချက်ချပြီးပြောလိုက်တယ်သွားမယ်လေ
ကျွန်တော်တို့ဟာအစင်သိမယ်အေးတွားမယ်အဲဒီနောက်ထွန်းပြာမိမိလူများကိုပင်လဲထွက်ဖို့ပြင်ဆင်ခိုင်းပြီးလျှောက်သားအရဲတောက်ရင်စောင့်ကြရဲပြီးစီးတဲ့အခါမှာဇေယျတော်ရှိရာဘက်ကိုဥတီထွက်လာခဲ့ကြပါရဲရာသီဥတုမမှန်သေးတာကြောင့်ပလဲအိုင်ဘက်မှလိုင်းများကမငြိမ်သေးပြီးဇေယျတော်ရှိရာကြောက်စာများကိုတဝန်းဝန်းလာရောက်ရိုက်ခတ်လျက်ရှိပါရဲထွန်းပြာနဲ့စိန်သန်းတို့ခေါင်းဆောင်နဲ့အလုသမားများဟာအခြေအနေကိုကြည့်ပြီးရေအောက်ဆင်းဟာပလဲရှာကြတယ်အဲ့ဒီနေရာတဝိုင်းမှာရေစူးနေတာကြောင့်ကြိုးစားပြီးငုတ်ကြရတယ်။သူတို့ရေအောင်ရောက်တဲ့အချိန်ပင်လယ်ပြင်ထက်ရှိရာသီဥတုအခြေအနေမှာတစတစပိုဆိုးလာတယ်။လေမှာပုံမှန်တိုက်ခိုက်နေရမှာပုံမှန်ပြင်းထန်လာတယ်။ပင်လယ်မျက်နှာပြင်တက်မှာလိုင်းလုံးများကြွက်တက်လာတယ်။ဂျုံးပြေတို့ဆက်လိမ်မှာလိုင်းများကြားမှာဂျုံးပြန်လျက်ရှိနေတော့တယ်။အဲ့ဒီအချိန်မှာပလဲအိုင်နဲ့မနီမွေးပင်လယ်ပြင်မှာလိုင်းပေါက်တန်ကဲတို့ပြင်းထန်တဲ့အတန်ကြီးများပေါ်ထွက်လာတယ်။ပင်လယ်ဟိတန်လို့တုံလုံးမှုကြီးဖြစ်လာတယ်။ထုံးပေတို့အဖွဲမှာရေအောက်မှာရောက်နေတာကြောင့်အဲ့ဒီတန်များကိုမကြားရပြီ။ဒါပြင်ရေအောက်မှာလည်းကမာကံများစွာတို့ကိုတွေ့ရလို့အဲ့ဒီဖြစ်ပျက်များကိုသတိမရမိကြပြီ။ထုံးပေတို့အဖွဲမှာတစားတစားနဲ့ရေအောက်မှာဂူဘဝအနီးကိုရောက်သွားကြတယ်။တချို့ဟာဂူတွင်ပိုင်းဘက်ကိုဝင်ကြည့်ကြတယ်။တလူရှိနေချိန်မှာသူတို့တဲ့မမျောလင့်တဲ့အန်ဒီတစ်ခုကဂူတွင်ပိုင်းဘက်မှာထွက်လာပါတယ်။လိုင်းပေါက်တန်လို့အတန်ကြီးများပင်လယ်ဟိတန်လို့အတန်ကြီးများပေါ်ထွက်လာပါကလူသားစားတရဝါကြီးရောက်လာတဲ့ဒီကိုမတိရှာတဲ့လောဘသားများမှာတရဝါကြီးနဲ့ပတ်ပင်တိုးလျော်ရဲရေအောက်မှာလှူရှာမှုနေကွေးနေချိန်တရဝါကြီးရောက်လာရာဘလူမှာရှောင်တင်းချိန်မရပဲတရဝါကြီးရဲ့ကြိုက်ဖြတ်စားတော့ခြင်းကိုခံကြတော့တယ်ကိုတွင်အပြင်တဝိုက်မှာသွေးညီနဲ့များလွမ်းနေလျော်ရဲတခြားသူများမှလည်းအန်ဒီရဲ့အရေးငွေကိုတိလိုက်ကြလို့ရေပေါ်ရောက်အောင်အလူရက်တက်ပြေးကြတယ်မလွတ်နိုင်သူများကတော့ရေအောက်တရဝါကြီးရဲ့ကြိုက်ဖြတ်စားတော့ခြင်းခံကြရာရေအောက်ငရဲကန်းတပွဲဖြစ်တော်ရဲသွေးညီနဲ့များကြောင့်သားစားငမဲများလည်းချက်ချင်းရောက်လာကြတာကြောင့်ကျဲလူများမှအသက်လူပြီးဆက်လီပေါ်ပြန်ရောက်အောင်တက်ခါမောင်းပြေးကြရဲအတန်ငယ်ဝေးလာတဲ့အခါမှာပလဲအိုင်ဘက်ကိုလှည့်ကြည့်လိုက်တဲ့အခါလိုင်းလီကြားမှာခေါင်းထောင်ပြီးတော့ကြည့်နေတဲ့တရဝါကြီးတကောင်ရဲ့ဥကောင်းပိုင်းကြီးကိုမတဲမကွဲလက်မြင်လိုက်ရတော်ရဲအမလီကဲကြပါဦးကဲကြပါဦးလူတွေကိုလိုက်ကဲစားနေရဲ့ဗျလူတွေလိုက်ကဲစားနေရဲ့အဲ့ဒီအတန်းမှာထုံးပေတို့စကန်အတွဲမှာခရုံကတဲ့ဖြည့်အော်ဟစ်နေတဲ့အတန်းများဖြစ်ကြတယ်တနေ့မှာထုံးပေနဲ့စိန်သန်းတို့နှစ်ဖွဲ့ပေါင်းပြီးပလဲအိုင်ဘက်ကိုပလဲငုတ်သွားကြရာတရဝါကြီးတကောင်တိုက်ခိုက်ခြင်းခံရတာကြောင့်လူအတော်များများတေဆုံးကုန်ကြလေအတန်းမသေးပဲပြန်ရောက်လာသူများမှလည်းတွေးပြက်စရာမြင်ကွင်းကြောင်းလန့်ဖြားဖြားကုန်ပြီးတရီလစ်သူလေးကယံကတဲ့အော်သူအော်နဲ့ငရဲပွက်တန်အလားဆူညံနေရတယ်။ရှေးရနေမန်တို့သွားခဲ့ကြတော့ဟာဘာမှမဖြစ်ကြပဲ။တို့သွားမှပဲဒီလိုဖြစ်ရတယ်။လုံးဝကျေနပ်စရာမရှိဘူး။ဒီဘုံတိုင်းဆိုရင်တော့ကူထဲမှာပလဲနဲ့ကြီးရှိနေမှအမှန်ပဲ။ဒါပေမဲ့အဲ့ဒီတရဝါကြီးကဘာကောင်ကြီးလဲ။မသိဘူးကိုထုံးဖေးကြောက်စရာကောင်းတာတော့အမှန်ပဲ။ကျွန်တော်ထင်တော့ပင်လယ်မွေကြီးဖြစ်မယ်ထင်တယ်။လူတယောက်ကိုတစ်ချက်ကိုက်ပြီးတော့တခါတည်းမျိုးချပစ်လိုက်တာပဲ။ဟုတ်တယ်ကျုပ်တို့တော့ကြောက်ဆောင်အကွယ်မှာကတ်နေတာမြန်လိုက်လို့တော့မဟုတ်ရင်မလွယ်ဘူးဒါတော့အနာအဖြတ်သွားတာရင်းငုတ်တင်မောကြီးတင်းစင်းလို့ပဲတော်တော်နဲ့မစိုးနိုင်ဘူးဗျာကျုပ်တို့ပြန်ထွက်လာတော့နောက်ကခေါင်းထောင်ကြည့်နေလိုက်တာကျုပ်တို့တင်မောထက်တောင်မြင့်သေးတယ်တယောက်တည်းမျိုးမိမိတို့အတွေ့အကြုံများကိုပြောပြကြပါရယ်ဘာပဲဖြစ်ဖြစ်ငါတို့ဒီပလဲနဲ့ကြီးကိုရအောင်ကိုကြံမယ်ဖြစ်တဲ့နည်းနဲ့ရအောင်ယူမယ်ထုံးပေကကျင်းဝါနေချိန်မှာသူတို့စိတ်ကန်းကိုဆက်လေတင်းစင်းကတ်လာပါရယ်တရာပေါ်မှာဇော်လန်းတို့အဖွဲတက်လာတယ်။တဲတွင်ဝင်လာတဲ့အခါထုံးပြီကဟာကိုဇော်လန်းတို့ပါလားဒီတစ်ပတ်လာတာစောလာကြီးလားဘလို့ရောက်လာတာလဲဒီဝဲလာခဲ့တာပေါ့ကိုထုံးပြီရာအရင်တစ်ခေါက်တွေ့လို့ပဲအလုပ်လုပ်ကြရအောင်ခမရတို့စီအရင်လက်ဝင်ခဲ့တာဗျအေးဗျဒီမှာပွဲဥထွက်အချိန်နေမကောင်းဘူးဖြစ်နေရယ်စကန်းကလူနှစ်ယောက်သုံးယောက်တောင်ရေအောက်မှာထားခဲ့ရတယ်ဘလို့ဖြစ်တာလဲဗျထုံးပြီကအကြောင်းစုံပြောပြလိုက်တယ်အေးဗျကြားရစိတ်မကောင်းပါကျုပ်ခမရတို့စီအာကူပြီးလာခဲ့တာဗျစိတ်တော်မပြတ်ပါနဲ့ဗျကျွန်တော်တို့စီရထားတဲ့ဂုံပစ္စည်းတွေကိုတော့တချို့တဝက်ခွဲရောင်းပေးပါမယ်နောက်ပြီးခမရကိုအသိပေးစရာရှိရယ်တိုင်ပင်စရာလည်းရှိရယ်ဘာများလဲဗျလာဗျဟိုအုံတော်ဆက်မှာအရက်တော်ရင်နဲ့တိုင်ပင်ကြအောင်ကျုပ်အရက်တပလင်းဆွဲလာခဲ့မယ်ဇော်လန်းကလည်းမငင်းပေနေရောက်တာအရက်တပလင်းနဲ့ငါးကင်တချို့ယူကအုံတော်ဘက်ထွက်လာခဲ့ပါတယ်။
Shadi udu taya niya chao, ondo zhe tamien bo ma, li de piu piu ne. Ta da taya shi ye. Neo ta tamien de niya ma taayin, a shi de chai, ngā kien ta kai ne, tau chai, a shi ya la re ka tong pi ya. Da loa guzo len duen ne bata piyo, u kai zo a ni ma u a lu ka tong pi lai de. Di lu zoro le ya kama lao ji a, jo bai ka a ba ta be. Jo duro si tuaya ma rao, ya na bu niya. Ma bu ne, ma bu ne. Aku nak share bimbing ni malam masih ro. Tetapi jangan kamyah, tetapi tempat dah, siapa yang pelak oma? Ada cincang ini dah, jodoh mami nenek guzolan. Tunggu ya, shali ahli nenek biar. Mami bawa pia, kamyah biar dulu juga pelak ini dah kau nak bo. Tetapi jodoh ni dah memang kisah, bah kisah le. Tunggu ya, jadi kau guna lensa mata lagi mah sehasar. Di luar, jodoh aku beli nasi siang ni aku, dah lensa satu tapi ya. He, hola. สอนแรงอ่ะต้องเลยใส่เชือกไว้กูเปลี่ยนชาทาเลยเจ้าเดี๋ยวเปล่าจำไว้ไอ้เนี่ยตัวผู้มาเลยจะแกไอ้เนี่ยเนี่ยไหมพอพี่รู้เลยไอ้กูเดี๋ยวมาลูดาซาตัววันจีเด็กอ่ะสิเนี่ยเจ้าเวน่าเนี่ยเปลี่ยนแล้วไม่ใช่หรอจำพี่ไปรู้เรื่องมาเลยจ้าเลยไว้ไอ้กูจะไม่ชอบอ่ะเว้ยผู้เดียวสิเอ๋ไปดูเลยนี่มั้งนี่มั้งเลือดทั่วตัวไปสู้ไปดูด้วยเอาชามเลย จ้าเลยว่าเอ้ตู้ดีเนี่ยจะเอาข้อไหนไหมนี่แหละหนูชิบไว้เจ้าเปล่าล่ะไปดูนี่แหละหนูชิบอะไรช่วงเบียร์จะได้คุยไงกันมอต้าเลยไปสอนแล้วอาศิษย์เนี่ยเปลี่ยนไปเลยโมเลกินเสียเนี่ยจังเป็นเลยเป็นบ่าวน้าอยากมีจะส่งจะจ้าพี่จ้าเนี่ยอามาวิ่งแต่นี่เนี่ยเป็นเลยมีเนี่ยเปลี่ยนว่ามาน้าอยากพี่เนี่ยตีมาเมื่อยาวเส้นทางที่เนี่ยลาบตายอะไรชี้ ลีดผิวผิวใจแข็งลีไรนายใจกว่ากลิ่นยาถ้าตัวผมมาเมื่อยาวจะเพี้ยเพี้ยเนี่ยปัจจัยการเดชะตะเพื่อชี้เลยเป็นไรไอ้เธอเจ้าดาวเทียมมาเดทาร์เรซีรีโอซีมาเซเลตันกลิ่นยามาเจสิเงี้ยแต่เนี่ยป้องเจนวายตายาจีนิวเปียจ้าเนียไว้ซีรีโอเชียนเบียนบอกว่าผู้อุดอุดเดียทายเลยชี้เลยตัวหาเป็นไรเป็นปากกูไม่น่ามือกาเจ้าเธอไอ้เจนเดซีสัตไทยเนี่ย แต่บอกว่าป้าเวนเจ้าอาผู้อาน่าเชื่อไม่เชื่อสิ่งที่ทำมาเกะสิ่งเงี้ยมุมยากาแต่มาดีอาโกเป็นเชื่อสิ่งอะไรใครมาเวสิ่งที่เราเชื่อเป็นเอาเป็นเลยมีนับเป็นป่วยจีมาชีเลอะไรแต่เราว่าจีเด็กเขากูแค่เลือกชาเลชีไว้แต่เราว่าจีหาแต่จังกูแค่เลือกชาเนียเชื่อเป็นป่วยหลังเกะเลยเนียเลือกชาเลชีขณะจ่ายค่ามากูจึงอบยังเว้นตัวพี่น้องเปล่าเกะตัวเลย จังกูแทมารอผู้ว่าเดียร์ไทยมีสัตย์ไทยนี่ไปยันนับไปเจ้าเด็กข้าแล้วอย่างว่าที่พี่พี่มีเจ้าลาบีโมนิงวิกลิมยาทวีเปลายเชื่อมโยงบอกจะไว้มองว่าเพื่ออะไรไอ้เจ้ากาเลยปูเกลายไอ้เจ้ามาเยี่ยมโดบอลูเดียวเจ้าลายเธอรู้ฮะผู้น่าอยากเด็กข้ามาน่าเป็นน่ามาแต่ไม่เจ้าเอาไว้ไทยผู้เดียร์ไทยมีดีที่เศร้าเนี่ย ขณะจ่ายค่าผู้ว่าจะย้ายทันใจกิจสัปปีตัวลูพยายามหุ่ยผิวกระโรกาในยามมาถ่ายน้าเป็นมาทันยังลุยอยู่กับยังได้ค่ะกิจสัปปีลูละอาบ้าบ้ามยามมาอุ้มเลยลูเจ้าละอาบ้าว่าเดินจากยังสิไม่เส้นสายหนีไปมาลูเรียโดดามโมหะโลบาริจังอีเจ้าตายแล้วบาริจูยันยาลีมามาจากกินตุยแน่ดุยล้วนดอกไม้ตัววาจังลุยไม่ตีเต็มเลยตีเจ้าเอาไหมพากิจสัปปีจังเลยปะ พยาธาวนาทาเรเปลเนจิวจางผิวบีโลวาตาริจังจีเนียมาตีจีพิเศษมุริพิเลอเมจโนอาโรจโนตาวงจีพิอาแทมามีพยาพิเศษมาพิอาพิยาอ้าวเศร้าเศร้าปีบามีตุสิโกสีทามามีกัวตุมยาสิโอมจอบาวกัวสิโอจอลาบีจโนเศร้าเศร้าใหญ่พยาพิเศษเดียวมาเดียลายอยู่อินโดประตูมันสูจโนตาวงยาเพชรยามาเวปะ แต่ว่าเด็กคู่แกเด็กคู่บอกว่าลูรีฮาโลว่าเนี่ยนี่บีโลว่าจะตีอะไรส่วนลูพี่อาจจะโชคจ้ามาเบ้แต่ว่าเด็กคู่แกเด็กคู่แต่ว่าเด็กคู่แกเด็กคู่บอกว่าแต่ลูเชื่อไปอ่ะพ่อว่าจะเอากูเปลี่ยนเส้นตัวไปนี่มันจะมาถอดตัวไปจะลาจอแล้วใจข้าชอบเปลี่ยนอย่างไรจะมีอะไรตาพี่ตัวเปลี่ยนอะไรจะเว้นตาเนี่ยตาไม่ว่าเปลี่ยนอะไรละไม่ว่าตาอุลีเดียวนี่เขาใจละ ก็มาเลยมิโยมาเอาลูกกันกิซาลีรีซิซินยาเน่เนเน่จ้าวาระปะอเมียวนี่เขาอย่างละจะนอนไม่ใช่ใช่ไหมโยซิบีอะไรมิพี่วายตายเอ้อุกันใส่ดูเองอะตายแล้วสารีลาบูปีใจ
Ajei la yo, aku la dua pa labu bi thai. Ajei dekau ka tuanjo labu bi. Aku la dua karo kema likurai labi ye. He, ni ma nama le nai apa tuai. Ajei depan lasa aro, mimi naso alu singe raja, thau paro. Aku depan lasa ka, pa jau labi ya le. Mimi ni ne, aku ka lagau no tema alu tema dia mahau jodlu. Mimi gule alu ma nentau lai bi pse de. Mimi lu a dezon dia masih benero. เราอาลาซารีเป็นเสียมลูกบุลูเทมีเดต้าเปียนายอาจารย์จ้าวาลูโรเดนเดมาตัวดีเนี่ยมาเก่าขนาดเดียวจนเราเอริวเปียมาตัวเจนโอเมย์อากูมีมาเวลูกไก่ซาตาบูอุลีรุเนซิซิงแกบีบีจนเราเมียมาเวตัวนี้จ้าโนเมย์ตาเก่าตลอดซิซิมาอเมียโรตาลูกไก่ซารีเดมาพามาอุ้มมาเบียวเบา ตามีเนี่ยเชื่อเสียงที่เจ้าสุนิตามีเนี่ยจ้าจิงเขมาลีชาวลาวัยตัวมันนิมาอุ้มยันเลยค่ะอาเจ้าอาณาเมียเนี่ยเองบอกจะไรโอ้ตัวมีบ้าละลาละตัวมีอะไรเขมาลีอุ้มแรงขอบีน้าเนี่ยมาท้าท้าวัยเขมาลีอันนิมาเนี่ยมันนิมวยเนี่ยมาหุ่นไทยเนี่ยเนี่ยเป็นรูปยังเอาได้เลยงามันเนี่ยเต็มบ่อเนี่ยบ้าละนี่ก็ใจละเอาดีอ๋อเสียงบีใจละ นี่มาแดงเงี้ยเป็นตัวแห่งชีวิตเข้ามาเร็วจะชัดเจนไม่ไล่ไปอาลูนี่เราเก้าจ้าไปจ่ายไม่อาลูก็รอเสมาเบียวพับเพื่อเลยเป็นไรสักอย่างอาลูตัวมารยาเดี๋ยวสามไม่ใช่เจ้าชาเลพิซิโร่ลาเวเรกงเดริโอจะเอาเปลี่ยนนี่ลูโจเซียวกงพิซิเต็มจับบุกัวไล่จีนายน่าเลยมาเข้าจอตัวไม่ยาวเปลี่ยนพามามันจะไหนอุลีนี่มาแต่เปลี่ยนจะใช้ชาเลยไป อาโซโซอาร์โร่ท้องผีเนี่ยสิ่งใดโน้สแกนอยู่อ่ะพี่สีลงมาเจอตลอดไปแต่เรื่องจาราโร่โซแลนด์อุปเผยเรื่องเนี่ยเปล่ามีอ๋อเล่าเรื่องจาราเลยโซแลนด์ว่าเดี๋ยวมาเว้ยมาคุยพี่สีอยู่หัวใบกัดเตยอยู่ลาบีที่ใบกัดพี่สีเนี่ยเล่เล่เล่าเรื่องจาราเลยเนื้อหนูอ่ะพามามาเล่าจาวละอ่ะพี่อาร์โร่เป็นไอ้แกนจีสองเจ้าเผยเรียวอาจารย์ชาท้าวัยแกนจีสองเจ้าเผยเรียวเลยจีมันคุยตั้งมาเรียวแพ้ไหนบุโรไล่หนีจาราไป จ้าแม่อากูเจอเดียวแล้วบุเลจะมันไม่ตีเบาโกรธจ่อเหรอที่นี่เก้าใจละตัวเราแม่มาเลยจ้าแม่เนื้อชีวิตเราเดียวพี่สิไม่เอาบ่อากูรอพี่เลยตัวมาแค่อะไรด้วยน้องนายอันนี้ไว้เนื้อเลยด้วยที่นี่จ้าแท้อากูเนี่ยไปเล่าเนี่ยเลยงามอยู่ยังเบียวเล่าเล่าผู้สิสิเนี่ยเข็นเลยเฮ้เข้ามาเลยเนี่ยนามาไม่ยอมจีนเลยละอ๋อเอาตัวไปเข้าใจ อากูจะไปเจอไอ้เมียอุบาจะไปขอเบียร์อาบีเปียงดอมลูลาคอร่าเนี่ยเด็กแก่เบียร์อะไรเนี่ยอุบาพี่เราเลี้ยงมาเลยเข็นเลยงาดูเรียวเด็กแก่ค่อยตัวเรามาแล้วนี่มั้งนี่มาแต่เปลี่ยนชีวิตใช่ใช่เลยไปเพราะว่าสุราโกเปียเชนลูพี่ตามอยู่มาเข้าจ้าเพราะว่าเบียเชนียาที่รู้เว้ยมีเส้นจีก็ยังมาบ่ฮะเข้ามาเลี้ยงมาอาจารย์จะเส้นยันแต่ตัวไปอาจารย์ยินดีพี่มั้งนี่มั้ง เนี่ยงาต้องมาเสียที่คุชิดีพาเลยงาแค่เกี่ยวชีวงาเนี่ยแต่เนี่ยเลี้ยบงาด้วยวิญญาณเก่าเก็บปีเกเรเนี่ยแค่เกี่ยวชีลาโรเป็นเช่นมันเนี่ยด้วยปาร์ติโกมาวิญญาณเก่าเก็บปีไหนเกเรเงาน่าเลยคุณลูกพี่วันนี้มั้งเอ๋โซเลนเนี่ยพี่เด็กเกี่ยวสามยาโก้พี่นี่แม่ตีลูนี่มั้งงาตายาพี่ไม่ไปเมื่อเลี้ยวเย่เอ็นรีเนี่ยติดเขางาน่าเลยไปที่ด้วยเสมาเก่าพี่ป่านเอ๋ สักเรียนเนี่ยน่าเลยคนเลิกเก็บไว้เขมาเลียอาเนสวาเปลี่ยนไปเนี่ยโอเป็นเลยด้วยมาเวจะได้เราหนีตัวว่าเนี่ยว่าเป็นเลยพี่มาเวจะได้เราไม่ยอมนำไปลูกโตจะพัฒนาไปพิจารณาดูแต่เมียมาเลยเพราะว่าจะเสียเมียบุจูดาราวันตาไปนี่มาเอ๋แต่เมื่อที่มาเจอกันเลยเพราะว่าดูเรียวเนี่ยมันไม่แน่เนาะเนี่ยอาบ้าเมียดูกดทุนจอดรถนี่เลยด้วยเลยเปล่าตัวเนี่ยตีเปล่าด้วยชนิดจ้า แกงาตัวเราไม่นิมะนิมะเขาเนี่ยพี่อะไรคะเขมาเลียนิยามาท่ากาเองบอกมาเส้นตัวไปตัวมาเอ็มยังวันไหนมาเนี่ยจีมยังชีวิตตัวที่เราเนี่ยมาไม่ตีไรมันมีอะไรปีไม่กว่าดูเรียวเยี่ยสเสพเชื่อท่าแกเราไม่เข้ามาเฮาเดนิมะไม่ใช่ดูเรียวมาพอเราดูข่าวจ่ายส่วนไม่มาตีอูไม่กว่าดูเรื่องสุดโต่งเราเดดูเรียวมาเป็นอะไรเดี๋ยวมาตามยามาเลือดเด ช่วยเห็นตาลีดีลูเมียสิตั้งเงินน้าตั้งเงินในกว่าดูเขาเจ้าเนี่ยเบ้เมียดีมามาเล่าจ่อเมียหูเปล่าหนอเมียสัวดูเรียวเยี่ยสเสดท่าแกเราไม่ปะเฮาล่ะเมียอะไรกว่าเปล่าเมียสุเลยน้ามาเปล่ามา
တို့ရင်းနဲ့လက်တွဲပြီးတော့တနေ့တဝါလောက်တော့လှုပ်သွားပါဦးဥပမေထွန်းကျော်ဒါကျော်ငမဲအောင်စားရဲလောဘော်ကိုင်ဖက်များနဲ့ပြန်တွေ့တဲ့ခါမှာတယောက်တည်းမျိုးဝိုင်းပြောကြတာစုညံနေတော့တယ်သူတို့ဟာနေမကိုပြန်တွေ့လို့ဝမ်းသာနေကြပါတယ်နေမကလည်းကိုလောဘော်ကိုင်ဖက်များနဲ့ပြန်လည်ဆုံတွေ့ရလို့စိတ်ထဲမှာပျော်တယ်လို့ရှိလာပါတယ်အခုမင်းရဲ့စီစဉ်ကပါလေမြို့တခါတည်းသွားတော့မှလားနေမဟုတ်တယ်ကိုထွန်းကျော်မရဘူးကွာဒီတစ်ခေါက်တော့လိုက်ခဲ့ပါဦးဒီတစ်ခေါက်တက်လာပြီးမှမင်းသွားချိန်သွားကွာကျွန်တော်ကဟိုမှာအစီအစဉ်တွေလှုပ်ထားခဲ့ပြီးသားမို့ပါမင်းကလည်းကွာဒီမှာကိစ္စတွေအတော်ရေးကြီးပေါ်နေလို့မင်းကိုအားကိုးနေရတာကွာမင်းကိုအပမင်းပြောပြလိုက်မယ်မေးကြည့်ကွာနေမောင်ကဥပမင်းကိုလဲကြည့်လိုက်ပါတယ်ဥပမင်းကကိုရတရားကိုအေးအေးဆေးဆေးရှားနေတယ်ဗစက်တွေမှာကိုရကိုထည့်လိုက်ပြီးလက်ညှိုးမှပေးချင်တဲ့ထုံးများကိုရေစင်တိုင်းမှာတုပ်ပြလိုက်ပါတယ်ကိုရကိုတစ်ချက်နှစ်ချက်ဝါပြီးမှစကားဆာတယ်မင်းမပါတဲ့အခါမှာပင်လယ်မှာအတော်စိတ်ဝင်စားဖို့ကောင်းတဲ့အဖြစ်အပျက်တွေဖြစ်ခဲ့တယ်။ဘာတွေလဲအပမင်းနေမစိတ်ဝင်စားသွားပါရဲ့။ထုံးဖီတို့ပေါ့စိန်တန်းတို့အဖွဲ့နဲ့ပေါင်းပြီးဖျားအောက်ကလိုင်ကူထဲဝင်ပြီးရောပလဲသွားငုတ်ကြတဲ့။ရေတရဝါကြီးတက်ကောင်နဲ့တွေ့ပြီးတေးလိုက်ကြတာ၄-၅ယောက်ပဲ။ဟေးဟုတ်လားဟုတ်တယ်။ဒီကောင်တွေကအခုပလဲနဲ့ကြီးရှိတဲ့နေရာကိုတစုံတစားတီးကြတော့မရရအောင်စူးစမ်းယူမဲ့သဘောရှိတယ်။ဖျားပစ္စည်းဆိုတာမပြစ်မကောင်းမှုဆိုတာမသိကြဘူးလားဝိသမလောဘသာဆိုတာဖျားပစ္စည်းဘာပစ္စည်းပဲသိပါမလဲသူတို့ချမ်းသာဖို့ဆိုရင်ဘာနှဖူးတိုက်တူးကြမဲ့လူစားမျိုးတွေပဲကွအတော်ရုံးမှာရဲဆက်ကြပါလားဒီတိုင်ရုံးမှာရဲဆက်ကြတာတွေရှိသေးတယ်အခုထွန်းပေတို့စိန်တန်းတို့စီကိုဂုံတွေတွေကတိုက်ရိုက်လာကြတယ်အဲ့ဒါဘသူတွေလဲဆိုတော့မင်းရဲ့မိတ်ဆွေကြီးဇော်လန်းပဲပေါ့ဩဒီလိုကိုဟုတ်တယ်ဇော်လန်းတို့ကအခုတည်းကိုမလာတော့စကန်းတွေကိုတိုက်ရိုက်လိုက်ပြီးတော့ပစ္စည်းတွေဝေကြတယ်တိစာမဲတဲ့စကန်းတာဝန်ခံနေရတော့ပစ္စည်းတွေထုတ်ရောင်းကြတယ်တချို့ကတော့လေမရောင်းပါဘူးအဲ့ဒီစကန်းကိုတော့မရမှန်းသိလို့မလာဘူးပိုင်ရှင်တွေပေးတဲ့လစာကိုယူပိုင်ရှင်တွေပေးတဲ့စားစိတ်ကိုစားပြီးရတဲ့ပစ္စည်းကိုထုတ်ရောင်းတာကတော့ပိုင်ရှင်အတွက်ကတော့နှခါနာပဲဒါပေါ့ကွာဒီကောင်တွေဘလောက်ခြေရှုပ်နေသလဲဆိုရင်ဇော်လန်းတို့ဟာနေဆက်ဘက်ကမန်ကိုကွန်ပစ္စည်းတွေတည်ယူလာကြတယ်။ဒီဘက်ကအဆက်တွေတွေနဲ့ချိန်ပြီးတော့ရောင်းတယ်။ပြန်ရင်ဒီပစ္စည်းတွေကိုမန်ကိုပြန်ယူသွားတယ်။နှစ်သီးစာလုံနေကြတယ်။ဒါကြောင့်ကန်းချီဆောင်တက်ဖွဲ့တွေကလည်းဒီကောင်နောက်ကိုခြေရခံပြီးတော့လိုက်နေကြတယ်။ဟုတ်လား။ဒီကောင်တွေဟာအတော်ခြေရှုပ်နေကြပါလား။မင်းတို့ဒါကြောင့်ပြောတာပေါ့။ငါးစိတ်ထဲမှာဒီကောင်တွေကိုကိုနီကိုဟန်နဲ့ရှင်းပြချင်တဲ့ဇာတ်တွေရှိနေတယ်။ဒါကြောင့်မင်းကိုတို့နဲ့တခါလောက်ပြန်လိုက်ခဲ့ပါလို့ခေါ်နေရပေါ့ထွန်းကျော်ကအားတက်တယ်ရောပြောတယ်နေမစွေးစွာဖြစ်သွားတယ်လို့ပေါ်ကိုင်းမဲ့များနဲ့ပြန်တွေ့တဲ့ခါပင်လိုက်ပင်ကိုတခါလောက်တော့ပြန်လိုက်သွားချင်တဲ့စိတ်များဖြစ်ပေါ်မိရဲ့ဒါမဲ့တဖက်မှာလည်းအစီအစဉ်များပြုလုပ်ထားပြီးဖြစ်လို့စကားကိုမတင်မကြပြောကပြန်လာခဲ့ပါတယ်နေမပြန်သွားတဲ့ခါဥပမင်ကနေမအရင်တော့ဟာဒီလိုမဟုတ်ဘူးပင်လေကိုအတော်ချစ်တဲ့ကောင်အခုတော့ပင်လယ်နဲ့လုံးဝအဆက်အသွယ်ဖြစ်ဖို့လုပ်နေတယ်ဆိုတော့အံ့ဩစရာပဲအေးလေသူစိတ်မပါလို့မလုပ်ချင်တော့ကလည်းဘယ်တတ်နိုင်ပါမလဲတနေ့တော့သူစိတ်ပြန်လဲခြင်းလဲလာမှာပေါ့ကွာဒီလိုမှချက်ချလေနောက်တစ်နေ့မှပင်လယ်ထွက်ဖို့အစီအစဉ်များပြုလုပ်ကြပါတယ်တောက်ရည်စီဝါဇန်စီစတဲ့စားနပ်ရိက္ခာဆက်စီပိုင်းနဲ့တခြားပစ္စည်းကုရိယာများစားနပ်ရိက္ခာများကိုလူလေသေးမရှိအောင်တင်ကြပါတယ်အထူးသဖြင့်တောက်ရည်စင်များကိုမဖိတ်မစင်ရအောင်ဂယုစပြီးတော့တင်ကြရတယ်။တခြားပစ္စည်းများတဲ့ပင်လယ်တွင်းမှာတောက်ရည်ကအရေးကြီးတယ်။ဆန်စီမရှိရင်ငါးပစုံများကိုမီးဖုတ်စားလို့ရတယ်။ပြုတ်ကင်ပြီးစားလို့ရတယ်။ရေပြတ်ရင်တော့သေးဖို့သာပြန်တော့ကန်းချေဘက်မှာရေပြတ်ပါကအုံးရည်တောက်လို့ရတယ်။ပင်လယ်တွင်းမှာတောက်ရည်ပြတ်ရင်တော့မလွယ်ဘူး။ဒါကြောင့်တောက်ရည်စီများကိုမကွဲမပေါက်မယုံမဖိတ်ရအောင်ဂယုဒီဇိုင်းတင်ဆောင်ကြရတယ်။ပင်လယ်ထွက်သူများတွေစိတ်မုတ်စိတ်လေးများကလည်းအရေးကြီးတယ်။ဥပမာဆိုရင်ကွန်ကွန်ဒီထုံးထုပ်များကိုဂယုဒဆိုင်သယ်ယူပါရယ်။တချို့ကတော့ကောင်းကြီးဆန်များထည့်ယူရယ်။ကောင်းကြီးဆန်ကိုအချိန်ဖောက်ပြီးတော့အုံသီးတဲ့ထည့်။မြေကြီးမှာမြုပ်ပြီးတော့ရတဲ့အရက်ဟာပင်လယ်လှုပ်သားများဖို့အပန်းပြေစရာအကောင်းဆုံးရမကတစ်မျိုးဖြင့်ဖြစ်တော်ရယ်။ဥခိုင်ဆန်ရဲ့တရားထိတ်မှာပစ္စည်းတင်သူပစ္စည်းချသူများနဲ့ရှုပ်ထွေးနေပါရယ်။အဲ့ဒီချိန်တွင်ခင်မလေးနဲ့ခင်မကြီးတို့လည်းမအားကြပြီးအလုသမားများတွေလိုအပ်တဲ့ပစ္စည်းတွေစားနပ်ရိက္ခာတွေကိုစီစဉ်ထုတ်ပေးနေကြပါတယ်
ခင်မလေးခမညာအလုံးမအားလက်တိချာမှာတရားပေါ်မှာရှုပ်ထွေးနေတဲ့အလုံးသမားများရှိရာကိုမကြာခဏလှမ်းကြည့်နေကြတယ်။သူမမူရမှာတစုံတူဦးကိုရှာဖွေနေရရှိရဲ့။အလုံးလုံးနေရင်မှမျက်စိကကနာမငိမ့်။အဲ့ဒီမူရခင်မကြီးကရိမ့်မိသွားလို့ညီမလေးဘသူ့ကိုရှာနေရလဲ။တလုံးမေးလိုက်ရာခင်မလေးမှာလူမိခံရတဲ့ကြီးပါမှာရက်ကိုရက်ကန်ဖြစ်သွားပြီးဘသူမှမရှာပါဘူးမမကြီးရဲ့။တလုံးကမန်းကနန်းအပြေပေးလိုက်ပါတယ်။ပါလေနေမလာမယ်ထင်လို့ရှာနေရလားလာမယ်မထင်ပါဘူးမမကြီးရဲ့စိုးစိုးကကိုထွန်းကျော်တို့ပြောတဲ့တန်ကြားရတာတော့ဒီတစ်ခါသူလိုက်ချိန်လိုက်မယ်ဆိုသလားပဲလိုက်မှာမဟုတ်ပါဘူးဒါကြောင့်အခုဒီရောက်မလာသေးတာပေါ့နေမကလူတမျိုးပြောထားရင်တော့လေလာမှာပါသူမလိုက်ချိန်ရင်လည်းခေါ်လို့ရမှာမဟုတ်ဘူးတလူပြောနေချိန်တခြားဆက်လင်များကမ်းမှခွာသွားကြပြီဖြစ်တာကြောင့်တရားထိတ်မှထွန်းကျော်တို့ဆက်လက်တည်စင်းတာကျန်တော့ရေအချိန်ကမရှိတော့ချောင်းထဲမှာရေကြစပြုတ်နေပြီပင်လယ်ကိုထွက်ဖို့အဲ့ဒီကြာနေတဲ့ရေစုံအတိုင်းလိုက်ကြရမည်ဖြစ်တယ်ထွန်းကျော်တို့အဖွဲ့လေနောက်ဆုံးအချိန်ထိနေမများလာနိုးနဲ့စောင့်နေကြတော့လေပုံမလာလို့နောက်ဆုံးအချိန်မရှိတော့လို့ဆက်လက်ထွက်ဖို့ပြင်ဆင်ကြလျော်ရယ်အဲ့ဒီအချိန်မှာကမ်းပေါ်မှာအထုတ်ထုတ်ကမ်းကလူတယောက်ဆင်းလာပါတယ်နေမောင်မီဖြစ်တယ်နေမောင်ကိုလမ်းမြင်လိုက်ရတဲ့အခါဆက်လက်ထွက်ဖို့ဂျိုးပြုတ်နေတဲ့ထွန်းကျော်တို့အဖွဲ့တရားပေါ်ပြေးတက်လာကြရဲ့ဟေးနေမလာပြီကွာလို့ပေါ်ကိုင်းမဲများကတရားပေါ်မှာနေမအားအတင်းဖက်ပြီးတော့နှုတ်ဆက်ကြပါရဲ့အဲ့ဒီဆူညံတဲ့များကြောင့်အတွင်းဘက်မှာစည်ရင်လုံနေတဲ့ခင်မလေးနဲ့ခင်မကြီးတို့ကလမ်းကြည့်ကိုင်းထွန်းကျော်တို့ဘွဲကနေမအားဆက်လီတဲ့ကိုပွေခေါ်သွားသည်ကိုမြင်ရတဲ့အခါမယုံကြည်နိုင်တော့အောင်ဖြစ်သွားကြပြီးနေရာမှာထားကြည့်ကြပါရဲ့အဲ့ဒီခိုင်ခင်မလေးနဲ့ခင်မကြီးတို့အနည်းကိုဥခိုင်ဆိုင်ရောက်လာပါရဲ့ဘာဖြစ်နေကြရလဲသမီးမသိဘူးလေနေမောင်ကိုထွန်းကျော်တို့ကဆက်လီထဲပွေခေါ်သွားတာတွေ့ရပဲဟေးဟုတ်လားသူလိုက်มาလေလားမသိဘူးလေအဖေသွားမေးကြည့်ပါလားခင်မလေးကအပြုံးနဲ့ပြောပါတယ်ဟာမမေးချင်ပါဘူးသူပြန်လိုက်ရင်တော့ကောင်းတာပေါ့တယ်လို့အပြုံးနဲ့ပြောပြီးလက်ထွက်သွားပါတယ်မကြမီစိတ်ကမ်းမှဆက်လီထွက်ခွာသွားလျော်တယ်ခင်မလေးခမညာချောင်းဝကိုမောင်းထွက်သွားတဲ့ဆက်လီကလေးမြင်ကွင်းမှာပျောက်သွားသည့်အချိန်လမ်းမျောကြည့်နေပြီးမှတပြင်းတစ်ချက်ချလိုက်လျော်ရယ်ထွန်းဖီစိန်တန်းတို့အဖွဲ့အချိန်ကြီးပြက်သည်ကိုဥခိုင်ဆန်းသာမကအားလုံးကရှိမိသွားကြရယ်ပင်လယ်ဘက်မှာပြန်လာလေတိုင်းကွန်ပစ္စည်းများဖြစ်လောက်အောင်ရတယ်လို့မရှိပဲစားစေးလောက်သာရတယ်ကွန်ပစ္စည်းအနှဲငယ်နဲ့သာပြန်လာလေရှိပါတယ်ကြာတော့ဥခိုင်ဆန်းကိုတိုင်ပင်တီးမခံနိုင်လောက်အောင်ဖြစ်လာရယ်ထွန်းဖီရဲ့ကြည့်လေလောက်ကြအောင်ကွာမင်းတို့ကုန်ပစ္စည်းဖြစ်လောက်အောင်မရတာတော့ကြပြီကြိုင်စားစိတ်ရှုံပြီးတော့အရင်ပြုတ်ကုန်လိမ့်မယ်တယ်လို့ပြောတဲ့ခါမှာတွန်းဖီကမျက်နှာထားတင်းတင်းနဲ့ဦးလေးကလည်းဒါပဲပြောနေတယ်ကျိုးတို့တွေလည်းအသက်ဆုံးပြီးကြိုးစားလုပ်နေရပဲမရတာတော့ကုသကံပေါ့ရေထဲကငါးဆိုတာကိုဖမ်းချင်တိုင်းဖမ်းလို့ရတာမျိုးမဟုတ်တာဦးလေးလည်းသိပါတယ်တယ်လို့ခက်ထိတ်ထိတ်ပြန်ပြောလေဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့ဘာလဲဦးလျာနီမာတို့ကတက်ကန်းဆန့်အိုးတူပြီးကုန်ပစ္စည်းအရများနေလို့ကျို့တို့မယုံသင်ကဖြစ်ဖြစ်နေတဲ့သဘောမျိုးလားဒီလိုတော့မဟုတ်ပါဘူးကွယ်ဒီမှာဦးလေးကိုတခုပြောပြမယ်ဦးလေးရဲ့သိန်းပေါင်းများစွာအဖိုးတန်တဲ့ပစ္စည်းတွေဟာဘယ်လည်းပင်ရောက်တာနဲ့ကျို့ရဲ့စူးစားအထုတ်မှုပေါ်မှာမူတည်နေရဲ့ကျို့စီမံခန့်ခွဲမှုညံ့ပြင်းလို့မတော်တဆနှိမ့်မြုပ်သွားခဲ့ရင်ပါတဲ့လူတွေလည်းသိမယ်ပစ္စည်းတွေလည်းအာလုံးဆုံးမယ်ဒါဦးလေးသိတယ်မဟုတ်လားသိပါရယ်ကွယ်သိပါရယ်မောင်ထွန်းဖီတို့ယုံကြည်စိတ်ချလို့လေဦးစီးဖြစ်ခန့်ထားပြီးပင်လယ်ပြင်ကိုလွတ်ပေးတာပေါ့ဒါဖြင့်လည်းပြီးပြီလေကိုယ့်ရဲ့တန်ဖိုးရှိရဲ့ပစ္စည်းတွေမဆုံးရှုံးရင်တော်ပြီပေါ့900ချိန်မရချိန်ကတော့ကံတရားအတိုင်းပဲပေါ့ဦးလေးရယ်ထွန်းဖီကအရက်ကလေးတွေတွေနဲ့မခန့်လေးစားပြောနေသည့်တိုင်ဦးခိုင်ဆန်းမှတင်းတင်းပြန်ပြောဝင်ပြီပင်လယ်ဘက်မှာဆက်လီပိုင်ရှင်များကဦးစီးများကိုတင်းတင်းမာမာမပြောဝင်ကြပေပါကြောင်လေးဆိုတော့မိမိတို့ရဲ့တိမ်မာများစွာတင်တဲ့ဆက်လီပိုင်တဲ့တရားပစ္စည်းများကိုဆက်လီဦးစီးများလက်ကိုဝါကွယ်၍အပ်လိုက်ရသလိုဆက်လီဦးစီးများညှစ်ရင်ညှစ်သလိုခံကြရတယ်။တချို့ဆိုရင်ပိုင်ရှင်ကိုမကျေနပ်တာကြောင့်ပါသွားတဲ့ဆက်လီနဲ့တရားပစ္စည်းများကိုပြင်လဲတဲ့နှစ်မြုပ်ပြစ်ခဲ့ကြရတယ်။ဒါ့အပြင်ပိုင်ရှင်များကဦးစီးများအားတင်းတင်းမာမာမဆက်ဆံဝန်းကြပေ။ထုံးပြရဲ့ရင်ထဲမှာခင်မလေးကနေမောက်ပေါ်ထူးထူးခြားခြားအရေးပေးနေတယ်လို့ထင်တာကြောင့်ကြိတ်ပြီးတော့မကြည်မနဲ့ဖြစ်နေမိပါတယ်။ဒါကြောင့်နေမောင်နဲ့တွေ့ရရင်အရက်ကလေးတထွေတွေနဲ့
အမြဲရှိလေရှိတယ်။နေမတို့ကတော့ကွာမျက်နှာကိုပွင့်နေရပဲ။ဦးစီးစားပြတဲ့နေ့မှာပဲငါကလည်းစိုးရနေတော့ပိုင်ရွှေနေရအရင်ကမျက်နှာသာပြေးနေကြတာပါ။အခုဆိုရင်ခင်မလေးဆိုရင်တိတ်တိတ်တာတာပဲ။မင်းတယောက်တည်းကိုပဲကွက်ပြီးတော့မျက်နှာသာပြေးနေရကွာ။အားကြစရာပဲဟိ။ထုံးပေလာပြောရင်လေနေမကဘာမှပြန်မပြောပဲပြုံးယုံသာနားထောင်နေလိုက်တယ်။မင်းကအလုပ်ကိုစူးစမ်းပြထားတို့ကြဒီထက်ကံကောင်းလာရင်တတိသမတ်တွေဘာတွေဖြစ်ကျင်ဖြစ်မှာဟေ့ဒီချိန်ကြရင်တော့တို့မမေ့ပါနဲ့ကွာတလူထိတ်တလူငော့တလူစကားမျိုးနဲ့အမြဲလိုလာရောက်ပြောဆိုတော့လေနေမကမတိကျူးကျွန်ပြုတ်ကတီးခံနေခဲ့ပါတယ်အဲ့ဒီကြောင့်များကိုတခြားအလုပ်သမားများမှတဆင်ခဲမလေးကြားသွားတဲ့အခါနေဘာဖြစ်လို့ညင်နေရလဲတလူဒေါသနဲ့ပြောရင်ကို့အသာပဲ့ပါသွားတာမှတ်လို့ရန်ဆိုတာဝေးလေကောင်းနေမဟုတ်ဘူးလားနေအဲ့လောက်တီးခံနေရအောင်ပါရမီဖြစ်နေရလဲမဟုတ်ဘူးပို့တို့စင်သားတယောက်အနေနဲ့လောကမှာခေါင်းကုတ်ခံနိုင်လဲမကောင်းဘူးတခါတရံစကားနဲ့မဟုတ်တာတွေပြောတာတွေဟာတုံနဲ့ရိုက်ကတဲ့အခံရခက်တယ်နေမငါအနေနဲ့ကတော့သူ့ခွန့်လွတ်ပါတယ်အလုပ်အတွက်ကလွဲပြီးတော့ကျန်တာတွေခေါင်းထဲမှာထည့်မထားပါဘူးနေခေါင်းထဲမှာရောရှင်ထဲမှာပါအလုပ်အကြောင်းကလွဲပြီးတခြားဘာမှမရှိဘူးမဟုတ်လားငါမှာတခြားတွေးစရာဘာမှမရှိဘူးတလူပြောလိုက်တဲ့အခါခင်မလေးခမစကားကိုရှေ့ဆက်ဖို့ခက်သွားဟန်နဲ့လက်နှစ်ဖက်ကိုစုပ်ချီဖြန့်ချီပြုတ်လို့ရင်လောကမှာနေ့လုံလူသားတွေရှိနေတာတချို့နေရာတွေမှာအတော့ကိုအသုံးဝင်တော့တချို့နေရာတွေမှာတော့အတော့ကိုစိတ်နှောက်ရှဲဖြစ်စရာကောင်းတယ်တယ်လို့ပြောကထွက်သွားလေပင်လယ်ပင်ပြန်ရောက်တော့အဲ့ဒီစကားများကိုစကားဆက်မိလို့ပြန်ပြောတဲ့အခါကြံလို့ပေါ်ကိုင်းမြများကသူ့ကိုငတ်ထူးငအာငတုံးဆိုပြောဝဟာရများအတီးတီးပေးကြပါတယ်ဘာဖြစ်လို့လဲမင်းဟာယောက်ျားရီတဲမှာတော်တော်ဝထူတဲ့ငနုံတယောက်ပဲခင်မလေးကအဲ့ဒီစကားမျိုးပြောလိုက်တဲ့အတိတ်ပဲကိုမင်းသိရလားဟမ်မသိဘူးဒါကြောင့်မင်းဟာငထူတယောက်ဖြစ်နေတာပေါ့ဟာမင်းကလေးတယောက်ကအရင်ဆရမှာလေအခက်သူစိတ်ဝင်စားတဲ့ယောက်ျားလေးကလည်းငခုတ်တုံးဆိုတော့ဒါကြောင့်မင်းကိုအဲ့ဒီစကားမျိုးပြောတာဟေးသိပြီလားကျွန်တော်တော့အဲ့ဒီကိစ္စတွေလုံးဝမစဉ်းစားမိသေးဘူးခမရတို့ပြောသလိုအဲ့ဒီလောက်ကိုမန်းစရာမလိုသေးဘူးလို့ထင်ပါတယ်။ဘာကြောင့်လဲဆိုတော့အချိန်ချင်းနေရအတော့ကွာပါတယ်။အချိန်နေကွာတယ်ဝေးတယ်ဆိုတာကာယကံရှင်နေဥပုံမှာပဲမှတ်တည်ရယ်။သူတို့ချင်းကနေချင်းလဲနေလို့ရတယ်။ဝေးချင်းလဲဝေးလို့ရတယ်။ကျန်တဲ့ပကာသနာပတ်ဝန်းကျင်နေရဘာမှလုပ်မရဘူး။အဲ့ဒါကိုမင်းမြဲမြဲမှတ်ထား။ခမားပြောတာတွေကျွန်တော်ဘာမှနားမလည်ပါဘူး။ကိုထုံးကျော်ရယ်။ဒါကြောင့်မင်းကိုငထုံငအာလို့ပြောကြတာ။စကန်းတစ်ခုလုံးရဲတန်းများစူညံသွားတယ်။ဒီနေ့ကမှကြံအဖွဲသားများဂုံအယနေပြီးကတန်းကနေဖြစ်နေသလားနေမတို့အဖွဲအောင်ပန်းစင်လေးကြပါရယ်။အခေါက်တိုင်းဂုံပစ္စည်းအထိမိကားလို့ကြံအလုပ်ရှင်များကပါနေမောင်အမျက်စိကြနေကြတယ်။တချို့ဆိုရင်မက်လောက်အောင်ပေးပြီးစကားဦးတန်းလာကြလေ။စီးပွားရေးလုပ်ငန်းရှင်တဦးပြီးပြီးအဲ့ဒီချိန်လေးကိုရိတ်မိတဲ့ဥခိုင်ဆန်ကတမိအကြီးဖြစ်သူခင်မကြီးနဲ့တူတူတိတ်တိတ်တမင်ကြည့်ရယ်။ဖေဖေသမီးတဘောတဲ့မြမလေးတဘောကိုအရင်မေးကြည့်ရင်ကောင်းမယ်ဖေဖေဒါဆိုရင်လေသမီးကြီးကလည်းအငယ်မကိုမေးကြည့်ထားပြီးတော့အစဉ်ပြေတော့လေစီစဉ်ကြတာပေါ့ဟုတ်ကဲ့ဖေဖေအဲ့ဒီစကားကြားတဲ့အခါမှာခင်မကြည့်ရင်တဲမှာဝမ်းနေဝမ်းသာမှုများတပြိုင်နက်တည်းခံစားရလေပင်လယ်ပြင်ပေါ်မှာရာသီဥတုသားရတယောက်ရှိတယ်မိုးကုံဆောင်းကူးရာသီဖြစ်တာကြောင့်မိုးတိတ်မရွာတော့တော့လေကောင်းကင်ပြင်ပေါ်မှာတိမ်တိုက်များကဖြစ်ပေါ်လေရှိတယ်ရာသီဥတုသားရတဲ့ကြောင်းပင်လယ်မျက်နှာပြင်ပေါ်မှာလဲလိုင်းလုံးကြီးများတိတ်မရှိလာပဲလိုင်းကျဲခွက်ကလေးများလောက်သာရှိတယ်။အဲ့ဒီအချိန်မျိုးမှာပင်လယ်ပြင်ပေါ်မှာချထားတဲ့ပိုက်များမှာဖော်လုံကလေးများကိုကြည့်ရသည်မှာအလွန်ကြည့်ကောင်းလာတယ်။ရေပြင်ပေါ်မှာတစ်ခုနဲ့တစ်ခုကွာသည်ဆိုတော့လေရုတ်တရက်လမ်းကြည့်ရင်ကြွက်မီးတန်းတစ်ခွေတွေ့တန်းလည်းရှိတယ်။ပိုင်နာအစုံမှာမြို့နယ်အမတ်သားပါတဲ့ကာလီတန်းတို့စိုက်ထောင်ထားတယ်။ကာလီတန်းမှာဒီယောဝါနဲ့ပြုတ်လောက်ကရေအောက်မှာခဲသည်ဆွဲထားတာကြောင့်ရေပေါ်ထောင်နေရယ်ဂါလီတန်ထိပ်ပြားမှာမိမိတို့မြို့နယ်အမတ်သားပါတဲ့အလံကလေးများတက်ဆိုင်ထားရယ်နေမောင်ကဆက်လီဦးမှထွက်ကမျက်စိတဆုံလက်မြင်နေရတဲ့ဖော်လုံကလေးများကိုလက်မျောကြည့်နေပါရယ်သူတို့ကြုံရဖော်လုံများလှူရှားမှုကိုကြည့်ုံနဲ့ရေအောက်မှာချထားတဲ့ပိုက်မှာငါးပယ်၍ပယ်များမြင့်နေပြီးကိုခံမှန်းနိုင်တယ်ပိုက်တစ်ချက်ချရင်9နာရီကျော်10နာရီခန့်ကြာမြင့်လေတရေတဲ့တရေကြခါနေပါကြဲတခါတရံတော့နိုင်အကန့်သက်ထားလို့မရပေမိုးလေဝသအချိန်နေမကောင်းရင်ချက်ချင်းဆွဲတင်ရပြီးအချိန်နေตายရင်တော့
ခုနနိုင်တက်ပူကြအောင်ထားချင်လဲထားကြတယ်။ဒါလေငါအထီမိပေါ်မူတည်ပြီးအချိန်ကိုအတိုးလျှော့ပြုတ်လောက်ကြပါတယ်။မိမိတို့ခြားထားတဲ့ပိုက်မှာငါအတော်များများထိမိနေသည်ကိုသိလိုက်ရပြီးနောက်ပိုက်ဆွဲတင်မှုအဆုံးဖြတ်လိုက်ပြီးမိမိတို့အဖွဲ့သားများအားပိုက်တင်ကြဖို့ပြောလိုက်ပါတယ်။နေမောင်ကပိုက်တင်ဖို့ပြောလိုက်တာနဲ့ဆက်လီပေါ်မှာအေးအေးဆေးဆေးအနားယူနေကြတဲ့အဖွဲ့သားများလှလှရှားရှားဖြစ်သွားကြတယ်။မိမိတို့တာဝန်ကျနေတဲ့နေရာအသီးသီးကိုတက်ကြွစွာတွားကြရဲလေမိုးတာယာနေတာကြောင့်ဆက်လေကိုမောင်းမထားပဲရေစုံမျောပြီးတော့အလိုက်တဲ့တင်ကြရဲရေစုံမှာပိုက်ခေါင်းကျိုးဆွဲက၄ယောက်ခြေချောင်းပိုက်ဆွဲက၂ယောက်ငါးဖြတ်သူက၃ယောက်ငါးဖြုတ်သူကဖြုတ်ရှားတဲ့ငါးများကိုအမျိုးအစားခွဲသူကခွဲဖော်လုံးသိမ့်သူကသိမ့်နေဆက်လေတစ်စီလုံးပြားပခန့်များလှူရှားကြရဲပိုက်ဆွဲတင်ရမှာရေချောင်းထိချင်းဒီကြီးခွေးရှာငားကြိုက်ခဲ့ခြင်းနဲ့အစိတ်ရှိတဲ့ငားများစူးမိခြင်းမှာအတန်အသင့်အကာအကွယ်ရစေဖို့ရေလက်အိတ်များဆွထားကြရဲရေကြောမှာအဲ့ချိန်မြေပေါ်မှာလက်တစိခန့်သာအရွယ်ရှိတော်လေလွန်စွာကြောက်စရာကောင်းပါရဲ့ရေကြောထည့်ရင်တရေတက်တရေကြများမကံမရနိုင်အောင်အောင့်တက်တယ်စေးတော်ရင်အောင်ထမင်းစားလည်းအောင်နေဝမ်းတွဲမှာလိမ့်ကလိမ့်ကမကံမရနိုင်အောင်အောင့်ခြင်းဖြစ်ပါရဲ့တခါထိမိရင်သုံးလေးရက်ကြာအောင်အောင်နေရှိရဲ့ပြည်ကြီးခွေးငားရှာကတော့၎င်းသွားများကခြုံထက်နေပြီးခွေးကြိုက်တယ်လို့ကြိုက်ခြင်းဖြစ်တယ်အသွားသုံးထက်ပါရဲ့၎င်းသွားများအကြိုက်ခံရပါကအသားများဆုတ်ပြတ်ထွက်ကအနာရင်ပြီးတော့ဖျားနာတက်ပါရဲ့ရေတရွာမှာမျိုးစုံရှိလျာအစိတ်ပြင်းတဲ့တရွာများနဲ့ထိမိ၊ကိုင်မိ၊စူးမိချင်းခဲရလီအလောက်ကန်ပြက်လောက်အောင်ဒုက္ခရောက်ကြလို့အထူးသတိပြုပြီးတော့ဂိုင်တွယ်လောက်ကန်ကြရပါတယ်ဆက်လေပေါ်မှာဖမ်းမိတဲ့ငားများကလည်းအမျိုးအစားစုံလာတယ်။သူတို့အဖွဲပိုက်ပေါ်နေစမှာရုတ်တရက်ရာသီဥတုအားဖောက်လာလေရယ်။အခုလေအနောက်တောင်တောက်ဘက်မှာကောင်းကင်မြို့မှာအနီရများတန်းလာပြီးလေယာတစားတစားပိုချမ်းလာတယ်။စောစောကတိမ်မွေ့နူးညံ့တာယာလည်းရှိနေတဲ့ပင်လယ်မျက်နှာပြင်မှာလိုင်းများတစားတစားထကြွလာတယ်။အဝေးစီမှာတောဝောမြေတိုင်းများကိုကြားရတယ်။မုန်တိုင်းကြတော့မေနေမတို့တွေဘဝင်းကျင်ချင်းတွေကိုအကဲခက်ကြည့်လိုက်လို့ပိုက်များကိုအလိမ်မြန်ဆွဲတင်ကပါရီပါရီကျုံးဘက်ကိုဥတီမောင်းကြပါရယ်အခုအချိန်လေးမျိုးမှာခါပြက်ကျုံးရအောင်ပြန်မှုမဖြစ်နိုင်တော့ဘီလေစုံလိုင်းစုံလေးလေအနည်းဆုံးနေရာမှာလည်းဖြစ်တဲ့ပါရီပါရီကျုံးကိုသာရောက်အောင်မောင်းကြတော့ရယ်လိုင်းစုံလေးစုံပြီမို့အချိန်ကြာကြာမမောင်းလိုက်ရပဲပါရီပါရီကျုံးရှိရာကိုရောက်သွားကြရယ်အဲ့ဒီအချိန်မှာပင်လယ်ပြင်မှာမုန်တိုင်းကဝင်ရောက်လာပြီးဖြစ်တာကြောင့်လေပြင်းများတိုက်ခိုက်ကလိုင်းလုံးကြီးများထကြွလျက်ရှိပါရယ်နေမတို့ဆက်လီကလေးဟာလေကွယ်လိုင်းလို့ရံဖြစ်တဲ့ဂွေတစ်ခုတည်းကိုချိုးဝင်လိုက်ပါရယ်ခြုံွယ်တနေရာမှာဆက်လီကိုရက်ထားပြီးပဝန်းကျုံအကဲခတ်ကြည့်လိုက်တဲ့အခါမိမိတို့နဲ့မလန်းမကန်ရှေးကွေတစ်ခုတည်းမှာဆက်လီနှစင်းကိုလက်မြင်ရရယ်ကိုထုံးကျော်ရှေးကွေထဲမှာဆက်လီနှစင်းရက်ထားတာမဟုတ်လားအေးဟုတ်တယ်ငါလည်းအဲ့ဒါကိုပဲလမ်းကြည့်နေရတို့လိုပဲမုန်တိုင်းမိတဲ့ဆက်လီများလားမဟုတ်ဘူးအဝေးကလမ်းကြည့်တော့တိတ်မသေးခွဲလို့သာငါထင်တော့တိုးနယ်ဘက်ကဆက်လီတွေပဲတူတယ်နေမောင်အတန်ကြာမျက်မှောင်ကျုံပြီးစဉ်းစားနေရဲ့မင်းဘယ်လိုလုပ်ချင်တယ်လဲနေမောင်တိုးဆက်လီလည်းအခုတိုင်းဆိုရင်ပြန်ထွက်နိုင်မှာမဟုတ်တော့ငါနဲ့တာကျော်နဲ့သွားချင်းရင်ကောင်းမလားငါလဲလိုက်မယ်ငမဲအောင်ပါဝင်ပြောတယ်လိုက်ချင်လဲလိုက်ခဲ့ကွာအဖော်ရတာပေါ့ကိုထွန်းကျော်တို့ကဆက်လီမှာပဲနေခဲ့ကြကျွန်တော်တို့သွားလိုက်မယ်ဘာနဲ့သွားမှာလဲကမ်းပေါ်တက်ပြီးတော့တော်ရရသွားမယ်ဒါမှရန်သူတွေဘာတွေဖြစ်နေအလွယ်တကူချောင်းနိုင်တာပေါ့ကောင်းသားပဲတယ်လို့နဲ့နေမောင်သားကြောင့်ငမဲအောင်တို့သုံးယောက်ဓာတ်တလက်စီယူဆောင်ပြီးတော့တောပေါ်တက်ခဲ့ကြတယ်လေယာတဝုံဝုံတိုက်ခတ်နေစေမိုးကတဖွဲဖွဲကြွာသွင်းနေစေမို့တောထဲမှာခက်ခက်ခဲခဲရှောက်ရတယ်ကျုံရံမျက်နှာပြင်တခြားတစ်ဖက်မှာလိုင်းလုံးကြီးများတဝုံဝုံလာရောက်ရိုက်ခတ်တမ်းများပေါ်ထွက်လာတယ်လူသူအရာပေါ်နေတဲ့နေရာများပြီမို့ခြုံနယ်ပိတ်ပောင်များကိုပါလာတဲ့ဓာတ်တွေနဲ့ခုတ်ထွင်ရှင်းလင်းသွားကြတယ်။ဆက်လက်နေစဉ်စိုက်ကက်ထားတဲ့ကဲဆက်ကိုရောက်တဲ့အခါခြေတန်းလုံးလုံးမျက်စိရှင်ရှင်ထားကခြုံတွေကြားမှာထိုးပြီးကဲဆက်ပဲဆင်းသွားကြပါရယ်။ကဲဆက်ရောက်တဲ့အခါမှာခြုံတွေမှာလမ်းကြည့်လိုက်ရင်စိတ်ထဲမှာထင်ထားတဲ့အတိုင်းဆက်လက်တစ်စင်းကစိန်တန်းဥဆောင်တဲ့ဆက်လက်ဖြစ်ပြီးကြံတစ်စင်းကမန်ခိုသမားများရဲ့ဆက်လက်ဖြစ်တယ်။စိန်တန်းတို့ဆက်လီပေါ်မှာကုန်ပစ္စည်းများမောင်ခုံကုန်တယ်များနဲ့ဆက်လီပေါ်မှာပြောင်းတင်နေကြရဲဒီတပည့်ပစ္စည်းတွေရကောင်းပါလားကောင်းဆိုကျုပ်တို့ဆရာကိုထုံးပြရလဲလူကြုံထည့်ပေးလိုက်တာဟုတ်ဗျခင်ဗျားတို့ဆရာကြီးရော
ฟารีมีมาไล่ตีเลยแต่ชาโร่มามาไล่เปล่าอากูเป็นอะไรไปมาเล่กันด้วยยามยาโร่แต่เขาเล่าบุมาเร็วเอเซนเบียร์ได้ไข่มายาดมีอาบีซีเดียวอากูจะเอาไปมาไล่เจไอ้สกายจังเซนแตงอาจะฮ่าฮ่าโอเชไล่เจดีด้วยมึงกูอันไหนพี่ชายาดมีอาคอมบีซีเดียวชาวยาดมีอาลุลูปานเชงอุรังคอมบีซีมาอันไหนนะจะว่าพ่อละฮ่าฮ่าฮ่าตัวอ่ะ ทุนยามีว่าไปดูมามาด้วยนายไม่เอาไหนไปเลยยูซ่ากาเลลเลลเลเป็นพี่สาวเล่ากันนี่จ้าเจ็บเจ็บไปเส้นได้ดูทุ่มไปดูอดทนที่สามไม่ใจที่เขาในดีเราเล่าหนึ่งแม่เชิงเรียเชื่อมีเดอากูเป็นเลดเวมีรอยพอเราเล่าอีกคำเลยนี่มาเจนเนียกูดูดูมีอะไรเจ้าดูไปดีเพียงขอบีไว้ไปอีกคำละตาจ้าเจนพี่มาพี่บุเลยมังคุดมาเรศีมาตั้งแต่เด็กป้าเด็กที่เขาเนี่ยเจนเจียช่างเองตั้งแต่ไหนพี่มาบอ ท้าพี่ไม่ไปเลยเราจะอะไรนี่มาที่เจ้าเดียวช่วยเอาเด็กขาจามาเปลี่ยวยามละแล้วส่งรายการมาเจ้าไหนอะไรกันไปตัวหามาเข้าปุ่นยิ่งจามาบ่นาบีจู่ผมมาเย็นอยู่ท่าจ่าเลยไม่กว่าท้าพี่ไปเลยเราจามเลยงาตัวบ่าโรที่เจ้าเดียวพามีเอาจู่จ่าเช่นนั้นไปไปเลยพามเลยตัวช่างเว็บพี่เราไม่เลวตาเกินไปเพียงแค่ตัวจามาบ่ตัวเสรีเปลี่ยนมาช่วยนายเอาเล่าไหนก็ไม่แล้วกว่าตัวเสรีเปลี่ยนพี่ อาลุงเนี่ยใจมันเบี้ยวเล่าจ้าบ่ต้องเอาตามูเรลี่เรามามีมีรสเสลี่ยชี้อากูเพียงแก่ใจในวันการนี้เฉยทีเลดี้มันยังเฉยทีแต่ไม่สะดวกไปกันแล้วดอเลมูมาแทนดอไล่มาจีโรบีเป็นอะไรเป็นมาไล่เนี่ยเฉยทีมาบ่ตัวลาเราจะเล่าอ่ะเฉยนี้ก็ลาไปอะไรเฉยมาไปจงสามานิมานุสเสลี่ยมาทัวร์ลาไปจะมาทัวร์กาซาสามังบีพี่ทัวร์กาเป็นอะไรเป็นยามาสักคนเพื่อนเบี้ยวมีมังตัวจ้าไป ถ้าเจ้าอีซีซีซีจ่ายเลยจ้าเล่าเรื่องนี้จ่ายเส้นได้หนูเพื่อมาตีเลยเช่นพี่เดไอเนี่ยเจ้าไม่ใช่เว้ยประตูมาดูกูเด็กกะมาลายยาวไหนลูกซีจ่ายเลยจ้าอีซีซีชี้นี่จ่ายเช่นพี่เดไอเจ้ามาแล้วก็โน้ตเสร็จเลยเนี่ยเส้นชี้ยาโต้เสกูรู้เลยอูเปียยาวไหลแล้วก็โน้มานี่มาตาโจงั้นแม่เอาท้องโจรูปพี่จ่าไว้แล้วก็โน้มางาเข่างาควายเดอูชนดาจะเลยสีตาป้าจ่ายแล้วก็โน้ฮะ เซลินเนสเซนอาเชนีสาวจีนีใจปวงเจนไว้อามาฮีกาเต้นไรเลโมเอเชนโดยเยตีเยจาวปวงเจนไว้อามาฮีกาปูมูจิสุไลอะไรเช่นมาเซลินเนสเซนโนมาคอมพิวซีอเดนชาบิโลบิซินีอาจาวเป็นอะไรเป็นมาอามาฮีเต้นอะไรทีนี้เปลี่ยนทัวร์จาวเซนเดเปลี่ยนในจาวไว้อะไรเช่นมาแกนซาปอมานิมันโดโอซูซาเดนเลวชาลาใจตัวหาเอ็นจิมยาโชปามิโตกลิมยานเอข้ามาดัดเลสิเชก้าชีเรหู แต่ไม่จ้างเส้นไหนเลยดูแต่ร้านแค่แต่เมียกาตัวลูกชายมือกาวเกยปีท่าตัวลูกพี่นี่อาจารย์ลุลุลเล่ลูกชายลูกชายตัวหาเชื่อมาเชิงจามีสอนนี่นายจ้าตัวเมียบีบีเชื่อมางูลูเสรีเมียสีตัวใจเสรีเมียเอาเจ้าเด็กค่ะจามีเนี่ยวันไปเมียกูเนี่ยเนี่ยทุบเอาพี่ใจเสรีเมียมาบอกมาเอาแขนเจงเงียชินี่อาจารย์วันไปเป่าตัวดีใจเชื่อเดียมาตีนายจ้าบี เสรีเนี่ยเส้นสโลวันไปเนี่ยเป่ากาชีรีเวลาได้ข่าวมาเสรีบอกมาลุงเนี่ยตีอะไรฮ่าชีรีเวลาว่าละฮะเฮ้ยเดี๋ยวเอางงเนี่ยสามีลูกวันไปดูเป่ากงนามาตีอยู่เส้นที่จ้าเซงกว่าเสรีเนี่ยเส้นบอกมาเงี้ยพูดแต่ละสุญญานิโรยแต่จะว่าเอาใจเกี่ยที่มิวเจอร์ลายชิมยากูแค่เท่าใจเสรีเนี่ยบอกมาลุงเนี่ยยี่เดียเส้นอะไรเชี่ยวยาวได้ข่าวมา นิมานุรีเล่าเช้าสิวิสวาเนี่ยเต็มยังนี่ใจฮะเชี่ยวเส้นอะไรกันนี่อาเป้าชาไปบ้านสุราบาลูนี่จ้าเลยที่มาชีรีเวน่ะยูจอมเองนิมานุรีจ้าฮะอาเป้าชามาดูรูปอยู่อากาเต็มเชียบีอบอยู่กาน่าแท้ตัวยาวแท้เส้นลาบยาอามาเอี่ยมาสั่งเนี่ยนิมานุรีจ้าเชี่ยวกูมีเส้นตัวเลยนิมานุรีเล่าสุยาไปที่เนี่ยเชี่ยวมาตุยเนี่ยหนุ่ยทัวร์ลาบีมาจากเก่งงั้นแม่หนุ่ยเจ้าลาเราไหม ดูทวดออกมาละเอ๊ะที่เราส่งเสด็จเยี่ยมอยู่บีโน่นายมามเข้าโจทัวร์จ้าไหมเลี้ยวตาเดียวเนี่ยเดียวเอเชียกาเพียงทวดไรใจอามาเย่แต่ในบีพิจารณาเจ้าเสรีเนี่ยเนี่ยแต่งเงี้ยวิ่งเนี่ยกูเจ้าเด็กค่ะเชฟเป็นโบกังพอจีไรใจอะไรใครมาเวเสรีเนี่ยสิมามีมามยากาตัวกังโบกูทัวร์จ้าอะไรฮะที่กังรีเป็นหัวตัวจ้าเลยเฮ้ดูเสรีอะไรรู้เรื่องเข้ากันละเชียนดูรีเฮ้เชียนดูรีแต่นั่นเนี่ยพิจารณา
Sen ni nesen bo ma warung tongga pietwa bi. Maja mi tena ta niya trai po zaro re. Ni ma do shi a piang o cha piang ne. Chi zai miya ka mo di mo pa miya ta pwe shi po cha la re. Gu bie yi ma be na ma wu na re chi zai ta taong ka ni ma le chen ta niya gu pa wu ni twa li re. Ni ma wau nene ti twa bi. Shi bian ta wai dui miya ka chen chen piang na twa re. Dui twa la bi tine. Mi gu na di ya la. Do dui ko me. Adi na ni ma. เจ้าหน้าที่ก็นิมมังกูจะไปเดินเช็คด้วยพี่อ๋อเสร็จแล้วเนี่ยวิ่งกูกู้เกจ่ายเสร็จแล้วนี่สิ่งอะไรเจ้าหน้าที่น่าไล่ผู้เสนอจ้าตัวเลยเสร็จเนี่ยเชี่ยมิวซาพิวเนียจังเสนอลุงยาบีตาจ้าไม่นิมมังกูด้วยคุยยาตัวเลยตัวเลี้ยนิมมังกูด้วยพี่จะไปกู้เกจ่ายเสร็จตัวตัวนี้เนี่ยยาเนี่ยกูงั้นแม่ยาก็เช็คเชี่ยวอะไรนิมมังกูจะไปกันกูเช้าขานี้ใช่ไหมจงกุยใช่ไหมมีสไลด์ทูลู เต็มวันนี้เสียงมาเวนอะไรแต่เสียงชื่อมาเวนอะไรเราจะเสียงอันนั้นไปมามาเวนอาจจะเจ็บเจ็บไปเวนอะไรเต็มวันนี้เสียงมาไม่ยอมยากาเชื่อมิวซาพิวนี่เลยสั่นเลยเนี่ยเสียงว่าสูบีจานี่แกงชีสันเจ็บปวดมีอะไรชอบลาบีมังคุดมามีอะไรปลุกมามาช่วยตาเบี้ยวยมาตาเราบีมาจามีน้าไปมาอับบ้ามีนูสั่นเลยบ้าเชื่อเส้นน้าเส้นชอบลาเราเลยนี่มังอาทิตย์น้าเส้นโฮมาอับบ้ามีนูชอบลาบีกว่า ทุกสาขาหน้าสงจารยาปีน้านิมันตรีเลตัวเลยสิ่งนี้น่าจะมุ่งหน้ากูอุตส่าห์ตรีพิมพ์มีปีน้านิมันตรีเปลี่ยนลาบไปเลี้ยงจะไว้มาเป็ดที่มีเดนี่เอาสีทาเรจามาเอาแต่วิธีนำยาตรีพิมพ์มีเอ๋ยเมื่อเราอยู่ที่พื้นมียาสูชาเรอะไรอย่างเจ้าเจนเซนี่จะพิมพ์พื้นจีรมามีมีปวงจะมาสู้ยิ่งสาววันจีนี่ยันนำยูมียาไปอเมอุกันเซน เข้ามาจีอุบามีสายชินีตุ้มยานเลือกกันแบบนี้แต่การเรียนเรียนจะมีนามยาปอมานิมันตรีเปลี่ยนยาลาติโกมีเนคามาอธิษฐานแต่เปลี่ยนชาไหนบีแต่จวามุมยาพิบอลาบไปถ้าตรียาลาบีละอเมียจงยิ้มสามีนิมันกังนิบยาเอกูมาเวไม่ใช่ยาเรตายเกจอมยามีขมยาตาด้วยเสียอีดอกเปลี่ยนมาตัวนั่นเลยเปล่า อุกันเสียงเปล่าเลยดมยามีอาเขาเนี่ยก็เพียงอุทัยตัวไว้อะไรข้ามาอุกันเสียงอ่ะมานี่มาเมื่อกลางดึกยาลาบีมเข้าละนี่มาเขาเนี่ยไปสักพักเบี้ยวอายุตัวเลยเลยจะเนี่ยมาเช่าตัวเลี้ยงชีมานี่มาดูไปตายเลยสิ่งเดียวเดียวจะเกิดชีจูทายไปเลยอาลงอะไรชีจูนี่ใจเมนูตัวเลี้ยงชีจูมุจังงาเสียเต็มสภาพเดียวจะไปกับมังคุดมาเรียวกงพามีเลยเด นี่มาอันนี้สาวเปลี่ยวมีเขาเนี่ยเปล่าเลยเจ้ามังคุดมาเรียสิฮะจะไปไหนกันอ่ะชูลาเร่มังคุดเปลี่ยสิริโอมังคุดเล่นอะไรอ่ะแกงจีสังเจ้าพ่อเรียพามีอะไรเจ้วันนั้นสาวว่าอุลี่เอจ้าจ้าไม่ใช่มาอีกก้าวไหนแกงจีสังเจ้าพ่อเรียไม่รู้พ่อเขาคงอยู่เชนลูเร่อุลี่อะไรไม่รู้เรียวท้ายท้ายแต่เนี่ยคงอยู่เบี้ยวสิ่งทายจันนารู้จักมันรู้เปล่าอุลี่เอเราเต้นเราเล่นไปอะไรไปเราไม่เล่นใจมิวมาไม่ใช่เปล่า ไปห้องเลยกว่าเมนูเรียกเราอาจจะส่งมีอะไรที่เราจูซ่าท่าจ้าอุลิโรไปก็ไม่ตีได้หรอกไปพี่ปามเลยมองนิมาเออพี่นิมาหน้าใจหน้าว่าสิตัวขมยาเจียก็เนี่ยเราไม่เข้าใจเอ้เข้าตาไปเขามาเจียวันจ้าเลยจอมาอุกันเซงอ่ะนิมาก็โน้ตเซก้าแค่เจอมาทัวร์ตัวเองอุกันเซงทัวร์ตัวพี่น้องเจนลุงยาเลยไม่ใช่มันน่ะพี่กูทัวร์ตัวจ้าอ่ะแค่เดี๋ยวมันนิมาเนี่ยเขามาเจียวเนี่ยตา เจนอะไรนี่มาคุยได้เจียตัดตายละเนเน่นาราลุยลุตัดตาวายมาใหม่เมื่อเจนี่ลงเจียลงตรีลินี่ลุอาลงอาศัยปุ่นนี่จ้าเอพี่เอ็มยาวตัวเองยามาลีเราดิวลามนามติวจันโอดวนเน่ลูกกันพี่ลาวายที่มาเสียวันเสียมาเรื่อยชิดาเวที่เราไม่สู้ยังยาวเบาไปหอบบ้านเลยกูเมื่อมาใหม่ดัวลูกตัวมาเดียวลูกเราตัวผมไม่ท้าเบา ไม่เกี่ยวกับแม่เนี่ยไม่มาอีกแล้วตอนวันยุ่ยมาปอแกแม่เลยน้าอยู่ไรเออไม่มาอีกเป็นไรเออแม่แค่มาอย่างนี้มาอ่านหนังสือไปแค่เนี่ยมาเพียงแค่ตัวไปนี่เลยไปมาเสียมาอย่างก็ซีทูซีดาวเชียงยาลายอยู่แล้วพี่วีน้าเนี่ยมาเอฟอยู่ตัวไปตัวน้าดูเชียงพี่นู้นไรค่ะแค่เนี่ยมาได้สิ่งนี้แต่ละชีชีดาวบุตรเจ้าเกาหลีเสียงบอกมาเต้นท่าเลยชีบุ๋วแล้วอยู่ในใจแค่เนี่ยมาลูกเดียวเวนไรแค่มาลีพี่เจ ตัวมหากรณ์นี้ก็ชอบปาราเรจังก็สบายพอใจมีเชฟผู้ช่วยไปยังตัวตายละ
တလူတူတူမိတယ်။နေမရေတခွက်တောက်ကခေါင်းကြီးပြလိုက်တယ်။ခဲမလျာကရင်နဘေးမှထိုင်ကုန်မှဝင်ထိုင်လိုက်တယ်။သူမထံမှတနခါရနဲ့နဲ့ဘွင်းရနဲ့တို့ဟာနေမစီကိုတိုးဝင်လျက်ရှိရာရှင်ထဲမှာအေးမြမှုဖြစ်လာပါရဲ့။နေဒီတစ်ခေါက်နှစ်ခေါက်တော့နားအုံးမှမဟုတ်လား။တန်ရသက်သာရနဲ့ပြန်လိုက်သွားမှာပါ။ဘယ်ဖြစ်မလဲ။တန်ရလုံးလုံးပြောက်တဲ့ထီတော့နားရမှာပေါ့။ဒါတဲ့တန်ရသက်သာရင်မြို့ပြန်မှာလား။ဒါကတော့အလုရှင်တွေရဲ့သဘောပါပဲ။ခင်မလေးကကြေနဲ့စွာပြောလိုက်ပါရဲ့။အလုရှင်တွေကတက်တက်လုံးပင်လယ်ထွက်ခွင့်မပေးဘဲထိုင်ရောဘယ်လိုလုပ်မလဲ။ပင်လယ်မထွက်ရရင်တော့မြို့ပြောင်းပြီးတော့ဟိုမှာပဲလှုပ်ရှားရမှာပေါ့။ခင်မလေးကချစ်စခွေမျက်စောင်းတစ်ချက်ထိုးလိုက်ပါရဲ့။ဒီမြို့ပြောင်းဖို့စကားပဲပြောပြောနေရဲ့။ဒီမှာလှုပ်ရှားလို့ရောမဖြစ်ဘူးလား။ငါကပင်လယ်မှာပဲလှုပ်ရှားတတ်တာ။ပင်လယ်မှာအလုမရှိရင်တော့မြို့ပြောင်းတာကောင်းတာပေါ့။ဒီမှာတက်တက်လုံးနေဆုံရောနေရနေမလားနေမအဖြေရကြက်သွားပါရဲ့ကဲပြောလေနေမလားနေမတက်ပြင်းတစ်ချက်ချလိုက်ပါရဲ့ဘလို့နေရမှာလဲနေ့ို့ဒီမှာတက်တက်လုံးအလုပ်ပြီးထားမှာနေလှုပ်ချင်တဲ့ပင်လေအလုပ်တွေကိုအမြဲလှုပ်ရမှာတဲ့ဘသူကလဲအဖေကပေးထားမှာလို့ပြောတာပဲခဲမလေးကအကြည့်ကိုတစ်ဖက်ကိုလွဲကပြောပါရဲ့နေမကသဘောကျစွာပြောလိုက်တယ်ဦးလေးတို့ကရှိစေချင်ပေမဲ့ငါရှိရင်ရှုပ်တယ်လို့ထင်တဲ့သူတွေကထင်နေဘယ်နဲ့လုံးမလဲနေမကရေရေမောမောပြောလိုက်တော့လေခင်မလေးမှမျက်နှာတစ်ချက်ပြတ်သွားပါတယ်နေရလေငါ့ကိုအဲ့လိုမခက်နဲ့ပါနဲ့နေမရဲ့ငါရဲ့ထဲမှာဒီလောက်တောင်လူတစ်ပတ်သားကိုစူးရွားတဲ့စိတ်မျိုးတွေမရှိပါဘူးနင်းနဲ့ပတ်သက်ပြီးတော့အဲ့လိုစိတ်ထားမျိုးတွေရှိခဲ့တယ်လို့ထင်ခဲ့ရင်လည်းခွင့်လွှတ်ပေးပါနေမရဲ့အတန်ကလေးကတုံကလေးနဲ့ပြောလိုက်တဲ့ခင်မလေးအမူအရာကိုကြည့်ပြီးနေမစိတ်မကောင်းဖြစ်သွားမိတယ်မိမိအနေနဲ့ရွယ်ချက်မရှိပဲပြောလိုက်ခြင်းဖြစ်တော်လေတပတ်သားရင်ထဲမှာတိခိုက်သွားလောက်အောင်ခံစားသွားရမယ်သိလိုက်ရတဲ့အခါစိတ်မကောင်းဖြစ်သွားပါရဲ့ငါတမင်ပြောလိုက်တာပါခင်လေးရဲ့နင်းနဲ့ပတ်သက်ပြီးတော့ရင်ထဲမှာအာလုံးခွင့်လွှတ်ပြီးသားပါဒီကြောင်းတွေစိတ်ထဲမှာမထားနဲ့တော့နော်နင်းတကယ်ပြောရလားနေမနေမပြုံးပြီးကောင်းကြီးပြတဲ့အခါခင်မလေးမျက်နှာမှာတင်စင်လာနေဝင်းပကြည်လင်းလာပြီးပြုံးပြုံးရွှေရွှေဖြစ်လာတော့နေ ông နေတွယ်စားစရာတွေထည့်ယူလာတာတော့မိနေတယ်တယ်လို့ဆိုတာဇပွဲပေါ်မှာတင်ထားတဲ့ချိုင်အတွင်းမှာထည့်ယူလာတဲ့မြူစွန်ပြုတ်ငါးကြော်ကြက်ဥပြိုစတာတွေကိုချပေးနေချင်းထွန်းကြော်တို့ဖွဲ့ဝင်လာကြတယ်ဘလို့လဲဟိဇက်လိုက်ကြည့်အချိန်နေကောင်းရလားမိမတော်မရသေးဘူးတခါရီတော့မတည်လိုက်ပါနဲ့ ông ဒီအရက်ကငါပြောပြင်ရှားတဲ့ဗျငါလည်းအဲ့လိုနေမကောင်းဖြစ်စင်လိုက်တာအိမ်မှာစားရတော့ရတာကရင်မတွေ့တာကြာပြီကွာကြားတယ်လေအဲ့လိုဆိုငါ့ကိုတနက်ခဏပေးနင်းကြရင်တော့အဲ့လိုမတင်မရှင်ဖြစ်အောင်တော့ပြစ်မှာမဟုတ်ဘူးကိစ္စပြအောင်ရှင်းဝောက်တခါတည်းမန်အောင်ပြစ်တယ်မှာဖွာဟဲ့လွဲပါစီဖဲပါစီအားလုံးရေရေမောမောပြောနေကြချင်းခင်မလေးကရှက်ကိုရှက်ကန်မျက်နှာလေးနဲ့အခန်းပြင်ဘက်ကိုထွက်သွားလီတော့တယ်လာရောက်မရှိလို့ပဝန်းကျင်တော်ရဲ့အမောင်ရဲ့များကဖုံးလွှမ်းထားတဲ့သိပ္ပံရဲ့များရှက်ထိုးနေတဲ့ဂရုံကနိချောင်းထဲမှာအမောင်ရဲ့များကပုံမကြီးစုထားတယ်။ချောင်းဝပိုင်းမှာအလင်းရောင်အနေငယ်ရှိတော်လေအတွင်းပိုင်းမှာမူအမောင်တို့လွှမ်းထားယုံမကတိတ်ဆိတ်ညင်သက်ခြင်းကပါမင်းမူထားပါရဲ့။ဆက်လီအဝင်ထွက်အသွားလာမရှိသလားပင်အဲ့ဒီအချိန်မှာချောင်းဝပိုင်းမှာဘာအမက်သားအလင်းများတက်ဆင်မထားတဲ့ဆက်လီတစ်စင်ဖြင်းချင်းစွာမောင်းဝင်လာပါရဲ့။ဆက်ကိုလျှော့ပြီးဖြည်းဖြည်းလေးမောင်းဝင်လာတဲ့အချိန်အတန်မကြားရပေ။ချောင်းရိုးတစ်ချက်လုံးအိမ်မောကျနေချိန်ဖြစ်တာကြောင့်တော်ယုံအတန်လောက်တော့ဘသူမှကြားနိုင်မှာမဟုတ်ပေ။တကယ်လို့ကြားရင်လေချောင်းရိုးအတွင်ဆက်လေများအစင်မပြဲဝင်ထွက်သွားနိုင်နေရကြောင်းဘသူမှအေးရေးပြက်ခံပြီးတော့ထားကြည့်ကြမှာမဟုတ်ပေ။ဝင်လာတဲ့ဆက်လေဟာဥခိုင်ဆိုင်တရားထိတ်ကိုရောက်တဲ့အခါချောင်းဝဘက်ဆက်လေဦးပြန်လှည့်ပြီးဖြင်းချင်းစွာဝင်ကပ်လိုက်တယ်။အဲဒီနောက်ဆက်လေပေါ်မှာအဝတ်နဲ့ကိုစီဝတ်ပြီးမျက်နှာကိုအဝတ်စည်းကတနဲ့ဓာရီကိုကန်ဆောင်ထားတဲ့လူငါးယောက်တရားဖို့တက်လာပြီးဥခိုင်ဆိုင်အိမ်တဲကိုဝင်သွားတယ်။ဥခိုင်ဆိုင်ဥခိုင်ဆိုင်ခတ်အိုးအိုးခေါ်လိုက်တယ်။တစ်ချိန်တစ်ချိန်ခေါ်တဲ့အခါအိမ်တွင်းမှာဥခိုင်ဆိုင်လိုလာတယ်။ဥခိုင်ဆိုင်ဟေးဘာလုပ်လဲဟာကျွန်တော်တို့ပါခါပြက်ကျွန်းစကန်ကလာခဲ့တာကိစ္စအရေးကြီးလို့တကားခွင့်ပါအောင်အေးလာမယ်လာမယ်ဥခိုင်ဆိုင်အိမ်တဲမှာအင်ဘာတာမိချောင်းတချောင်းဖွင့်ကားထွက်လာပြီးတကားဖွင့်ပေးလိုက်တယ်။တကားဝမှာရဲ့နေသူ၅ယောက်ရဲ့ပုံတံမြင်ရတဲ့အခါမှာအထေတလန်နောက်ကိုခြေလန်ဆုပ်သွားပါတယ်။မင်းတို့ဘသူတွေလဲ?ကျုပ်တို့ဘသူတွေလဲဆိုတာသိဖို့မလိုပါ။
လူကျင်းနာရှိလို့လာခဲ့တာအထဲဝင်မတက်တာတော့လို့ဥခိုင်ဆိုင်ကနောက်ကိုဆုတ်ပေးလိုက်တယ်အဲဒီအချိန်မှာအတန်များကြာလို့အခန်းထဲမှာခင်မလေးနဲ့ခင်မကြီးတို့ထွက်လာကြရတယောက်ကတနေနဲ့ချိန်ပြီးညင်ညင်နေဖို့အချက်ပြလိုက်လို့ကြောင်ရုံထိတ်လန့်စွာအခန်းတောင်မှာမျက်စိတငယ်နဲ့ထိုင်နေကြရတယ်မင်းတို့ဘာလို့ကျင်းနာလဲပြည်စည်းလူကျင်းနာမိန်တော့တွေ့တဲ့ပြည်စည်းယူသွားနိုင်တယ်လူရောလုံးဝအနေမပေးကြပါ
จู่ๆอ่ะลูกเจนเนี่ยเปลี่ยนสีใหญ่ลูเรียวเล็บพยานเลยเราไม่ดูว่าวสิจ้าบ้าเมนูลูกเจนเนี่ยเปลี่ยนสีอะไรนี่มาเฮ้อาลูมันมีอะไรในสังกัดจังเอ้อตัวจ่ายนี่มาอ่ะงาไปเนี่ยเปลี่ยนสีมาไม่เข้าไปไปลูกไปลูกยามเลยนี่มาอยู่ๆขอลูกอ่ะรอไปนี่เนี่ยมาใช้มาไม่เข้าไปเอ็มแดงเข้ามาเลยตู้บ้าจังลูกเจนอะไรใครจะได้กูชิลูกบ้าตู้ข้ามีจู่ๆลูกเจนอะไรใช่เปลี่ยนลูกมาบ้า ไอ้รองาบลูลูกไปยามาเลยลูกไปสามลูกว่าอู้จู่ๆขมยาตมีเงี้ยมาขนาดขอตามเองป่ะเฮ้ยเด็กขมยาตมีแม่จะบอกมาสู้สิเอาตาวันอยู่เลยเกษาบีอันเนี่ยเปลี่ยนลูกไปไหมมันไม่ใช่นี่มาเปลี่ยนมาเลยตัวลายดีสาบีเลยเกจู่ๆตัวเมตัวขอเกย์ข้าสารลูกตัวยันเนี่ยเปลี่ยนเลยข้ามาแต่ไหนกันทารีตัวเนี้ยก็ แค่มาเลี้ยวเดียร์ได้เพียงแค่ปีสั่งเลี้ยวขอแค่ปีหนาวสิแกมามาถอยลาจารอเลยนั่นเรื่องนี้มันเนี่ยอุ้ยใครเสียงอ่ะแกจีเจ้าเจ้าพ่อหน้าเจ้าส่งตีปีใจจ้าลูนี่มันดูพ่อหน้าเมียส่งเปลี่ยนลาบุมาจ้าไรเจ้นั่นเรื่องนี้มันดูเสียงเปลี่ยนอะไรอุ้ยใครเสียงอ่ะจูจังเจ้าพ่อหน้าไรเจ้นี่มันว่าอาลูน่าจ้าบีจโนตีเอ๋ไปดูเรื่องสาวเปล่าอุ้ยใครเสียง จะย่ารีบไปตัวเรื่องสาวไปเลยยะนี่มาพ่อเพื่อนเลยเจนี่มาดูเนี่ยยังน่าดูอีกบ้างที่เจ้าใจน่าดูแลเลยเนาะเขามาเรียกแต่กูจะไม่ยุ่งนายไม่เดี๋ยวเจไปจงลาเก็บบ้างไปเลยเนี่ยนี่มาสายไว้กูลงเชฟไปเลยเจจะนอนไล่ตัวไหมที่เกี่ยวกับจะนอนเชียมาไปรูปยังไงมาหนีมาอุ้ยเลยเปลี่ยวเปล่า นี่มาทั้งปีเราสอนเรียนดูเนี่ยเป้ามีไปเรียนเนี่ยจะอยู่ชาวพุทธเจ้าบ่ไม่มีเราไปเรียนเนี่ยจะเสียกูด้วยเจ้าแค่เจ้าบ่แต่เราทั้งปีเนี่ยสิ่งใดหนูรู้กูเรียนไม่มีแต่เราว่าจิตเก่าเนี่ยด้วยกันแต่จีพีเอสเจ้าบ่เนี่ยพี่พี่ไล่ไปอากูเกี่ยวกับมาจีเก่าเนี่ยช่วยพี่เอสเลือกเช่นลูกแล้วจะให้จะมีอะไรมาเข้าบ่ตัวเรามาเจอสิ่งใดจะน่าเอาไปนี่เนี่ยมาใครรู้ไม่ใช่แม่ตีเราเขามาเลี้ยวพังขอตัววิจัยกันหน้
mi tuan yang kemalir dua suin yar. Jika anda pelan naji u adika lucena, turun lucena maya macam, ngadu apa mam suin ye. Di macam ke luria, ngadu orang sesen dia luca jamai. Mere sesen dia le piao. Ni marga ukan sen uba me. Tuan joru a tu tua tuan ye, piao ya macam sesen dia u piao jali ye. Bayi bayi tuan ye, cune bayi bang tu jadi ganti dunia ma. Selain sesen sakai tay. Selain sesen ye, akhirnya ma kemalir teh tay. Sally uai ma sound dia sihe, tenar dia lagu luai tapi, awak je memang jalan ni, penai pingu macam macam, sound je ni le. Lagang tu Sally sakit hati ni amat je, penai pingu tu aku nak ni aje. Macam ini kemalih sih, kan juga pun aje, cuma pun aje. Dua leteh ma sah tau sih ada cukup balai. Sok kemalih, ni sah ni mati lo, ngah sah sih ada jualan, sah lah. Kemalaya, topi mianau mita lumba je, wangwe down ini mianau ini leh lanci lagi. Lucu ma? Tih, lucu ma? Ada tak tika me? Nino cuci sahaja u beroma, masau mata. Topi ya tua pelin ini je ni. Tapi le dua tak jemni wane kemalaya. Jangan dah niya lucu sobio, di lu cumiu culu ya ma bo. Aku ngaruh lekuk dia si pini bi. Jeni uci bio, biasa senje ma bo ha. Nihak do tisa mishi de luwe. Ngaru bijuye de tamin u sa. Ngaru bisi de tom yo goju shay. Ngaru bian vio dukha bie. Nih tisa diya suwa yo nai leye la. He en, eri ngam ti u. Ngati ra di lo ngay am ye. Do de te saam gong ao chan na me suwa ve. Akku nino ngau pen la bi palo ma le. Ape siya ngui dao jam am hou la. Chompi a tabo cha sa di chek ye lai bae. Nih pe siya ngui lu che ma ro. Ayi nyakriya dikhaare yulama po. Dolo chena ngwe mahao po.
Dua biarai time, ni mah dia ulai lagi, pira bawa. Dia dorai ni ulai cahne rau, matu siap. Telo ni cedor ni mah jom lagi no, demi ubo. Kui dari sini, coba ya tapoh jasa sega sahaja siamnya ku cabe kebina, akan cuma biarat bawa bare. Arika kemal ni mah siang ni mungkin pelabi, ni ini si ulai. Mimi bawa si mah, belu belu sepi migo, mati nainai cang, seni ni mimi bare. Arijeng. Sally ubah si asal tema, odang polai. Sally desain tiba ulan ini he. Sally desain bawa, lumia lulu syasha piatuai. Lainnya pin tu pin, niya yudu aju, lulu gonore. Macam ini pin lagi ma, mawar Sally ada pin pin ni, kui dua ma huna bai. Membiar ni cini tua, Sally ubah ma ni ma dia teh dua, tercara betul ma memiau. Membiar ni cini tua, Sally ubah ma ni ma dia teh dua. Tercara betul mama miao, ada seliu dia wena kainai, anu dari lo taja, mending kara dui no, piata pihe, soalnya seliu udah labi, tu lu miao cepi tarai de, tiba ma alang tambah lagi deh, biar ma wena seliu de pihe wena de, seliu ma ni mau dia teh siapa ni, dia teh lahi, dia teh we, di lo soi tiba ku gula ke, biar ma seliu piano lagi de. Sally Chen Samir Kama Nima Dapha Sally Go Kongku Labi Nao Lai Bure Sally Ya Pian Maan Tua Dwaare Mee Gati Yo Di Da Wai Nima Apoori Pyo Mni Sama Ne Kwa Mee Do Ngao Pa Chang Aku Lo Jai Kain Kwa Le Pyo Pye Pye Bo Kwa Pyo Ma Bo Mee Do Khe Ma Liu Pye Ma Tha Le Nga Du Dui Chen Ne So Lenga De Chai Ye Lai Paare Hoa Le Mee Ala Go Sao Ni Ya Ba Dui Ya Ma Bo Do Khai Ne Lo Go Aamiya A Lo Bi Bi Yin Kema liu mele teo bian te lai ma ba. Mino ngao ba kai ma le. Lu yi me piu jara po kwa. Do mi dui thare ple ne jiu lu jane. Mi eri ple ne jiu shu bi bi yin kisa bi bi. Eri ple ne jia paya bi si su a. Mino mati u la. Da mi kisa m hou bao. Mi a shu bi yong me. Jena ngaro bai ma. Di kisa bi yin do bian lu bi ma la. Do lu jena ya yin mino niya sanu bian lu bi me. Mereka sekarang belum siap jaya malay. Jauh nenek surat suami kerja di bawah. Di luar semua buahnya, mereka amnya alam bila. Mereka mahuk dari luar. Jadi saya dia ubrika di dalam lepas ini mahu mahuk bersuara tiada. Soalnya tu boleh jasa dicek selai bawah. Di luar le, bumi ni mana kuah. Jauh jauh jenis biasa yang di malay semua ni rawau. Di mana dikari hubungan dengan kuda ramah kuah. Okay. Mereka lucu nari, siapa mula, mereka siapa ulah, tahu apa? Aku malah betul naik domle. Siapa yang ramah bo? Air ni aku dah mampu bo. Di rumah bo gua. Hey, dua luri, sali tua jam eh, biasa bo. Soalnya, jenis mana ni amat tahu, biasa kamera ni mana? Neo, ngah kemari ni tu je ni. Oh, mesti dua luri gua. Tu kemari kamu boleh lagi. Soalnya, tu dapat dia ku pelajari bi, akan dia hendak buat. Macam ini, seno tanya potong labi, selain itu, kaisa masak di terkuar. Dia ku ni mau ah, kemari kan ku layu bi, akan dia mau ni mau hendak ka, terkau apa mah yang beli buat. Ni mau mienek ka mah kemari ah, wanda ayat ni mah terai. Ni mau nasi labi, kemari lelap ku suka layu buat. Ni bawa mesti belum hal lah. Turu ngau bapa melu jawab. Tadi turu aneu bapa kaya mana? Kemalaya ni mana ku jenis sokan thayi, soi sa milai pare. Ni mana kemalai na wen thayi, aju jang piu piu lai de. He, ni aku tua lu piu bapa. Madu resah aku piu tua. Kemalaya ni mana na ku soi sa moji sekarang ye lai de. Ngau de, masoi mana kini ye? Aku jenis mana turu kaya nari lu bi yang alu bi. Bapa macam mana? Nama cini cipio cilu ya mawe. Ke? Nibah mam suwi niro. Nibah ngah tenen lepio sahaja bime. Terus gajah ika. Kemalim yang apa ma? Ada sian le mumnya cipo laga. Nibah lagu tenen suka bina. Piumpia lebay. Aisy ma, terus uye yende ma nui tui sahin kau mumnya. Piane? Abi ma, teri teri ma ni setengah. Mema bocor ni se. Nenek lensa kerja, cahaya itu macam ni lah bi. Penai penjawai, mau mai mai pilih ni bai.
ไปไปจมไปมาถ้าหลายสั่นเลยเนี่ยมานั่นนี่นั่นแหละเล่นซ้ำมาข้าเปียจมพี่อาจารย์กงกุยกูเช่าลาไปไอเนี่ยจอยมาสั่นเลยตัวลาไม่ใช่ตลอดเช่นนี้พี่อาชีอาจารย์กงเอาไปเลี้ยงไอ้ลูกดูตีมีอะไรเนี่ยมาสั่นเลยมีอะไรเช่าเจ้าชายทารายเดไอเนี่ยยอดเด็กข้ามาเนี่ยมาอ่ะงาตัวเราไหมเนี่ยบ้ามาอ้ามเงินเนาะเขนเลยงารู้สิสิเนี่ยอาลองดูท่าบิดาเช่นนี้จีบิดาตรีเนี่ยนี่จ้าละ เขามาเลียกเขาหนีไปเนี่ยตรีฐานอนิมาเนี่ยตรีคู่คู่พี่ตัวมางาตีสู้ยินาเวงาด้วยเสียชาเสมาเกตัวเราไหมเจ้าเนี่ยเจ้าและเช่นเจนี่สู้กันลายปีนาวนิมาเอาแขนเพียงอุทลาไว้เสลี่อุบายมาโซเลนเทอมพีเน่และก้าวลุ่มยากะเศร้าหนีใจไปดูแลนิมาเสียนอมละเสียนอมไหมเมนูเทียบไปดูไล่มาเลยไอเย็นเดจิงจงเกียร์แอนนี่จะจ้องเทอมพีดูเพย์ กูเรื่องวิญญาณมาเจ้าหนีจ้าไว้นี่มาเทอมพีนี่เช่าตัวไปไม่ไล่มาเผาละจะเล่าไม่ไล่ยาเทอมพีอ่ะงาไม่ไล่ปุ๋ยเลยเดนยี่เลยมาไล่ลงพี่ปุ๋ยที่เราเอี้ยจีได้เกี่ยวกับสาวยายาไม่รู้ก้าวสาวหนีเดียวเดียวมาไล่ลงพี่ปุ๋ยไปเล่นเนี่ยจีด้วยค่ะงาใส่เดียวมีเจ้าหน่อยไปไหนลงเลยไปเล่นเนี่ยจีสุดเลยสกาวเจ้าโซเลนเนี่ยเทอมพีดูเดียวมีนาเดียวจีเลยจ้าไว้เดนจ้ามาโซเลนก็กูเทอมพี ขมยาเหงื่อจ้วนเห็นเนาะขมยาไล่ตัวเปล่าแต่ลูกพี่อะไรอ่ะเชื่อพี่มาไม่ได้ตาเราไปตู้ลุนยาเนี่ยดูชีเรศเสียงบุพเพนจารีเลยนิมังอาจอมาเดชิตเลยข้ามาจำยังได้เลยใช่ท้าไปเสียเอากระตันเนกะป้ามาต้องมุ่งหน้าเจ้าเชื่อพี่รู้เพื่อจัดเลสียูใจนิมังเชื่อมาชีเดียวคงเส้นไรเด็กค่ะเชื่อพี่รู้ต้องยาเลยน้ำมาเส้นไรจ้าไว้อาลองเชื่อจ้วนเห็นตุ่มยาโมโอเคเขมชีเสียเอากระเลือดชาในใจ นิมาชีมาเล่นในแต้มีก็ต้องพิวบีแต่ดีเนี่ยด้วยหัวเว่ยตัวเองกูเรียนหัวอดอแทนเจ้าเด็กทีป้าแอนเอาเช่จะส่งเดียกุมยาบัดด้วยยาบีนิมาชีสมานามาเทอมพีแล้วก็นุ่นยาวนามันเล่นมาแก้มาไล่ไล่ลุนยามากูเรียนมาเอามาให้เธอเยาว์เด็กค่ะเจ้ามาป้ามาลาจาราบีกูเรียนเยาว์เด็กค่ะนิมาเนี่ยเทอมพีรุนยาวตาเจนอร์เฮ้โหเนี่ยเอาไปเอาตัวเลยเทอมพีอ่ะที่เดลเล่ไม่ไล่ไป นอกจากลามาโบเกล่าเชื่อมชิวเมนูโลเจเน่เปลี่ยนเนจิโอ้งาพยาบีเมนิมาเทอมพิวเจ้าก็เลยเชียร์กูขอลาเกเรเจ้าก็เลยบอกมาเปลี่ยนเนจิอาชินิเซฮ่าเปลี่ยนเนจิเปลี่ยนเนจิงารู้รสชาหนาบีกว่าชาหนาบีเทอมพิอาโลบาโซจังเซลูเลลูออยเปลี่ยนเนจิเชียร์กูแก่ตัวไวไอเจมานิมาด้วยอควินยิ่งชาตัว เปลี่ยนเนจีอันนี้ก็แก้ตัวเรื่องทั้งปีนั่งกูแก้ตัวบีแต่น้าเนี่ยกังหัวใจใจทั้งปีอ่ะเล่จีเนี่ยส่งตัวเจ้ากังหัวใจฉันไปเลยลูกแต่น้าก็ไม่ค่อยส่งตัวที่เมื่อที่สาวเผาเดตีวิโรกว่าทั้งปีอ่ะเจ้าทวีนิมาบีทัวร์นิมาหน้ากูคงช่างปีอ่ะเสียใจกูเช่าตัวเลยทั้งปีอ่ะด่ากันเบียบเยี่ยนเลยอันนี้ยาวเลยค่ะนิมาหูด่าเนี่ยบีทัวร์ กูอัตตาเล่ช่างเบียวดาวูเหลืองตัวเรามาเชื่อว่าหัวเล่เทมาตาเน่เท่าปีละยาเชยเนโมดาวูอธิใส่หัวตัวเองทั้งปีไม่ใช่ไม่ใช่ออเดนจีปอดเลยดาวเมนูหลุดที่สาวพาวดีน่าสงตัวอย่างเล่ไหมกันตัวเบียวนิมังอาดาวูเพียงส่วนหนึ่งลายปีนาวทั้งปีโอชีเดแกนชาลายเดทั้งปีชีเดจ่าตัวบีไม่ใช่มันเอามาชีเดมาดูเนียปอดเลยงั้นแม่เอาในตาโจไปดูเลยฮี ไม่นอกกันไล่หลายลูเนียวโดดูเลยเช่นนี้ผัวสงนัวบีเนี่ยสิบีละดูภาษาเราอย่างเลยเอาว่ามาเยี่ยทารีเสลินเซียเปลี่ยนมาถอยในเอาตาทาจ้าเสลี่บอกมาเข้มมาเลยเชียเอควินยี่ยานี่ตู้เกนายเอาจูซาจ้าเกะเชมชิวตัวจ้าเราแม่เอาในตาจ้ารู้เชียเปลี่ยนเส้นตัวจ้าเนี่ยมาเปลี่ยนเนี่ยจีเชียกูเชื่อตัวไอเจ้ามากูเรียนไม่มามั่วเส้นอยู่เนี่ยผู้ถอยได้ อ่ะพ่อมีในค่ะนี่มาอ่ะป้าจะเอาไปเล่นเนี่ยจิ๋วขนาดอยู่ตัวเบียสิปีนที่เนี้ยเอาเจ้าเปล่าท้าพี่ว่าไหมตีไปเล่นเนี่ยจิ๋วเจ้าเปล่าบีตีจ้าจีจ้าเพื่อสิจ้าองโนไหมลูเล่จ้าองอยู่ในเนี่ยส่วนชุดตัวบอกเว้ยสิจ้าว่าป้าจะเอาแต่ไหนเลี้ยบก้าวเข้าเช้าว่าไหมนี่มาพ่อก็รอเลยเจ้าตัววันจ้าเปล่าก้ามยามมอเลยค่ะนี่ยามาพ่อไม่ชีรอบีพอวันจันทร์วันจีรอเลยมาดูยา ไอ้หน้านิมาฮะใส่เทมาได้แทนคุณพี่กาไปเล่นในจีโอจูบีข้ามาไอเทโอเทลายเดไอ้หน้าชีเรียบยันเซงา
ကိုဝါကိုပြန်တွက်ခဲ့တယ်။အဲ့ဒီအချိန်ထိဘာနောက်ဆက်တဲ့စုံတရားမှမတွေ့ရုံမကသရဝါကြီးလည်းဒူးဆန်းစွာပျောက်ဆုံးနေရဲ့သူဆက်လေးများစီကိုပြရောက်တဲ့ခါမှာဆော်လန်ဒိုကအောက်နေကြတယ်။တယောက်ကခင်မလေးကိုတနက်နဲ့ချိန်ထားတယ်။ရခဲ့ရလားဟိထုံးပြီတော့ဘယ်မှာကြံခဲ့လဲရေအောက်မှာသရဝါကြီးနဲ့တွေ့လို့အာလုံးတေကုန်ကြပြီပလဲနဲ့ကြီးတော့ရခဲ့ပြီတေကုန်တော့လေအေးတာပေါ့ကွာပလဲနဲ့ကြီးရခဲ့ရင်ပြီးတာပဲလေကားချပီလိုက်ဟိဆက်လီပေါ်ကလေကားချပီရနေနေမှာအပေါ်တက်လာတယ်အပေါ်ရောက်တာနဲ့ခေါင်းပေါ်မှာရေစက်များကိုခါချလိုက်ပြီအိတ်ထဲမှာပလဲနဲ့ကြီးကိုထုတ်ပေးလိုက်ပါတယ်ရော့မင်းတို့ချင်းနဲ့ပလဲနဲ့ကြီးခဲမလေးကိုလွတ်ပေးလိုက်တော့ဆော်လန်းကပလဲနဲ့ကြီးရုတ်တရက်မြင်လိုက်ရတဲ့အခါအမလီပလဲနဲ့ကြီးဆိုတာတကယ်ရှိတာပါလားငါတက်တဲ့ဒီလောက်ကြီးတဲ့ပလဲနဲ့မျိုးတစ်ခါမှမမြင်ဘူးမကြားမိဘူးငါတော့အချမ်းသာဆုံးဖြစ်ပြီဟေးဇော်လန်းကပလဲနဲ့ကြီးကိုကြည့်ပြီးတမက်တမောအော်ပါတယ်အဲ့ဒီအချိန်မှာကောင်းငင်တခွင်လုံးညှို့မိုင်းလာပြီးမိုးချင်းတန်ကဲသူကြောက်မက်ဖွယ်ရအတန်ကြီးများပေါ်ထွက်လာပါတယ်ဒီမှာအချိန်မျိုးအကဲခတ်မိလို့ခင်မလေးလက်တစ်ဖက်ကိုစုပ်ကန်ထားလိုက်ပါတယ်စိတ်တော့မကောင်းပါဘူးကွာမင်းတို့နှစ်ယောက်ကိုပင်လဲဝရောက်တဲ့အထိတော့ခေါ်သွားရလိမ့်မယ်ဒါမှလမ်းမှအနောက်ရှက်ပေါ်လာရင်မင်းတို့ကိုတစားခံလှုပ်ပြီးတော့အကာအကွယ်ယူရမှာပေါ့ဇော်လန်းစကားကြားတဲ့ခါမှာခဲမလေးကလူရော့မှာဆိုပြီးမကြတကြာရေရွတ်လိုက်ပါတယ်ဒီဘက်ဆက်လီပေါ်လာကြပြီးရင်ထွက်ကြမယ်ဟိဇော်လန်းကအမိတ်ပေးလိုက်တဲ့ခါမှာတခြားဆက်လီပေါ်မှာလူများပါဒီဘက်ဆက်လီကိုပြောင်းကာဆက်နိုးပြီးမောင်းထွက်ကြတယ်သူတို့ဆက်လီဥလေကရှိသည်အန်နီကြီးကရောက်လာတော့အရာကတခြားမဟုတ်ပေသူတို့ဆက်လေးသွားမဲ့လမ်းမှာမဲမဲတရံကြီးတခုတာစီထားကြတာကြောင့်ဖြစ်တယ်။ဘာကြီးလဲဟာတရဝါကြီးတကောင်နဲ့တူတယ်။တနက်နဲ့ပြစ်ကြစမ်း။ရှေးမှာတေတုံးကြီးတစ်ဖွဲကန်းလိုက်ခံနေတဲ့တရဝါကြီးစီကိုတနက်နဲ့ဝိုင်းပြစ်ကြပါရဲ့။တနက်တန်ညာစူညံစွာပေါ်ထွက်လာပြီးနောက်တရဝါကြီးရေအောက်ပြန်ကိုသွားတော့တနက်နဲ့တွေ့တော့ဘာခံနိုင်လဲ။မောင်ဟိစံနှုတ်လိုက်ကရှိသည်ဆက်လီတင့်ကနေဖြစ်သွားပြီးနောက်အလွန်ကြီးရဲ့တရဝါကြီးတကောင်ရဲ့ဥကောင်းပိုင်းကြီးပေါ်လာပြီးဆက်လီပေါ်မှာလူနှစ်ယောက်ကိုကြိုက်ချသွားတယ်။နေမောင်ဘာကောင်ကြီးလဲကြောက်စရာကောင်းလိုက်တာခင်မလေးဟာနေမောင်နဲ့မောင်တစ်ဖက်ကိုတင်းကျက်စွာဖတ်တွေ့ထားပြီးမေးလိုက်ပါတယ်။ဒါအပမှန်ပြောရဲညာတရဝါကြီးဖြစ်မယ်။တတိထားနေအခွင့်အရာနဲ့လွတ်အောင်လုပ်ရမယ်။ဒီလိုပြောနေချိန်နောက်တစ်ကြိမ်တရဝါကြီးကဘေးမှပေါ်လာပြီးဆက်လီကိုနှစ်ပတ်မြောက်ရေးပက်လိုက်ပါတယ်။ဇော်လန်းတို့ဘာမှလုပ်မရတော့ဘူး။တရဝါကြီးကဆက်လီကိုနှစ်ပတ်ပတ်ပြီးအပေါ်မှာခေါင်းမိုးကြည့်လိုက်တဲ့အခါဆက်လီပေါ်မှာကျန်နေသူများတွေ့ယူတွေ့တဲ့နဲ့ရေထဲကိုခုန်ချပြေးတော့တယ်။အဲဒီအခါဇော်လန်းကတရဝါကြီးဥကောင်းကိုတနက်နဲ့ချိန်ပြောပြစ်တယ်။ဆေးလုံရှားနေလို့မထိပေ။အဲဒီအခါတရဝါကြီးကဇော်လန်းအားခေါင်းမှကိုက်ချလိုက်တယ်။ဇော်လန်းရောက်ပါသွားတဲ့ခါမှာပလဲနဲ့ကြီးဟာဆက်လေကျမ်းပြင်ပေါ်တောက်ကနေကြလာတယ်။နေမကကြပြကြရပြေးောက်တယ်။ဆက်လေဆောင်းနေပြီဖြစ်တာကြောင့်ပလဲလုံးကြီးဟာအရှိန်နဲ့လိမ့်ဆင်းသွားရ။နေမမှာဝါလျာထိုးလိုက်ဖမ်းရ။ရေထဲကြခါနေမဖမ်းမိသွားပါတယ်။တလူဖမ်းယူပြီးနောက်ခင်မလေးလက်ကိုဆွဲပြီးရေထဲခုံချလိုက်တယ်။တရဝါကြီးဟာဇော်လန်းကိုကဲ့မြူပြီးနောက်ဆက်လေကိုရေပတ်ပြီးတော့မြုပ်ပစ်လိုက်တယ်။အဲဒီနောက်ရေအောက်ကိုငုပ်သွားတော့တယ်။အဲ့ဒီမြင်ကွင်းကိုဖျားရင်ပြင်တော်ပေါ်မှာလူတူကလမ်းကြည့်နေပါတယ်။မုတ်စိတ်ဖြူနဲ့အဖိုးကိုဖြစ်တယ်။လောဘသားတွေလောဘသားတွေလူတွေဟာလောဘကြောင့်ပဲဖြစ်စည်းကြတာပဲလား။တယ်လို့ရေရွက်ကတောင်းအောင်ဆင်းသွားတယ်။ဆက်လီနှင်းမြုပ်ပြီးအချိန်နဲ့ညင်သက်သွားတဲ့အခါအသင်ဆောင်ဆိုင်နေကြတဲ့ထွန်းကျော်တို့ဆက်လီထွက်လာပြီးကျန်လူများကိုဖမ်းဆီးလိုက်ကြတယ်။ထွန်းကျော်တို့ဆက်လီပေါ်မှာလက်နက်ကင်ကန်းချီဆောင်တပ်ဖွဲ့ဝင်တချို့လည်းလိုက်လာကြပါတယ်။၎င်းတို့မှာဇော်လန်းတို့အဖွဲ့အခုလိုချင်းနေမျိုးမဖြစ်ရင်တရကျန်းဝင်ရောက်တိုက်ခိုက်ဖမ်းဆီးဖို့စီစဉ်ပြီးအခုလိုလာရောက်စောင့်ဆိုင်းနေကြခြင်းဖြစ်ပါတယ်အခုတော့မလို့တော့ဘူးသူကန်ကြမှာသူဖန်တီးသွားလိမ့်ပြီနေမနဲ့ခင်မလေးတို့လည်းဆက်လီပေါ်စွဲတင်ကြတယ်အားလုံးပြီးသွားပြီးဒီမှာလည်းအားလုံးပြီးသွားပြီးဒီမှာလည်းမင်းမာတဲ့အတိုင်းအစဉ်သင်စောင့်နေကြတာဒါပေမဲ့တူတော်ဘာမှမလုပ်လိုက်ရဘူးသူကန်ကြမှာသူဖန်တီးသွားတာပဲတရဝါကြီးကဝင်စော်လိုက်တာတခါလေပွဲပြီးသွားတာပဲထွန်းကျော်အာရပါရပြောပါတယ်အဖမင်ကပါဝင်ပြီးငါထင်တဲ့အတိုင်းပဲတရဝါကြီးကပင်လယ်ပြင်မှာကြောက်စရာအကောင်းဆုံးညံတရဝါကြီးပဲဒီတရဝါကြီးကဒီဖျားရဲ့ပလဲနဲ့ကြီးကိုစောင့်ရှောက်နေရတဲ့တူတယ်
Dada, me balenetio, you get la. Abaminga, mira tau, nima, ete tetare, balenetio, topia lai pare. Alo, aluja, waji jai. Aguka, ja di uduale, bianle chilena bi pillow. A layo gals like jani bi pia, balenetima, a layo ji damia de pia, lenle shibare. Mia dumia, balenetio, jibi, a deshu mimide, dando, pini tawai. Di balenetio, me balulomle, nima. อุบามิยามีจ้าพี่ด้วยยิ่งสูบยาลูทาร์ปีสีพี่เจ้าจ้าตู้มูลานี่ยาจ้าพี่บุบยามีอืมตัวมุมยาได้ใส่เด็บไปเมื่อไปลุลูพี่บุบมาเลยนี่มาเชื่อเอากระเป๋าพี่เงาบีโอตู้นี่ยาจ้าพี่บุบยามากูเรียมาตัววัดจีพี่เอานี่เป็นไอ้ลมเลยนี่มาจนเอาเก้าหน้าลูทาร์ไปอันนี้ไม่ใช่นายบุลูชงจีไปเก้ขนาดสาวจ้า นี่มาเป็นเนี่ยจีกูชูบีชีเรสเซนโอเปเนคาเขมาเลียนาลาบีนี่มากิวใส่บีลงเนาะเจลูเซมิชาเนี่ยลาพี่อย่าเจลูมีอาการเปลี่ยนสีสีพี่ตัวจ้าไปไอ้น้านี่มาชีเรก็คงเสียละแกซัวซัวเงียบเพื่อแต่ลาสุญญ์นี่ชีเป็นด้วยมาอากูรอเลยปกติเงียบแต่เลชีไปกูเรียนไม่ยาวตีได้ป่านเอาเชื่อมามาด้วยอาบีกูเรียนไม่มาตัววัดจีเนี่ยมาเริ่มมาตีด้วยอะไรไม่รู้มีอะไรท้าตัวเลย ป้าเดี๋ยวว่าแม่มาดูยาบีแต่แม่เปล่าเนี่ยจีทายาเจ้าก็เลยนับไปมาดูเดียวทั้งหลายที่กูเอาออกไปอ่ะดูเลยไปไม่มีเดชินจะเข้ามาไม่มีผู้เล่นยันเส้นพี่นี่นะเจ้าเปล่าเนี่ยจีกูเอ็ดจุนเปลี่ยนใจกันแต่รีเน่จะตัวเองเขมยาประตูเลยนี่มาแค่เสร็จไม่เลยไปเจ้าประตูลูกเปล่าเลยเขมยาตีมันเข้าเปล่าแต่แม่เขมยาประตูเลยสัวร์จะตีไปอ่ะพวกสาวไงลูกเขมยาหลาสาวนี่อ่ะเฮ้ เปรูเลยลูกเยียไม่ใช่กูไม่ใช่มวยสวยแต่ลูกสวยแบบนี้ขมยาพูดเสียเปลี่ยนสีดิคูขนาดอยู่ตัวเองเผาละอากูเอ๋เปลี่ยนสีอูเปลี่ยนอาชารามเผาละขมยากระดิ่งตีตาไปเฮ้ขมยาตีจังเลยกองตีเนี่ยเผาละขมยาประตูเลยนี่มาแดนโดแทบไม่ไล่ไปเจ้าประตูเลยสัวตีลูเลยขมยาจะพามามาทุ่งสามเอาเก๋ขมยาเปลี่ยนสีเปลี่ยนอาชารามเผาละเปลี่ยนท่าไล่ไปหรอ นี่มาเอเทมาเปลี่ยนเนี่ยจิ๋วเจ้าก็เลยบอกเปลี่ยนเจนท่าไรเดกูด้วยกูจะโดนเดซ่าวิ่งหนีเลยอะไรอย่างเจ้าเปลี่ยนเนี่ยจิ๋มาเนี่ยอย่างเล่นเดียร์กูมีลูกชายเลี้ยชีไปนี่มาเปลี่ยนเนี่ยจิ๋อเดนเจ้าใส่จีนี่จิ๋กูด้วยไปมามอสิผิวเนี่ยอพูทว่าลาไปนี่มาอพูกระโดดไล่ไปอันนี้เกี่ยมเขาละเขาเก็บปะจนเราบ้ามันเสียใจปะที่มาอพูคุ้มไปอยู่ตัวเลยเปลี่ยนเนี่ยจิ๋วจนเราเปลี่ยนท่าวิ่งปะ เออเออโลกามาเพราะว่าบีมากางเกงลูซี่เด็กค่ะเป็นลูกมือสุดแต่มือเจ้าผิวใจมาเป้เป็นลูกกูเป็นลูกอากูตัวมันยาสีเนี่ยโลบะตั้งในเอาจูซาบีลูกกันซาตาวินอันนี้เกี่ยมอะไรเกะงานมีตัวบีดอนี่มาอ่ะพ่ออู๋ทำไมกระโดดไล่ไปอะไรใช่มาลุยยานี่มาอ่ะเอาเท้าเดือดลาบีไปตาขมย่าอยู่ตาผิวสีมือด้วยและสาวนี่มาเอ็กโกชูบี ข้ามาเป็ดชิ้นอ่ะพ่อเนี่ยลุยดูอ่านนู้เสกากูเรียมาเปลี่ยนทรัคเก็บไว้นี่มาโน้เสลีนั่นสิเปล่าอ่านกูมาทั้งหลายค่ะพยายามจังคงบอกมาเล็บยาโน้เสนี่ลูน่าอุยปงแตงกูมาเต็มกูเล็บมียาไว้เสลีอุบายมาเช่นนี้นี่มาก็เปลี่ยนโน้เสดกูเรียมาดูแกเลยลุยไปเลยเดแล้วสามาเปล่าลมยาพี่นี่อาจารย์เจสุตีลมมาส่งในอ่างชินีเลย ไปเลยลมยามาอยู่ซาจีวีเจดุยเกาหลาลูแต่มูไทยแต่ลาบีมาจามีนิมานุเสลีเนสเอมาไปเลยอ่านกุยมาวีดแท้วีลายามาจามีเป็นเลดุยโอชาวลาเรเสลีอุบายมาเจ้าเทอจุยเกาหลีนิมานิโกเขมาลีชาวลาบายเนี่ยพี่การอพี่อบยังเห็นเอาโชว์ในสามสิบบ่อจู่แอนโอบุกเกาหลีซีดนาแมลูเลอจู่แข่งสายอะไรเนี่ยที่ไปเลดุยยาโรชนะบีบ่อเนาะ งาเจ้าเทียมอยู่เบาอาลงเคยอยู่บนสมเด็จท้าวไว้ก้าวมาเลยจ้าเทนี่ดีที่เขาเปลี่ยนอย่างนี้เยอะตัวเรามาเลยเนี่ยตัวสีเชนูระงาเราไปตัวสีเชมาเลยจ้าพี่แม่นี่ตัวแม่สวยนอเลยไปจะไหนบ้างเลยจ้าพี่งาจะได้ลงใครมาละฮึมาใครเปล่าจ้าพี่เราจะเอาเรือไปเบียวสิแม่เอาจุดใครมาที่อยากดูเราในรถอันนี้มันในไหนมาอุบยา เนี่ยไปยาดูมิวโลเจนโอเลยไอ้นาอุซีตัวเขามาเลยเชสโนเน่เนี่ยนาเดพักกูเลยตัวเอง
မိမခင်မလေးလက်ကလေးတစ်ဖက်ကိုစုပ်ခိုင်ထားလိုက်ပါတယ်။ခင်လေးမိမကတူးတူးခေါ်လိုက်ပါတယ်။ဟင်နင်းနဲ့ငါနဲ့ဟာအဆင်တန်းမတူကြအောင်။နင်ကအလို့ရှင်ငါကအလို့သမားဘဝချင်းကအတော်ကွာတယ်။ဒါပေမဲ့ငါနဲ့ကိုချစ်တယ်။တည်တည်လုံးလက်တွဲသွားချင်တယ်။နင်သဘောကိုပြောပါအောင်။ခင်မလေးကပင်လေးပြုံမျောကြည့်ရင်နင်အတော်အားရပဲ။တလူတူးတူးဆိုရယ်ငါဘာအားရလဲ။နေဟာပင်လေပင်မှာကျွမ်းကျင်တော့အခြေရေးကြတော့အတော့ကိုအားရတယ်။မိန်းကလေးတယောက်ကနေနားလာထိုင်ပြီးတော့နေပြောသမျှနားထောင်နေမှာတော့မင်းဆရာတော့လူမှန်ထင်တော့ပါဘူး။ဝမ်းသာလိုက်တာခင်လေးရဲ့။ငါနဲ့ကိုတစ္ဆာရှိစွာနဲ့တသက်လုံးကျင်ကျင်နာနာနဲ့လက်တွဲသွားပါမယ်။နေမောင်ဟာခင်မလေးလက်ကိုတင်းနေဆုပ်ကန်လိုက်ရ။ခင်မလေးကလည်းပြန်ပြီးတော့ဆုပ်ကန်ထားပါရဲ့။ဘဝရှိရဲ့အတိတ်ပဲရှိသွားပြီဖြစ်တဲ့ကျေးဇူးနူဦးအတွက်အနာဂတ်ကာလဟာတာယာလပလည်းရှိနေပြီ။ဆက်လီနောက်ပိုင်းမှာအဖွဲ့သားများမှဥပိုင်းမှနေမောင်နဲ့ခင်မလေးတို့ရဲ့ခြေနူးဖွဲ့ရအမူအရာများကိုမြင်လိုက်ရမှစိတ်ချလက်ချဖြစ်ကာတက်ပြင်းချနိုင်ကြတော့တယ်။သူတို့တွေကိုတည်ဆောင်လာတဲ့ဆက်လီနဲ့စိန်းတို့မှကပ်ပလီပင်လည်းရေမျက်ပြင်ကိုခွဲပြီးကရုံကနိဘက်ကိုဥတီမောင်းနေတော့တည်း။ဟုတ်ကဲ့ပါရှင်။အခုပရိသတ်များအလုံးနားဆင်ကြရတဲ့ဇလန်းကျမ်းစာလေးကစာရေးသူဆရာဒွိဆက်ကရေးသားထားတဲ့လောဘပင်လယ်နဲ့ပလဲနဲ့ရံဆွဲလို့အများတဲ့ဇလန်းကျမ်းစာလေးပဲဖြစ်ပါတယ်ရှင်။နောက်ထပ်ဇလန်းသစ်တင်တိုင်းမှာပရိသတ်များအလုံးကျမတို့ Share Bra Channel ကိုလာရောက်အားပေးနားဆင်ကြပါအောင်ရှင်။ဒီလက်စားရကျမတို့ Channel လေးကို Subscribe နဲ့ခေါင်းလေးနှိပ်သွားပြီးတော့အားစုပြပါစေရှင်။အားလုံးကိုကျေးဇူးတင်ပါတယ်။